Namo Tadda Bhagavado Arahado Sama Namo Tadda Namo Tadda Bhagavado Arahado Sama မမေနာမမေသေးလားဟမ်မမေသေးလားမမသည်မမမင်းနမတိတ်ကပြန်စားဖို့ဟောလာကဲကဲကဲအကျံပြဲအကျံပြဲတခါသွားလိုက်မယ်မဖတ်ပါနဲ့ဦးဇင်ပြောပါမယ်ရုပ်ရဲသဘောအတိတ်ပြည့်တဲ့ဖောက်ပြန်ထွေပြဖြစ်တန်ညာ၍မပြပုံသည်ရက်ခုဝေးဤဒေဒီဆရာတော်ကပรมဒတ်တန့်ခဲ့တိမ အဘူနဲ့တွေ့ရင်တမျိုးအေးနဲ့တွေ့ရင်တမျိုးအဲ့ဒီစန့်ကျင်ပဲအကြောင်းတရားများကြောင့်ပေါ့ပြန်ပြောင်းလဲတတ်သောသဘောတရားများကိုယုတ်လို့ခေါ်လဲအဲ့ဒီယုတ်မျိုးစာဟာ28ပါးရှိပါတယ်အဲ့ဒီ28ပါးသာယုတ်ထည်မှာတစ်ခုစီတွေ့လေရင်မဟာဘုတ်4ပါးစာဖြစ်တယ်ပတုရရအဘုတ်ရတေဆူရဝါယီပဒတာယုတ်မျိုးစာ9ပါးပါတယ်စေကုပ္ပတာဒါ သောတာပတာကာဏပတာသင်းဝပတာကာယပတာတမြင်နာပြောင်းပေးပါပြီးသွားပါနော်တမြင်နာอืมပြီးမှပတာယုံ၅ပါးပြီးတော့ကောစရာယုံ5ပါးကကောစရာယုံ5ပါးစတာကရူပယုံပัตတာယုံကန္တာယုံရတ္တာယုံ othorabba ယုံမြန်မာလိုအစအပအနအယတာအတွေ့အထိ၅မျိုး အဲ့ဒီရှိကသောဂိပိသပတာရယုငါးပါးနဲ့ဒီကောသရာယုခုနစ်ပါးကိုအောလာရိကယုတ်လို့ခေါ်တယ်။အဲ့ဒီအောလာရိကယုတ်ဒီခန္ဓာအာယတနတတ်သိစာဖွင့်တဲ့နေရာမှာသူကအဓိကနေရာယူလာလိမ့်မယ်။အဲကြောင့်လည်းဆိုရင်ပတာရယုတ်တွေမှာစိတ်ကုပတာရကစိတ်ခာယန္တနမျိုးစားပောဒပတာရကပောဒယန္တနခန္ဓာပတာရယုတ်ကခန္ဓာယန္တနစိကဝပတာရယုတ်ကစိကဝကာယပတာကာယယန္တနမျိုးကပြောပြီးပြီ။ ဝါစရာယုတ်ထေမာရူပါယုံကရူပါရဏမြန်မာလိုဆိုအစိမျိုးစုံကရူပါရဏတာယုတ်အပံမျိုးမျိုးကပတ္တာပတ္တာယုံတိပတ္တာယရဏအဏ္ဏမျိုးစုံကန္တာယမှာကန္တာယရဏအယတာမျိုးစုံရာတာယုံကရာတာယရဏအဋ္ဌမျိုးစုံဖောတတ်ပိုင်ုံကဖောတတ်ပိုင်နာအဓိကမှတ်တဲ့ဘုရားဖောတတ်ပါယုံဆိုရဲ့အာပတဝီရဲ့တေဇောရဲ့ဝါယောရဲ့တပ်သုံးတရားပါဆိုတာကိုတည်ရမယ်အဲ့ဒီပတဝီတေဇောဝါယောသုံးမျိုးကို ပဒပါယုံတွေတော့မှတ်ပါပြီးမှအမှအမှနှိပ်မှန်သာယောအာဏိဘာနာခွေးတာတာဒါကတော့ပါမန်ပုဒ္ဓရာနည်းပြောပြီးပြီပြီးမှဘာဝယုံ3မျိုးစတာရှိတယ်အကြီးဘာဝယုံပုံဘာဝယုံအမှတဘာဝကိုဖြစ်စေသောအကြီးဘာဝယုံတစ်မျိုးအဖို့တဘာဝကိုဖြစ်စေသောပုံဘာဝယုံတို့တစ်မျိုးအဲ့ဒီဘာဝယုံနှစ်ပါးပြီးတော့နောက်ဟတ္တိယဝတ္ထုယုတ်တစ်ပါးတိသတ်စေမိယ၎င်းအကြီးယုတ်လို့ခေါ်တယ်ဟိုနေ့ကသူရဲ့တီးရှိရာ ဟာနာကိုအတိုင်းအတာတစ်ခုနဲ့စာပေထိမှလာတဲ့အတိုင်းပြောကြပါပြီ။ပြီးမှဇီဝိတာယုတ်ဆိုတာတပါးဇီဝိတာယုတ်ဆိုတာကဒီမှယုတ်ဇီဝိတာနန်ဇီဝိတာနှစ်မျိုးရှိတယ်။အဲ့ဒီယုတ်ဇီဝိတာပြဖြစ်စေနန်ဇီဝိတာပြဖြစ်စေအိန္ဒြေဖွင့်တဲ့အခါမှာဇီဝိတင်တဲ့မျိုးသာထိမှပါဇီဝိတင်တဲ့ထိမှဖွင့်ရတဲ့ကံကြောက်ဖြစ်တော့ယုတ်တရားတွေကိုအသက်ရှင်းသန်နေအောင်စောင့်ရှောက်ပေးတတ်သော ုက်မျကစရော်စီးသတ်လု်ခတ်ကစာရောသအသကသရ်နတကအရီောစသောတအစထမပာတ်န seအစာရောက ပုကလီကအာာလုခေတ်တကဖြအတ်မာသာပင်းသက်သာကလီကာာိက်ရှမျာအောသောလု်းုံးသ်ွာာျာတာတ်ကီကာအာရော်ကပေမာီတွေီတောေကာတ်။ နာတမြင်တာကြဲအဲ့တော့အခုရှေးကဆိုကြပြီးဖြစ်တဲ့ပတ္တာရာယုတ်တွေကောစရာယုတ်တွေမဟာဘုရေပါဝရုပ်ပြီးမဟာတရားယုတ်ဇီဝိတာယုတ်အဝလီကာရအာရာယုတ်ဆိုပြီးစုစုပေါင်း16ပါးပါခဲ့တယ်အဲ့ဒီ16ပါးဟာကံစိတ်ဥဒုအာရဆိုတဲ့အကြောင်းတရားတို့ကြောင့် ဖြစ်ပေါ်လာရသော यौ မျိုးစွာဖြစ်တည်ကြသောသူတို့နိဗ္ဗာန်ရုပ်လိုအမိပေတတ်တဲ့ပါဠိလိုအဲဒါကိုပါဠိအရလာတာက부တပတာဝိတယဘဝဝတယမေသပိသီဒဟာရ रूपिहि အတရဒဝိတတထအခြင်းရှုပ်ရဲ့အဲဒီ यौ နဲ့စိတ်ရှိမှထင်မှာဆိုငယ်ပြီးဖြစ်သောစိတ်ရှိပါတိ간စိတ်သူအရာတို့ကြောင့်ဖြစ်တည်တဲ့အတွက်ကြောင့်သူတို့နိဗ္ဗာန်ရုပ်ဆိုရင်ကြံတဲ့ပရိစ္ဆေတာရုပ်သရှိတဲ့ यौ မျိုးစွာ စေဘာကြံတဲ့အဲ့ဒီစေဘာကတော့간စိတ်ဥဒ္ဓအာရာဓိဥဒ္ဓအကြောင်းတရားတို့ကြောင့်ဖြစ်တည်တဲ့ကြောင့်သူရောအာနိဗ္ဗာနယော간စိတ်ဥဒ္ဓအာရာဓိဥဒ္ဓအကြောင်းတရားတို့ကြောင့်ဖြစ်တဲ့ဆိုခါကပဲ간ကြောင့်ဖြစ်တဲ့ကြောင့်ကံမဇယောလို့လည်းခေါ်တယ်စိတ်ကြောင့်ဖြစ်တဲ့ကြောင့်စိတ်တဇယောဥဒ္ဓကြောင့်ဖြစ်တဲ့ကြောင့်ဥဒ္ဓဇယောအာဟာရကြောင့်ဖြစ်တဲ့ကြောင့်အာရဇယောဒါကြောင့်နိဗ္ဗာနယောမျိုးစကားကိုပဲလေကံမဇယောဟုပြောလည်းကောင်စိတ်တဇယောဟုပြောလည်းကောင်ဥဒ္ဓဇယောဟုပြောလည်းကောင် အားရစားရွေးတော့အချမ်းပြန်ဒီလိုမှိုက်ဒီထေးမှာစိတ်စိတ်ခွေဝင်ခွေနေတော့လာမယ်နော်အဲ့တော့နောက်ကဆဲသွမ်းမယ်ကျန်တဲ့အနိဗ္ဗာနရုပ်စေပါဆိုတာကပရိစ္ဆေတယံအမျိုးအစားတစ်ခုပါတယ်ပရိစ္ဆေတယံသူပရိစ္ဆေတယံဆိုတာတက်6ဘဝကမ္မထိုင်ထေးမှာဖျာရှင်ကဗာတ္တအနေနဲ့ဟောတော့အာဂာတဓာတ်အနေနဲ့ဟောတာတယ်အဲ့ဒီအာဂာတဓာတ်ကိုလက်သေးကွက်နဲ့ quên ထားလိုက်နောက်ကယုတ်ပါကြောင့်ဒီအာဂာတဓာတ်ကိုပရိစ္ဆေတယံလို့ခေါ်တာယုတ်ကလည်းအမျိုးအစားကိုပိုင်းခြားပေးတဲ့ယုတ်မျိုးစာဖြစ်လို့သူက ပရိစေတာယုတ်လို့ခေါ်တယ်ယုတ်ကလတစ်ခုနဲ့ယုတ်ကလတစ်ခုမရောမကျတိရှားစီပဉ္စတာသက်ယုတ်မျိုးစာကိုပရိစေတာယုတ်အာဂာတတန်လို့ခေါ်တယ်နောက်တခါဝိညာဉ်ယုတ်မျိုးစာဝိညာဉ်သနာအမူညာအဲ့ဒီအမူညာနဲ့ပတ်သက်သောယုတ်မျိုးစာ1မျိုးရှိတယ်ကာယဝိညာဉ်လို့တစ်မျိုးဝစီဝိညာဉ်လို့တစ်မျိုးမရှိဘာအဲ့ဇာတယအလိုဆန္ဒကိုသူတပားတော့သိစေလောက်အကိုမူညာဖြင့်လှုပ်ရတာနေတာကဘာလဲခေါ့ကာယဝိညာဉ် အပံဖြင့်ပြောပြတာ၄ဒါတွေကဝစီဝိညာဉ်နှုတ်မှုရာကဝစီဝိညာဉ်ကိုမှုရာကကာယဝိညာဉ်လို့မှတ်ပါပြီးမှအဲဒီဝိညာဉ်5ပါးဒီမှာဝေကာရာ5မျိုးစားခြင်းပါလေပဲအမိဒီမျိုးနဲ့ပါဝင်လာတယ်သူကလဟုဒါမုဒုဒါကာမညတာကာယဝိညာဉ်ဝစီဝိညာဉ်အဲဒီမှာ5ငါးဆိုတာကအထက်ကသုံးခင်းပြီးပြတာဝိညာဉ်5ပါးကိုပြောတာ အဲ့ဒီလိုတာမုတ်တိတကံမြတ်တာဝိညာဉ်နှစ်ပါးကိုဝိကာရယုတ်လို့ဒီတိုင်းခေါ်တယ်ထူးထူးတွေ့တွေ့ခြားခြားနာနာအမှုညာယုတ်တရားလို့ဒီလိုအတိအပြည့်ရတယ်နောက်တက္ကလက္ခဏယုတ်မျိုးစားဒီနေ့ကကြမ်းပြနေတာပြီးသွားပြီနော်လက်ခဏာယုတ်လေးပါးကဥပ္ပယဆရာတန်တိဆရာတားဒိသတာဥပ္ပယဆရာယုတ်တို့ရဲ့အစဖြစ်ရှင်တဲ့ဘုရကိုဥပ္ပယယုတ်လို့ခေါ်တယ်ယုတ်တို့ရဲ့နောက်အစအမပြဖြစ်ရှင်တဲ့ဘုကိုတန်တတိယုတ်လို့ခေါ်တယ်ယုတ်တို့ဤ အိုမင်းရင့်ရော်လာခြင်းသဘောတရားကိုဇရာတာလို့ခေါ်တယ်ဇရာနဲ့အတူတူပါပဲ။ယောက်ျားတွေရဲ့ပျက်စီးခြင်းသဘောကိုအနိစ္စတာလို့ခေါ်တယ်မရဏနဲ့အတူတူပဲ။ပရိစ္ဆေသုံးပိုင်းမှာဇရာမရဏဆိုတာနဲ့ဒီကဇရာတာအနိစ္စတာရောအတည်း بيه အတူတူလို့ပဲဒီတော့မှတ်ထားလိုက်။အခုဆောကဲပြီဖြစ်တဲ့ပရိစ္ဆေတာယုကစပြီးတော့အခုတန်အောင်စေပါကြံစေပါဖို့နော်။ အဲ့တော့ဘာလုပ်ရမလဲအနိပါနာယောဘာကြောင့်အနိပါနာယုလို့ခေါ်ရတာလဲဆိုကံစိတ်ဥဒ္ဒရာတိဆိုအကြောင်းတရားလေးပါးတို့ကြောင့်ဖြစ်တဲ့ယုံမျိုးစွာအနိပါနာယုံလို့ခေါ်တယ်။ကမ္မဇာယုံတယ်မှာလဲပွင့်လို့မရ။ဥဒ္ဒဇာနေမှာလဲပွင့်မရ။စိတ်ဇာနေမှာလဲပွင့်လို့မရ။အာရဇာနေမှာလဲပွင့်လို့မရတဲ့ယုံမျိုးစွာဖြစ်နေမျိုးတော့၄မျိုးရှိတယ်။ Okay နောက်တစ်ဆက်မြေ။ဒါမှမဟုတ်အနိပါနာကိုဆေးပါ။ပေါင်းနဲ့ယုံမျိုးစွာနဲ့ဆေးချပါ။အဲ့ဒီ၂၈ပါးထင်းမှာမဟာဘုတ်၄ပါးမှတပါး ကျမ်း24ပါးသားယုတ်လူကိုမဟာဘုံ၄ပါးကိုမှီပြီးတာဖြစ်တဲ့အတွကြောင့်သူ့ကိုဥပါဒာယုတ်ပါဠိလိုဥပါဒာယရူပံလို့သုံးတယ်မြန်မာလိုအမှီယုတ်လို့ခေါ်တယ်ဥပါဒာယပေါ်တံရူပံဥပါဒာရူပံဥပါဒာယမဟာဘုံ၄ပါးကိုမှီပြီးတော့ပေါ်တံပြစ်ပေါ်လာသောရူပယုတ်မျိုးစားကိုဥပါဒာယရူပံဥပါဒာယုတ်လို့ခေါ်ပါတယ်ကြဲဒီလောက်ဆိုယုတ်မျိုးစားဒီလောက်ပဲကျမ်းပြတ်မှ အဒီကမှတ်စဉ်လာကအောလာရိကယုတ်ကိုမမင်းနဲ့အောလာရိကယုတ်သပတာယုံငါပါနဲ့ကိုးဆရာယခုနပါမြန်မာလိုမျက်စိနာနာလျာကိုစိုက်အစင်အဲကိုစိုက်မှာပါဦးမျက်စိနာနာလျာကိုအစင်အပန်အနံ့ရပါအတွေ့အထိဒီတော့မှတ်ထားကြည့်ပါတိလိုစဉ်စိုက်ကူသောတာကရစင်ောကာယရူပတဒ္ဒကန္နာရတ္တဘောတ္တပ္ပဒါလေးမှတ်ထားကဲတော့နိဗ္ဗာန်ဤတေဘီတဲဒါကစာဖြီလိုသောပုဂ္ဂိုလ်မျိုးအတွက် ဝိတ္တမထသံယောကြံမှာလာတဲ့ပတမိစုတ္တမိ ಸ್ಸ န္တံဆိုတဲ့ကာထာတိုင်းပြည်မြန်မာပြန်ထားတာတေကြီးကနိဗ္ဗာန်ရဲ့အတိတ်ဘီကတိတဲ့ကြည်ပါတယ်။ဩမလာတာကပတမိစုတ္တမိ ಸ್ಸ န္တ။အဘေကရာမနုတ္တရာနိဗ္ဗာနမိတိပါတန်တိဝါနာမုတ္တမေသယပါဠိကဒီတိုင်းလာ။အိစုတ္တံတေရှင်းဆိုတဲ့သုတိရှင်သဘောမရှိသော။အိ ಸ್ಸ န္တံ စုတည်ဥစွာသောဥပတိပြန်ဥစွာပိုင်းခြားကိုလွန်ပြီးဖြစ်သောအသင်္ကရာကဆိုင်ဥဒ္ဓရာတိသောအကြောင်းတရား၄ပါးတို့သည်မြည်သည့်အကြောင်းတရားတို့ကမှမပျုတ်ပင်အပ်သောအနုတရမိမိတဲ့လွန်မြတ်သောတရားမရှိအမြတ်ဆုံးဖြစ်သောပဒံမေဖွေအာယံဖြစ်သောနိဗ္ဗာန်ဆိုတဲ့သဘောတရားကိုနိဗ္ဗာန်န္တီးနိဗ္ဗာန်ဟုရဝါနာမုဒ္တာကိလေသာတဏှာကုံပြီးဖြစ်ကြကုန်သောဘုရားအဆုစုတို့သည်ပௌဇန်တိ နိဗ္ဗာန်တော့မိဆိုကြတယ်ဆိုတော့အဲ့ဒီကာရာကိုမြန်မာပြန်ပြီးတော့ရေးထားတာအလုံးမှတ်မိအောင်နိဗ္ဗာန်ဤသဘောတည်းပဲဖတ်ပါ နိဗ္ဗာန်စတာပန်းတီးလက္ခဏာညင်းအေးတယ်ဘယ်လိုညင်းအေးလဲဆိုသိချင်းသဘောတရားမရှိလို့ညင်းအေးတယ်။ဥပါတိမန်စတဲ့ပိုင်းခြားမရှိသည့်တွေကြောင့်ညင်းအေးတယ်။ကံစေဥဒ္ဒဟာရတူသာအကြောင်းတရားလေးဘောတော့ပြုပြင်တဲ့သဘောမရှိသည့်တွေကြောင့်ညင်းအေးတယ်ဒီလိုသွားတာ။အဲတော့နိဗ္ဗာန်ကိုတေဂေနိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာကနိဗ္ဗာနဆိုတဲ့ပုဂ္ဂလလာတာ။နိဗ္ဗာနမှာနိဗ္ဗာန်ဘဝဘဝကိုဗျပယူပြီးမှနိဗ္ဗာန်လို့ဖြစ်လာတာ။ ဝါနာသင်္ခါတ aya တဏာယ नैखं တတာဝါနာလို့ဆိုတဲ့တဏာဆိုတဲ့ကိလေသာမှလွတ်မြောက်ရာဖြစ်တဲ့အရာကိုနိဗ္ဗာန်လို့တဏာနဲ့ပိုင်းခြားထားတယ်တကယ်ကတဏာတမျိုးရည်သာမဟုတ်ဘူးကိလေသာအလုံးချုပ်ပြောင်းကြီးရာနိဗ္ဗာန်ဒီလိုမှဒုက္ခအလုံးတွေချုပ်ငြင်းသွားရာနိဗ္ဗာန်တချို့ကနိဗ္ဗာန်ဆိုတဲ့အကြောင်းကိုမသိဘူးဆိုတော့၃၁ဘုံမှာပဲနိဗ္ဗာန်ဟာဘုံအမြင့်ဆုံးလို့အဲ့လိုထင်နေကြတာမဟုတ်ဘူး နိဗ္ဗာန်စတာဘုံသီသန်းရှိရလားမရှိဘူးလူဘဝမှာတရားဘဝကနောင်တော့ကျန်သုံးဘဝမျိုးအထောက်လို့အာသဝကုန်ခန်းသွားပြီးစင်တာပါလေနိဗ္ဗာန်ကိုရသောကြတာပဲနိဗ္ဗာန်ကိုရသောကြတာဒါပေမဲ့အဲ့ဒါကိုသာဥပါတိဒေသနိဗ္ဗာန်လို့ခေါ်တယ်ခန္ဓာအာရဏတာအကျဉ်းချင်ရှိပြီးဒီတော့ကိလေသာတွေကင်းစင်သွားတာကသာဥပါတိဒေသနိဗ္ဗာန်အဲ့ဒီခန္ဓာအာရဏတာအကျဉ်းချင်ရှိသေးနေအကုန်လုံးပရိနိဗ္ဗာန်စံပြီးမှပွားတာကိုမှလည်းခေါ်တော့အနုပါတိဒေသနိဗ္ဗာန်လို့ခေါ်တယ် အဲ့ဒီ theme မှာဒီနေ့ကဥစဉ်တိုင်တာတို့နဲ့ပြောပြီးပြတင်ပါရက်လူဝဲချံပုဂ္ဂိုလ်များတရားဘောနာနှလုံးကြင်ဆုံးဘောမျိုးအာထုပ်လို့ဒီဘောမှာကိလေသာအလကုံခန်းသွားပြီအာသွားကုံခန်းသွားပြီဆိုရင်အဲ့ဒီအာသွားကုံခန်းတဲ့ညှာနာဖြစ်တဲ့နေ့မှာပင်သာသနာဝန်ထမ်းရှင်ယံဘောသို့ကြောင်းနေပြောင်းရခိုင်ရခံဘို့အဲ့ဒီညှာဖြစ်ကိုမခံယူဘူးဆိုရင်အရိုက်တပိုတီဟူသောဝန်တုတ်ဝန်ဘောကြီးတို့ဟို လူဝဲကြောင့်ပုပ်ကိုတို့အသွင်ဖြင့်ထန်းဆောင်ခြင်းကမစွမ်းနိုင်သည့်အတွက်ကြောင့်အဲ့ဒီနေမှာပဲပြန်နေပါဆန်ရတယ်အနိစ္စဆိုပါမှလူတွေနဲ့ဖြစ်သွားမယ်ဟုတ်လားပြန်နေပါဝင်ဆန်းရုံမှာပဲတဲ့ဒါကြောင့်ပါရဘုံတို့ဆိုဝင်ရောက်လာတယ်လူဘွားနဲ့ပြန်နေပါဆန်နေမှုသွားတာဘသူတို့ဟိုနေ့ကပြောလိုက်တာဘရင်မကြီးကိုပဲပြောပါလူဝဲကြောင့်လည်းတခြားပုံစံတွေလည်းရှိပါသေးတယ် ဟုတ်လားအဲ့တော့ဒီမာတိကာပြောချင်တာကဘရင်သောဒရဏဟုတ်လားပြဇော်ဘုရားရေအမကြီးတော့ဟုတ်လားပြဇော်အမကြီးတော့အသက်ဘယ်လောက်ရှိနေတုံးဥစံဥစံအဲ့လိုဒီစာပေနဲ့ကာသီကကာသီကာသီကာသီလည်းမေးရတဲ့လေရှားရှိနော်အဲ့တော့ဘုဒ္ဓတာဘောဟမ်ပြန်မှီရှာလိုက်တယ်လိုသေးတယ်ဒီထဲမှာအားလုံးဖြေတော့တရားရောင်းတော့တေတေချာဘောတေးပါတယ်ဟုတ်လားဟော ตอนนี้ยั่วตั้วပြီးတော့สยามတွေသင်္นานပြေးသလိုဟုတ်ဟဲ့ညင်းကမမြှူတဲ့နေရာဌာနမှာจ้องตาကလေးယောက်ဝယ်ရှိတယ်အဲจ้องตาက3ယောက်ဝယ်ရှိတယ်သင်္นานပြေးတာလေအာကလေးတွေညက်တကောင်ခြေတော့ဝင်တန်းချောင်းရှိတော့ခြေတော့3ချောင်းမှာสยามတဲ့တရားအာမဟုတ်သေးဘူးနောက်တစ်ယောက်ပြောပါဦး2ချောင်းမှာสยามတဲ့နောက်ဆုံးတစ်ယောက်ပြောတယ်3ချောင်းမှာสยามတဲ့1ယောက်မှာမမှန်ဘူးစားဝဲတဝဲကျင်းပါပြီးတော့1ယောက်မှာအအောင်မပြေးနိုင်လေသဘောမကြအောင်ဘာသူ့အောင်ပြေးเข้ามาလေ တခြ <laughs> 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 <t> ားောင်းနေတဲ့ဖြည်တဲ့ပုဂ္ဂိုလ်က၃ချောင်းတော့လုံနေတယ်။၈ချောင်း၂ချောင်းလို့ပြောတဲ့ပုဂ္ဂိုလ်က9ချောင်းလို့သည်။၃ချောင်းလို့ဖြည်တဲ့ပုဂ္ဂိုလ်က၄ချောင်းသူအနည်းစားဆုံးတစ်ဒီကောင်ပထမဘေးမှရမယ်ဆိုတော့။ဒါပေမဲ့ဥဇင်းတော့ပြည်တဲ့အဲ့လိုမဟုတ်ပါဘူး။တိတယ်အများကြီးပါပါတယ်။သိတယ်နား။မေ့နေတော့ပါ။မေ့တာမေ့တာ။သိပြီဆိုမေ့တယ်နော်။မေ့တာကောကိုယ့်ဟာကိုအငိမ်စရာမလိုဘူးနော်။ဥဇင်းတို့ထက်ဒီမြင့်မြတ်တဲ့ဘုံအဲဥဇင်းတို့ထက်တော့ဘေးမြင့်မြတ်တာ။ပါမှန်လူသားတွေထက်မြင့်မြတ်တယ်။ဗကြမကြီးပေါ့နော်။ တရားမကြီးမိရာကြားဘူးတယ်မလားဟမ်ကြားဟုတ်ပါတယ်တခါကြီးတော့အာလုံးသိပြီးသားပါတနင်ခရယသို့ဖြစ်ပေါ်လာပုံတုတ်တန်အကြောင်းမှာအဲ့ဒီအကြောင်းအရည်တွေပါတယ်စိတ်ဝင်စားစရာလीနော်နင်းနည်းတော့ပြောပြမယ်တရားမကြီးကတခါတည်းအကြတူတူခန်းစံကောင်းတယ်ဒီနေ့ဘုရားရှင်တတဲ့သုံးတော်ဦးတဲ့နေရာဌာနလာပြီးတော့တရားနာလာရှင်ဘုရားတူတူတုတ်တုတ်တရားတော်ဘောဟောပါဒါပဲတူတူတုတ်တုတ်တရားတော်ဘောဟောပါဒီပြေတော့အရှိမရဘူးခဲ့တည်နေတဲ့ တော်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 တရားတော်ဟောဆိုရဖရာကဘာဟောတနေခရတော်ဟောလိုက်တယ်အနေစာတုခအနေတာဘို့ဒီကအရာအလုံးမမြဲဘူးဆိုတဲ့အကြောင်းဟောကြတရားအကြမ်းမကြီးတရားအာရုံလာဆိုပြီးတော့ပြန်သွားတယ်ဟုတ်လားဟောကြတောင်းသိသားပါပဲရောက်နေလဲဆိုတော့ဩနန္ဒဝဥယျာဉ်ထဲမှာနတ်သမီးတင်လေပျော်ပါနေမောက်ကောင်လာနေပြီးတော့ခုเนี่ยအပိုင်ချလိုက်တယ်သူကြတရားမကြီးဒါဖရာထားမှာတရားလာတောင်း တောင်ရင်သားရောက်ဒီကောင်တရားမှတ်နေတာမျိုးဖြစ်မြလာဆိုပြီးလှန့်ကြည့်လိုက်တယ်ဘေဟောင်းမှာတော့ဟုတ်လားဘေရောက်နေတော့နာနုံရဲ့နာသမီးတွေနဲ့ပြောွားနေတယ်ပြောွားနေရှင်မောက်ကလာမဖြစ်ဘူးဒီတရားငါတို့အဆုံးမအောင်ပဲဆိုပြီးတော့တကားတဲ့ပဉ္စနဲ့ကြွတ်နာနုံရဲ့ဥယျံပေါကကနေပြီးရှင်မောက်ကလာရောင်ကြည်ရိုးနဲ့ကွံ့မြူပြီးတော့တကားတဲ့အကုန်လုံးတရားမင်းအဆုံးမအောင်တရားမင်းရေချက်ကိုချက်ခံဖြစ်နေတာအဲ့ဒါနဲ့မေးတာပေါ့ဟဲ့တရားမမချန်သိမိရောမဖျားတယ်မှာတရားလာတော့တယ် ဖယားကြီးမြက်ဆွာပြဘာတည်းရဟောလိုက်တော့ငါ့ကအကျမ်းမဲသွားတာဟိုမှာနတ်သမီးတစ်ဖက်ငားရံမဲသွားတာဖယားထန်လာတော့ဟုတ်တော့တော့ပဲသူကသူဟောကြအချိန်ပိုင်းနဲ့ရှိသေးတယ်အဲ့ဒါမဲသွားတာအဲ့ဒါမြက်ဆွာပြကဘာလုပ်ပြအဲဟွာပေါ့ရှမ်းမကောင်လည်းဘာလုပ်ပြတော့တက္ကမင်းကြီးရဝေဇင်းတပြသားကိုခြေတောင်းနဲ့ညှပ်ပြီးတော့လှုပ်ခါပြလိုက်တယ်အမတန်ကြီးကြည်တဲ့ဝေဇင်းတပြသားကြီးတောင်မှတကယ်ကြမမြဲပါလားအဲ့ကြမှာ အာရှင်မောက်ကလည်းဒီဘက်တော့မှတ်မိမှတ်မိပြီ။အနေစားဝတာတဲ့ဟာတာဒီဘက်တော့ဟောလိုက်ပါလေဆိုပြီးအခုလည်းပဲပရိသတ်တွေဥစဉ်ကရှင်မောက်ကလည်းလှုပ်ပြနေတော့တကောကမရှိဘူး။ဟုတ်လားပဲဖြစ်နေတာ။ကဲရှေ့ဆက်သွားပဲရောက်နေမှာဘေကဘေလို့အပြင်ရောက်သွားတော့။ဟမ်။နိဗ္ဗာန်ကြီးဟုတ်နိဗ္ဗာန်ရတဲ့ပြီကသာပြီ။ဟုတ်ပြီဟုတ်ပြီ။ကဲအချင်းကြသူဟာနဲ့သူ။နားလေသွားလေနော်။ဒီတော့နိဗ္ဗာန်ကိုတော့ဥစဉ်ကအခြေပြောစရာလေးမလိုဘူး။ တကယ်မှန်ကန်သောလမ်းကြောင်းဘို့ကိုကို၆လမ်းသွားဖို့သာအရေးကြီးတယ်။မန္တလေးကိုရောက်ဖို့အတွက်အဲဒီရန်ကုန်ဘုရားကြီးကရထားဘို့ရောက်သွားဖို့အရေးကြီးတယ်။ရထားခေါင်းတွဲကပျောင်းပျောင်းတန်းတန်းသွားရင်မန္တလေးဘုရားကြီးကရောက်သွားမှာပဲ။အခုလည်းပဲနိုင်ငံကိုသီတန်တောင်းတမနေနဲ့ကိုတန်တန်းမှာမက်ကင်ရှစ်ပါတိဟူသောမေဇ္ဇိမာပြိပ္ပာရလမ်းကြောင်းအမြဲသာဝရဒီရှိနေဖို့ရည်ကြီးတယ်။အဲဒီမေဇ္ဇိမာပြိပ္ပာရလမ်းကြောင်းအတိုင်းသွားရင် ခန်ရရ်ရောရော်တ်ပ်ရတ်စရကစသ်သာ်ရမှ်ပေသ်မ်တတ်သာသ်သရောနနောသအလသမရာမင်မပခသသသ်သသမလုရရသ်သတမာသော်ပစာတ်ပစာသောင်ကနတစ်သပတတရာပမသာ။ มาอย่าหูอลุโลก็ลงมาเออดีแล้วถึงจีนัดต่อไปทีတော့อลุโลมาย่ามาဖြစ်ดีတွေ့จังในนิบังก็ไม่ลุเป็นแล้วดีท่านเจียวอาชินจาทวเลยแกยังเยี้ยจีได้คันกันได้เอาก็ทวย่ายกแน่นคร้วบยาเช่สอนดาก็สานวันผีโซดะปุกกุတွေ့เยอะโกတွေ့ดะปุตุดาโพดาရှင်းมาเลยปารุปาเกบายดาแมทับไปพัดเลยบายกแน่นคร้วบยาเช่ ဒါတော့ယောက်နှိပ်ပန်ဆိုတဲ့ပရမတ္တတရား၄ပါးတည်းမှာနှိပ်ပန်သည်ယုတ်လာနန်လာဆိုလိုပြောမှာနာအခုတစ်ဖက်ကပြပြနော်စိတ်နဲ့စေတသိက်ကတော့တိတ်လွေတယ်နှိပ်ပန်ကြာတော့ယုတ်လာနန်လာတော့မကွေးဘူးတစ်ခါကြာတန်တရားဖြစ်တတ်တယ်နှိပ်ပန်ကဘယ်တုန်းကသွားတော့နိုင်တည်းမှာပ้าကြောင်းလဲအာယုံပြုတ်တတ်တော့တရားတွေကိုမိမိတော့ညွတ်စေတတ်တယ်ဆိုတာကစိတ်စေတသိက်ဆိုတဲ့ဒီတရားတွေကိုမိမိဆိုတဲ့နှိပ်ပန်အာယုံတော့ညွတ်စေတတ်တယ်မဲလေဘောလေဘောဆိုတဲ့ လောကရာစိတ်ပေးအရင်ပြုလဲဆိုနိဗ္ဗာန်ကိုအရင်ပြုတယ်တို့သူပဲမာကုသ္စဉာဏပိုင်းပြုစိတ်လေးကလည်းနိဗ္ဗာန်ကိုအရင်ပြုတယ်ကုသိုလ်ဘิญညာကလည်းနိဗ္ဗာန်ကိုအရင်ပြုတယ်မာကရိယာညာနာပိုင်းပြုစိတ်ကလည်းနိဗ္ဗာန်ကိုအရင်ပြုတယ်မနောရာရာဝေစားစိတ်ကလည်းနိဗ္ဗာန်ကိုအရင်ပြုတယ်ကရိယာဘิญညာကလည်းနိဗ္ဗာန်ကိုအရင်ပြုတယ်အဲ့ဒီလိုစိုက်စေတိုက်ဆိုတဲ့ဏန္တရားတွေကနိဗ္ဗာန်ကိုအရင်ပြုနိုင်လောက်အောင်မိမိကုသိုလ်ညွတ်စေတတ်ဒီအတွက်ဂျာနိဗ္ဗာန်ကပါလဲဏဏဆိုတာညွတ်စေတတ်တရားလို့ဒိပိယ ကဲနောက် era တဲ့ပြည် जा ဆိုကြိုတင်သဘောဆွေးပွဲကမသွားမီခန္ဓာအနတာသစ္စာပိုင်းကိုကြည့်ရအောင်ဆက်မြနာ9အပိုင်းအလုံးទីနာမိတာပေဖြောက်တဲ့အနေနဲ့အပန်းထွေးအောင်ဖတ်ပြပါခန္ဓာ9ပါ ရမဒ်တရား၄ပါးဒီမှာရုပ်မှင်27ပါးတည်းကမိတိရုပ်မှုသို့ပေခန္ဓာပွင့်ရတော့ရုပ်ခန္ဓာဒီတည်းမှာသုံးရတယ်ခန္ဓာ၅ပါးအနေနဲ့စေတသိက်52ပါရှိတယ်စေတသိက်52ပါးနဲ့ပတ်သက်ပြီးတော့နှိပ်3ရ4ရစေတသိက်52ပါမှာဝေဒနာဆိုတဲ့ခံစားမှုနဲ့ပတ်သက်တဲ့စေတသိက်ကဝေဒနာခန္ဓာတည်းသွားဝေဒနာမှာဒုက္ခဝေဒနာလေးဝေဒနာခန္ဓာပဲဒုက္ခဝေဒနာလေးဝေဒနာခန္ဓာပမနာသာဝေဒနာ ဝိနေခန္တာဒုမနာတာဝေဒနာဝိနေခန္တာဥပေက္ခာဝိနေနာဝိနေနေခန္တာအာလွန်ခံစားမှုနဲ့ပသက်လာပြည်ဆိုရင်ကောင်းတာပဲဖြစ်စေမကောင်းတာပဲဖြစ်စေခံစားမှုဝေဒနာစေတသိက်ပန္ဒမြာဝိနေနေခန္တာတွေသွားပြီးမှປັນညာစေတသိက်ကပါလေ။သိဉ္ ्ञ ေခန္တာတွေသွားအဲ့ဒီဝေဒနာປັນညာဆိုတဲ့စေတသိက်နှစ်လုံးနှုတ်လိုက်ကျန်စေတသိက်မျိုးစံ၅၀ကသင်္ခါရတဲ့ခန္တာ။ဘာကြောင့်သင်္ခါရတဲ့ခန္တာလို့ twin ရတာလဲဆိုရင်အဲ့ဒီတွေမှကောင်းဆောင်ကစေဒနာ အနစေဒနာကိုပရိစ္ဆာသုံးပိုင်းမှာပါနေသုံးတော့ပင်ခာရပင်ခာရပြည့်စရာဝိညာဏယပင်ခာရယကုသိုလ်စေဒနာအကုသိုလ်စေဒနာတွေအကုန်လုံးအဲဒီမှာပင်ခာရဆိုတဲ့အမည်သုံးထားတယ်ဒီတော့စေဒနပိုင်း၅၂ပါးထိမှာဝေဒနာကကိုပိုင်းဝေဒနာခန္ဓာအမည်နဲ့သွားတယ်တဏ္ညာစေတိုက်ကကိုပဲတဏ္ညာခန္ဓာအမည်နဲ့သွားတယ်ဝေဒနာတဏ္ညာမတော့ဂျန်၅၀လုံးမှာစေဒနာဆိုတဲ့ပင်ခာရကကောင်းဆောင်တိအတွက်ကျစေဒတိုင်း၅၂ပါးထိမှာ နဘာနုကျ90လုံးတိပေးခန္ဓာတော့သင်္ခါရခန္ဓာစိတ်89ပါလောဘမှုဖြစ်စဉ်ဒေါသမှုဖြစ်စဉ်အာကုသိုလ်ဖြစ်စဉ်ကုသိုလ်ဖြစ်စဉ်အလုံးဟာပါခန္ဓာတော့ဝိညာဉ်နဲ့ခန္ဓာဒီမှာတွားမှာစုစုပေါင်းပါခန္ဓာဘယ်နှပါတော့9ပါဒါကတော့နှုတ်တဲ့အအောင်ကိုကြက်ထမှာကောင်းပါယုံ28ပါအရူပခန္ဓာဝေနာ7သိကဝေနေခန္ဓာတဏ္ညာ7သိကတဏ္ညာခန္ဓာဝေရဏတဏ္ညာမတဘဂျန်စေတသိက်50က သင်္ခါရခန္ဓာစိတ်မှန်သမြဝိညာဉ်နဲ့ခန္ဓာယုံမှန်သမြလူဘက်ခန္ဓာဟုတ်လားဒါလောစပ်ပြီးသွားပြီဒီတော့အဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့နည်းနည်းလာပြောမယ်ဒီကစာအုပ်သဘောတရားအရခန္ဓာ၅ပါးပြောတာခန္ဓာ၅ပါးရတဲ့ပုံဆိုတာဟိုနေ့ကပြောလိုက်ပြင်စာဝက္ခ ara 20နဲ့အလုံးပေါင်းဘယ်လောက်ရှိတော့ပုံစံနဲ့တပုံရှိတယ် ပေါင်းပေါင်း၁၀ဘုံရှိတယ်။၃၀ဘုံထဲမှာအရူပ၄ဘုံကနာခံတာတသက်တာရှိတဲ့ကြောင့်သတ္တဝက္ခာ၄ဘုံနာခံတာ၄ပါးပဲရတယ်။စိတ်စေတဲ့ခန္ဓာ။အတ္တညတဘုံကဇီဝိတ္တနောကကလယုတခုစီတာရှိတဲ့ကြောင့်ခန္ဓာ၅ပါးပါရတယ်။အတ္တညတကဧကောက္ခာရ။အရူပ၄ဘုံကသတ္တဝက္ခာ။အဲ့ဒီဘုံ၅ခုကိုနှုတ်၃၀ဘုံမှာဘယ်လောက်ကျန်တော့96ဘုံ။အဲ့ဒီ96ဘုံဆိုတာအပေ၄ဘုံကာမတုဂရိခဏဘုံ ဒညာတကျဉ်သောရူပါ15ပုံစုစုပေါင်းဘယ်လောက်တော့26ပုံအရာပါခန္ဓာ5ပါရှိသည့်အတွက်ကြောင့်ပါပုံတော့တန်မာတော့ပြင်ဆွာဃာရအပင်လေးပုံကိုဧကဝဂာရသရဝဂာရပြင်ဆွာဃာရဒီမှာပေးတယ်မှာသွင်ပါတော့ပြင်ဆွာဃာရဒီမှာသွင်ခပါပြလို့เนาะခန္ဓာ5ပါရတယ်လူပုံကိုဧကဝဂာရသရဝဂာရပြင်ဆွာဃာရဒီမှာပေးတယ်မှာသွင်ပါတော့ပြင်ဆွာဃာရဝဂာရစတဲ့ခန္ဓာပြောတာเนาะပြင်ဆသတာ5ပြင်ဆွာဃာရထဲမှာ da go pe bon ma ma zogara bon où te matho Ruba setja bon te ma a enyaëg t se bon pe ma matna zogara mat bonhu e da Ru ya diwe ma ma e gogara aruwa lebongara na kan da leba da chi diweja dugo sa dugara pinsane e zogara e kane e gogara se dunez dugara. ဉာဏ်စားဆိုတာငါဧကစတာတက်တဝါကစတုဆိုတာလေးခန္ဓာငါးပါးရှိတဲ့ပုံထာနာခန္ဓာတပားသာရရှိနိုင်တဲ့ပုံထာနာခန္ဓာငါးပါးလုံးရနိုင်တဲ့ပုံထာနာလို့ဒီရန်သုံးတယ်ဒီတော့လူပဲဖြစ်စေနတ်ပဲဖြစ်စေเนาะအတ္တညသမာဓိဗျာမာပဲဖြစ်စေခန္ဓာဖွင့်ရင်ခန္ဓာငါးပါးငရေပုံသားဒီမှာလေးခန္ဓာငါးပါးကျံလူတွေတရိုက်ဆိုင်တဲ့ကာမဝေမရှိနေတဲ့တရိုက်ဆိုင်တဲ့ပယောဆိုင်ကားလေးပါလေခန္ဓာငါးပါးပဲဟာလား ဒီချင်းကလေးခန္ဓာ၅ပါးပဲလူကလည်းခန္ဓာငါး၊ဘုံကြီးကလည်းခန္ဓာငါးပါပဲအဲ့တော့ခန္ဓာငါးပါးဆိုတာအစိုက်စိုက်ဘီဟာလဲဆိုခန္ဓာကမှဆိုင်းမဲကိုပါပါခန္ဓာဆိုပြီးတပိုင်းတပိုင်းစီဖွဲ့ပြီးငါးပိုင်းပိုင်းပြီးဖွဲ့ရမှပြောတာမဟုတ်ဘူးနော်ပရမိဋ္ဌာမျက်စိနဲ့ကိုကြည့်ရမယ်ဉာဏ်မျက်စိနဲ့ကြည့်ရမယ်ဒီမှာကခန္ဓာနဲ့ပတ်သက်ပြီးကြည့်ရုပ်နာမ်တရားများကိုပထမဆုံးယူဆိုအကြောင်းပါဉာဏ်ဖြင့်စုပုံထားခြင်းကိုပ ෙන් လည်ရပါလေခန္ဓာဉာဏ်ဖြင့်စုပုံထားတယ်ဆိုတာပြောကြဆိုမျက်စွာဖျားကိုရှိကိုတယ် ရှိခိုးနေစော်ခါ गा မယ်ဖယောင်းကိုရှိခိုးသောပုဂ္ဂိုလ်ဤတန်တာမှာဖယောင်းကိုကြည်ညိုတဲ့တရားတရားပါလာမယ်ဖယောင်းရဲ့ကုန်းတို့ကိုအောင်မေးတဲ့တတိပါမယ်ဖယောင်းကိုဖူးတွေ့တဲ့ပုဂ္ဂိုလ်ဟာဒီလိုအကျိုးတရားရနိုင်လို့ဆိုပြီးပညာကမပါဘူးလားပါတယ်ဖယောင်းကိုအာရုံပြုတဲ့အခါမှာတီကြည်နဲ့စိတ်တီကြည်နဲ့တရားအယုံရှိတဲ့သမารိလေးအတိုင်းတကနဲ့ပါတယ်အဲ့တော့မြတ်စွာဘုရားကိုဖူးမြော်သောပုဂ္ဂိုလ်ဤတန်တာ၌ပတ္တာပฏิပမာရိပညာဆိုတဲ့ဒီတရားတွေပြထမ်းသော ပါအစိုက်ဖြစ်မှာကုသိုလ်စိုက်ဖြစ်မလားကုသိုလ်စိုက်ဖြစ်မလားကုသိုလ်စိုက်ဖြစ်ပါနော်ကုသိုလ်စိုက်ဖြစ်ပါအဲ့ဒီကုသိုလ်စိုက်မှာဒါမှကုသိုလ်ရှင်းပါလုံးဖြစ်တယ်လို့မြန်မာအောင်းမင်းနဲ့ကုသိုလ်တန်တယ်မှာကုသိုလ်စိုက်တာတော့တစ်မျိုးဖြစ်ဖြစ်စေရတဲ့အိုက်ကသာအများကြီးဝိုင်းရံထားတာစိုက်ကဖူးမြော်တာပုဂ္ဂိုလ်ကဘုရားရှင်ကိုဖူးမြော်တဲ့အခါမှာတကယ့်ဝန်တာရှင်ပြကြည်ညိုရဲရှိခိုးတယ်မြေတိပကုဒုတိယမစိခိုင်းတဲ့နှနာမဟုတ်ဘူးနဲ့ရှိခိုးတယ်နော်ဘုရားဖူးမြော်လို့ပုဂ္ဂိုလ်တန်တာမှာဒီဘုရားနှုတ်ဒီဂုဏ်တော်ဖြင့်ဘောကုရဲ့ ပေါ်တဲ့ drama အပေတုဂရီဘယ်မှာလုံးရောက်တဲ့စာတိပြကံတဲ့ကံတဲ့ရုပ်ပေါ်မှာတဲ့ဝင်ယုံကြည်မှုဆိုရယ်ညာနာပံပြဖြစ်မစိုးလို့ရှိရင်မာကုဒ္ဒဆ18ပါးထေကပောမနသာတာကိုညာနာပံပြအသင်္ခါရီကဒီလိုပဲပေါ့နော်တခြားပုဂ္ဂိုလ်တွေသားတွေ့ရှင်တွေ့ကိုတွေ့ဆိုအမြဲတမ်းအဲ့ဒီကုသိုလ်အာယုံစိတ်ဖြစ်အောင်စိတ်နော်မာကုဒ္ဒဆ18ပါးတွေမှာမင်းဘာစိတ်နဲ့ရှိကိုနေလဲဆိုပောမနသာတာကိုညာနာပံပြအသင်္ခါရီကစိတ်နဲ့ရှိကိုတယ်ငါပြစီမှာမပြောနဲ့ကိုတွေ့ကြတယ်ခါ ဟုတ်တော့ဟာကမြတ်တော်လာနေကြတော့လွတ်တော့တာခက်စာမှရှိဘူးသူများမေးရင်အဲဒီလိုဖြေ၊ကြက်ပြေဒင်းပြေကိုမှရှိတယ်ဆိုတာ။ Okay ဒီလိုဆိုရင်ဖယားကိုပုမြောသားပုဂ္ဂိုလ်သန္တာမှာပါဖြစ်လေဆိုရင်ပတ္တသတိသရှိသောကုသိုလ်စေတသိက်ပြပါမယ်။စိတ်ကတော့ခုနကပြောသလိုအပိဓမ္မသင်ထားတဲ့ပုဂ္ဂိုလ်စွာခါကပဲ။ဘာစိတ်သာကိုယ်တိုင်နဲ့မှရှိနေရမှာတော့။ပမနာသာသကိုဉာဏသံပြအာသင်ခါရိကကျန်တဲ့ဟာကို အပိဓမ္မမတင်တဲ့ပုဂ္ဂိုလ်ဆိုရင်တော့ဒါကိစ္စမရှိဘူး။တင်ပြီးတော့ပုဂ္ဂိုလ်မှာအမျက်ဆုံးဖြစ်သောအရာကိုမရလဲဘူးဆိုတော့ကိုယ်ကရှုံးတယ်เนาะ။ကြောက်ဝန်နားလေတဲ့ပုဂ္ဂိုလ်ကနေမင်းတင်းမချတာအကောင်းဆုံးကြောက်သူရွေးယူနိုင်မှာပဲယူရเนาะ။ကိုယ်ကလည်းပဲအဲ့ဒီတော့အကောင်းဆုံးကုသမှုကိုရွေးချယ်ပြီးတော့ရအောင်ယူတိုက်ရမယ်။အဲ့ဒီတော့မှမရမယူဘူးဆိုရင်အပိဓမ္မလေးလာတော့တိတ်နေတာလာမကြံသေးဘူး။ဒါကြောင့်ပါလို့ပါပါတော့ဖယားဖူးတဲ့အခါဖြစ်စေ။အလူတန်းပြတဲ့အခါဖြစ်စေ။ပါဝနာတရားပွားများခြင်းကိုအထောက်တဲ့အခါဖြစ်စေ။ ဝေယဝေစကုသလို့တဲ့အခါဖြစ်စဉ်အရာအလုံးမှာသမ္မနာသမ္မာကိုညာနာပံပြုအသင်္ခါရီကဉာဏ်မာလို့ရှင်ရှင်ပြပြတက်တက်ကြွားကြွားဟုတ်လားရှင်ရှင်ပြပြတက်တက်ကြွားကြွားဒီလိုပြောပါကပြီးပါအဲအကြောင်းကျိုးကိုသိမြင်တဲ့ဉာဏ်နဲ့ဆိုင်ပြီးတော့ဖယားပူတယ်နော်အဲလိုဖူးမြော်တဲ့အခါမှာဗုဒ္ဓံဝံဒီဖယားပူတယ်ဆိုကားပဲဖယားပူတဲ့ဒီတရားဓမ္မတွေတန်တဲ့မှာ သောမနတာပါကောညာနာပံပြအသင်္ခါရိကကုသိုလ်စိတ်စေတသိက်ဘယ်လောက်ရှိပါတော့38ပါပြောခဲ့ပြီဟုတ်လားစေတသိက်38ပါအညသမန်စေတသိက်33ပါရဲ့သောမနစေတသိက်နှစ်စင်း5ပါအညသမန်စေတသိက်33ပါသောမနစေတသိက်25ပါဘယ်လောက်ရှိရော38ပါဒါမင်းလားဆိုတော့မဟုတ်ဘုရားကိုဖူးမြော်သောပုဂ္ဂိုလ်ရဲ့ပန္ဒာမှာဒီကုသိုလ်ဖြစ်ရင်အဲ့ဒီကုသိုလ် စိတ်ကြောင့်ဖြစ်ပေါ်လာသောစိတ်တရားယုံအမျိုးသားဆိုတာပါလာတယ်ပြောပြရင်เนาะရှိကကံစိတ်ဥဒ္ဓအာဟာရเนาะအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်လာသောယုတ်တရားများကိုကံမဇ္ဈစိတ်တစာဥဒ္ဓစာအာရစာပြောခဲ့ပြီ။ဘုရားဟူနဲ့ဆိုကကမဲ့ပြဘုရားနဲ့ပတ်သက်ပြီးတော့ဖုံမြလိုက်တဲ့အခါမှာရူပယုံအဆိုင်တခါတည်းပေါ်ပေါ်လာတယ်เนาะအဲ့ဒါတွေကစပြီးတော့ပါတယ်เนาะစိတ်တစာယုတ်မြတ်စွာဘုရားကိုဂုံတော်တွေကိုအရင်ပြပြီးတော့ဖုံမြရင်ဒီဘက်ကနေပြီးတော့စိတ်စာယုတ် တခါပြန်ပြီးကြည်လိုက်လက်အုပ်ရှိပြီးရှိခိုးရင်ကာယဝိညာဉ်ယုတ်ဖျားကုလက်အုပ်ရှိပြီးနှုတ်ကအပန်ထွဲ့ပြီးတော့သဘောပါအဋ္ဌိဗ္ဗာရန်ကိုရှိခိုးရင်ဝစီဝိညာဉ်ကိုဖျားရှိခိုးနေပုံအပန်နဲ့ပုံပေါ်ပြရင်ဝစီဝိညာဉ်လက်အုပ်ရှိပြီးတော့လက်ပြဖို့ပြရင်ကာယဝိညာဉ်သဘောပါတယ်နော်ခန္ဓာ၅ပါးရဖို့တို့ဖွဲ့စည်းနေပုံပြောတာပုဂ္ဂိုလ်တူတရားကတခါကြီးကမြတ်စွာဘုရားကိုဖူးမြော်တဲ့အခါမှာဖြစ်ပေါ်နေသောပရမတ္တတရားတို့ခန္ဓာ၅ပါးရအောင်မြင်ကုန်မြင်ရမယ် ဖယားပုနေတဲ့ခိတံဒဂါယခန္ဓာကောမှာခန္ဓာ၅ပါးရအောင်ဖွေပါ။ပူမြိုနေတဲ့ခိတံဖြစ်ပေါ်နေတဲ့သာမဏသာသာညာနာတိုင်းပြုအသင်္ကာရီကစိတ်က။ဝညာနေခန္ဓာ။စေတသိက်၃၈ပါးထိမှာဝေဒနာပါတယ်။ပါခန္ဓာတော့ဝေဒနာခန္ဓာ။ဖယားအရင်နဲ့ပတ်သက်ပြီးတော့ခန်းစနေရတာဝေဒနာလို့ပြောတာနော်။အိထာယုံလို့ခေါ်တာ။ဗုဒ္ဓဘာသာတိနဲ့အိထာကောမှာသာမဏယောအိထာမှာအတိအိထာယုံလို့ခေါ်တယ်။အလုံးစံလာနှိမ့်တဲ့ဆရာနော်ခရယရုပ်ဘောတို့က။တက္ကကျမြတ်စွာဘုရားရဲ့ရူပါယုံပေါ်မှာနှိမ့်တဲ့မှုက ขันธ์5เนี่ยได้รูปายตัยสังค์จี้ปี้တော့ပါလေတကိန့်ကိုနှဲ့တဲ့နှဲ့တဲ့သန့်ညံတာခန်းဇာနေရတဲ့เวทนาကเวเนခိုင်တာตัญญาตัญญาခိုင်တာเวทนาตัญญามาจนกระจายซิได้ทั้งสี่ได้ต้องสี่เข้าไปได้ขั่นทาหลุโคတယ်ยင်းกุโตสိတ်ตสากุโตจ้องผิดบ่ล่ะတော့สိတ်ตสายุ묘สากุญญาเนခိုင်တာไอ้ဒီမှာวิญญาณยုံบ่ป่าวล่ะป่าดาเวกุโตจ้องผิดถ้าสိတ်ตสายุโหลไปเปียวโตเปียวๆโธกุโตสိတ်เนี่ยอึผิดบ่ล่ะတော့วิญญาณยุ อุญญาณะเดกว่าတော့စိတ်သာယုတ်ဆွေးလာတူတူပဲဒီတော့ဘုရားဘူးညိုနေတော့ပက္ကောရဲ့တန်တန်မှာပြည့်ဖို့နေတော့ ਪਰ မိဋ္ဌာတရားများကိုတိကြစွာកောက်ကြយកတို့ ਪਰ မိဋ္ဌာတရားများကိုခန္ဓာအပြင်အ तीதி ဖွေပြပါစာဝဲမှာကြားရခါဒါအခြေခံတော့စင်လာပြီเนาะပက္ကောဒုတိယကမြတ်စွာဘုရားကိုတကယ့်ကိုအသိဉာဏ်နဲ့ရှင်ပြီးတော့ တက်တက်ကြွကြွ၊ရှင်ရှင်လန်းလန်း၊ဖူးမြူသောပုဂ္ဂိုလ်ဤတန်တမှာဖြစ်ပေါ်နေသော ਪਰ မိထတ္တယမျိုးစအမျိုးကိုသိကြစွာထုတ်ပြရွယ်။ထို ਪਰ မိထတ္တယမျိုးကိုခန္ဓာအတိအလီဖွေပြပါဆိုရင်ပြတ်စွာပြရကဖူးမြူသောရှင်ရှင်ပြရဖူးမြူတယ်တက်တက်ကြွကြွဖူးမြူတယ်နော်အပန်ထုတ်ပြီးတော့ဖူးမြူတယ်စသည်ဖြင့်ဖူးမြူတယ်ဖူးမြူသောပုဂ္ဂိုလ်ဤတန်တမှာဝမနာသာသာကိုညာနာပံပြောအသင်္ခါရိကဆိုင် စိတ်တတဲ့ကပုံစံနဲ့ရှိပါပြီးမှာဝိညာဉ်နဲ့တခွာတော့စိတ်တစာယုံဝိညာစတာပါနော်ကာယဝိညာဝစီဝိညာစိတ်တစာယုံစာကုသိုလ်ចောင်းဖြစ်တော့စိတ်တစာယုံပြီတော့အကုသိုလ်စိတ်တစာယုံမပါဘူးအဲ့ဒီတရားတွေญาဤဖယဗုဒ္ဓရပုဂ္ဂိုလ်သံတဲ့မှာဖူးမြော်တဲ့ခိတ်တမ်းမှာဖြစ်နေတယ်အဲ့ဒီဖူးမြော်တဲ့ခိတ်တမ်းမှာဖြစ်ပေါ်နေတဲ့ပရမတ်တရားတရားဖွင့်လိုက်တဲ့အခါမှာဝိညာဉ်နဲ့တခွာတော့စိတ်တစာယုံကရူပခိုင်ထားပူညောသောပက္ခွေသံတာဖြစ်နေတဲ့သောမနာပတ္တောဉာဏသံပြီအာသင်္ဃာရိကစိတ်ကဝိညာဉ်နဲ့ခိုင်ထား စေတະໄລသုံးဆိတ်ပါးတိမှာဝေဒနာကဝေနေခိုင်တာ၊တဏ္ညာကတဏ္ညာခိုင်တာဝေဒနာတဏ္ညာမှာကျွင်းသောစိတ်36ပါးကသင်္ခါရတဲ့ခိုင်တာအဲ့ဒီဖူးမြော်တဲ့ခိုင်တာဖြစ်ပေါ်နေသောဝေဒနာတဏ္ညာသင်္ခါရဝิญညာရဝေဒနာသင်္ခါရဝิญညာဆိုတဲ့ခိုင်တာ9ပါးသည်ဘုရားကမဖူးတော့ဘူးထားသွားတယ်တရားနာလိုက်တဲ့အချိန်မှာဘုရားဟူတဲ့ခန္ဓာကမရှိသေးလားမရှိဘူးမရှိတော့ဘူးအဲ့ဒီရှင်းကြတဲ့ကတရားနာတဲ့အခါမှာတရားတွေကိုချိန်ညောသောပက္ခီသန္တာမှာဖြစ်ပေါ်နေသော ပဒတာပြရတဲ့ကုသိုလ်စိတ်တွေပါသူကုသိုလ်ကြောင့်ဖြစ်သောစိတ်တစားอยู่တယ်ဖြစ်ပေါ်လာမှာဒါကြတဲ့ကသောတာဝဉာဏ်နဲ့ပတ်သက်သောခန္ဓာငါးပါးရမယ်ဒါကြောင့်ခန္ဓာနဲ့သခန္ဓာဒုက္ခဆိုတဲ့ဒီခန္ဓာကြီးတစ်ခုလုံးကိုပြောနေတယ်လို့လူတွေအောက်မရတယ်အဘိဓမ္မာသဘောတရားအဲ့လိုယူရတာဟုတ်လားမဟုတ်ဘူးဒါတွေကိုမြင်ဖို့ရဲ့ကြီးတယ်ပရမိတ်မျက်စိမရှိရင်တော့သဝေဇဝါဖြစ်မှာတေရှာတယ်အဲ့ဒီလိုပရိယတ်အတိလေးပဲကိုစည်းကိုစည်းရှိဖို့လိုရတယ်ဒါကြောင့် ဖယားပူမြော်တဲ့အခိုက်တမှာဖြစ်ပေါ်နေသောပုဂ္ဂိုလ်သဏ္ဍာန်မှာဖြစ်ပေါ်နေသောခန္ဓာငါးပါးသည်ကြံတဲ့အေရိယာပုတ်ပြောင်းသွားသည်နဲ့တပြိုင်နက်တရားဒရားမှုကိစ္စတခုကိုဆောင်ရွက်လက်သည်နဲ့တပြိုင်နက်တရားဒရားမှုကိစ္စမှာဖယားပူပြီးတရားမနာသေးဘူးအနားမှာရှိနေတဲ့ရစကလေးကိုကောက်ရလိုက်တယ်ဆိုကားပဲ။ပါးစိုက်ဖြစ်သွားတော့ဇီဝဝညာစိုက်ဖြစ်သွားပြီဟုတ်လားအဲ့ဒါကြတဲ့အခါမှာပါလေရတ္တတနာပြထန်သောစိတ်တို့ပဲဖြစ်တော်မြတ်ရုံဟုတ်လားရတ္တတနာဇီဝဝနဲ့ပတ်တဲ့ မြတ်စင်ညာပါတည်းရူပတဏ္ဏးကောင်းတဲ့ဘုရားဆိုင်သောအာယုန်စုံရန်တော့ဒီဘက်မှာဓမ္မတဏ္ဏပဲသွားမှာဘူး။ຍາດသားပြန်ပုရိဇင်ပုဂ္ဂိုလ်တွေအတွက်အစဉ်အ耐နိုင်ຍາດသားအတွေ့အထိဆိုတာအာယုန်၅ဘက်ကာမုံတရားဖက်ကိုသွားလိုက်တာ။ညဇောပြားကိုပုံမြပြီးတော့ဘေးကိုနိုင်ပြီးတော့ရုပ်ချံကားကကြေးလိုက်တဲ့ဘာဖြစ်သွားမှာလဲ။အဲ့ဒါကြားတဲ့အခါမှာကုသိုလ်စိတ်တစားယူလို့ရပါမလား။မရဘူး။အကုသိုလ်စိတ်တစားယူဒီလိုသွားမယ်။ဒီတော့ခန္ဓာ၅ဘက်ဖွဲ့စီတယ်ဆိုတာကုသိုလ်အကုသိုလ်နှစ်ပိုင်းခွဲတယ် အုပ်မှပါဏာတိပါဒပါပြောတာနော်သူမြတ်တဲ့ကိုတိုက်တာသူမြတ်တဲ့ကိုတိုက်တဲ့ပုဂ္ဂိုလ်ကြီးပါဏာမှာဖြစ်ပေါ်နေသောပရမိတ္တတရားကိုခ ain တာဖွေ့ပြပါပါဆိုရင်တိုက်တဲ့သောခါကမြေဒောသပြာဏသောအာဟုသောစိတ်တော့ပါပဲမြေဒောသပြာဏသောအာဟုသောစိတ်တော့ပါဆိုရင်အာဟုသောစိတ်တော့ပတ်ဆိုခါမြေစိတ်တွေဖာသွားပြီနော်မြေဒောသမြေဒောသမှုစိတ်နဲ့ဒောဒောသမှုစိတ်မှာရှင်နေသောစေတသိက်ဒီပါလာတယ်မြေဒောသမှုစိတ်ကဝိညာဉ်နဲ့ခ ain တာသူနဲ့ရှင်ပဲပရမိတ္တတရားတွေမှာဝေဒနာကဝိနေနဲ့ခ ain တာသိညာကအညေနဲ့ခ ain တာ ဝိနာ ධ ညာမကျွနဲ့ကြံတဲ့အကုသေစိတ်တသိမှန်သမျှသင်္ခါရတဲ့ခန္ဓာတို့အကုသေစိတ်ကြောင့်ဖြစ်သောစိတ်တစားယုတ်သည့်တတဝါကိုတိုက်တဲ့အခါမှာလဲနေတဲ့တရင်ခាយဝိညာဉ်နှုတ်နဲ့အမိပြီးပြီးတိုက်ရင်ဝစီဝိညာဉ်အဲ့ဒီဝိညာဉ်နဲ့တဝါတို့အကုသေစိတ်စားယုတ်တဲ့မှန်သမျှပါခန္ဓာတို့ရူပခန္ဓာအဲဒါတိုက်တဲ့အချိန်ခါကာလမှာဖြစ်ပေါ်နေတဲ့ခန္ဓာငါးပါးအဲ့ဒီကိစ္စပြီးတည်တဲ့တပြန်တဲ့ဒီမှာခန္ဓာငါးပါးရှုံကြီးသွားတယ်တခြားဝေယဝိဆတ်လုတ်တဲ့အခါကျတော့တခြားခန္ဓာငါးပါးပြောင်းသွားတယ် ဘုရားရဲ့အပိဓမ္မသဘောတရားရခန္ဓာ၅ပါးသည်ပုံကိုတိုင်းပုံကိုတိုင်းမှာအရှိန်မရကြီးလိုက်ခန္ဓာ၅ပါးဖွေးစီတရားရမယ်ကိုယ်သန္တာန်မှာဖြစ်ပေါ်နေသောပรมိတ္တတရားကိုလေခန္ဓာ၅ပါးဖွေးစီရမယ်ဒီကနေ့ဦးစန်းပေါ်ချန်နေတဲ့အပိဓမ္မကိုသင်ကြားနေကြတယ်အပိဓမ္မသင်ကြားနေတဲ့အခိုက်တံမှာဖြစ်ပေါ်နေသောပรมိတ္တတရားများကို 간다ဖွေးပါအာရဏဖွေးပါတာဖွေးပါသိစာဖွေးပါအသီးသီးဖွေးသွားလို့ရတယ်အရှင်းခါကာလပိုင်းတခုကိုမကြည့်နဲ့အကိန်းဒီမှာဥစဉ်တော့9ថ្ងៃကြီးရစာမယ်ဟိုမှာ9ថ្ងៃကြီးသွားတယ်ဆိုတာဆိုမိနစ်90ကာလအတွင်းမှာဖြစ်ပေါ်နေသောပรมတ်တရားတရားကိုသင်ချင်းဝီလို့လို့လေ့လေ့ရအောင် gain အဲ့ဒီချိန်မှာကြားတယ်ဥစဉ်ဟောနေတဲ့ပြောပြနေတဲ့ဗုဒ္ဓတရားတရားကိုပြောတဲ့အခါမှာနားထောင်နေတဲ့ဆိုတဲ့အခါမှာပောဒ်တော်ဝိညာဏဝီကြီးပဲဒီနားသိဟူသောတကားပေါထေကဥစဉ်ရဲ့ ဘုရားတရားတတွေကိုရွံ့အောင်ပြောဆိုလိုက်တဲ့ဓမ္မပံလေးတွေဝင်လာတဲ့အခါမှာအဲ့ဒါကိုအိဋ္ထာယုံလို့ပြောမှလားအနိဋ္ထာယုံလို့ပြောမှလားအိဋ္ထာယုံအဲအိဋ္ထာယုံဓမ္မတန်ကမ္မအနိဋ္ထာယုံဆိုလို့တရားအားထုတ်မနေတဲ့တော့ပြောတော့မှာဟုတ်လားအဲ့ဒါတော့မမှမမှတဲ့ကိစ္စနေတယ်ဟုတ်လားအဲ့လိုအနိဋ္ထာယုံဆိုတော့သဘောမချရဘူးเนาะအဲ့တော့အိဋ္ထာယုံအဲ့ဒါအိဋ္ထပတ္တအလိုရှိရသောဓမ္မတန်တွေဖြစ်သည့်တွေ့ရအိဋ္ထပတ္တအိဋ္ထယုံစောခါကပဲကုသိုလ်နဲ့အကုသိုလ်မှာဒီဘက်ကဓမ္မတန်တွေပတ်တဲ့ရင်ကုသိုလ်ဆိုဆိုမှလားအ အပိဓိမှာပူဇာနေတဲ့ပုဂ္ဂိုလ်ရဲ့အတန်ကိုနာယူတဲ့အခါကာလမှာတောတဝိညာဏဆိုတဲ့ဒီနားဘက်ကဖြစ်ပေါ်လာသောအသိစိတ်တယ်ဖြစ်ပေါ်လာတယ်။အဲ့ဒီရှင်ကာလမှာပါးစိုက်ဖြစ်မှလည်းဆိုရင်ဒီတရားတွေကိုချိန်ညောတဲ့ပတ်တာပြားထန်သောကုသိုလ်စိတ်တွေပါလေပါတယ်ရားတို့မမေ့ပြောင်းရောင်းလိုက်ပြီးတော့မှတ်နေရတဲ့ပฏิပါဌာန်သောကုသိုလ်စိတ်တွေပါလေပါအကြောင်းကျိုးကိုဆင်ခြင်ပြီးတော့နားနေရတဲ့ပညာပြားထန်သော ကုသို့စိတ်တော်ဘက်ကလေးပြတယ်မိမိရဲ့စိတ်ကိုအရင်တဘတ်မသွားမင်းနဲ့ဒီထေးမှာပဲတင်ကြီးအောင်လှူထာစီတော့ရတဲ့တမာတိပြာရမ်းတဲ့ကုသို့စိတ်တော်ဘက်ကုသို့တွေကအများကြီးများကြီးဆွေးထုတ်လို့ရတယ်နော်အဲ့ဒီလိုတိုက်တာဝိရိယတတိတမာတိဝိရိယကလည်းပါသေးတယ်ဟုတ်လားဝိရိယမရှိရင်အသားလေးထားတော့ညောင်းနေဆိုပြီးထားတော့တေချတယ်နော်အဲ့လိုပဲနင်းနေလဲထင်းရှုပ်ထားရတယ်ဒါခိုင်ရတော့နော်အဲ့တော့ဝိရိယပြဏတဲ့ကုသို့စိတ်တော်ဘက်မပါဘူးလားပါတယ်ဒီတော့ အလောင်းဟာကုသိုလ်စိတ်တွေပဲကုသိုလ်စိတ်တွေပါဆိုအဘိဓမ္မာကသင်ယူနေတဲ့အခိုက်အတန့်မှာဖြစ်ပေါ်နေသောကုသိုလ်စိတ်မှန်သမျှဒီဝိညာဉ်နဲ့ခိုင်တာအဲ့ဒီကုသိုလ်စိတ်နဲ့ရှင်သောစေတသိက်တွေမှာပါတဲ့ဝေဒနာကဝိနေခိုင်တာတဏ္ညာကတဏ္ညာခိုင်တာဝိနာတဏ္ညာမှာကျွန်းသောဉာဏ်စေသိက်မှန်သမျှသင်္ခါရတဲ့ခိုင်တာကုသိုလ်ကြောင့်ဖြစ်သောစိတ်တစားရွှန်းမှန်သမျှဝိညာဉ်နဲ့ခိုင်တာတားလေးပဲသင်ယူတဲ့အခိုက်အတန့်သင်ယူတဲ့ကိစ္စပြီးတင်တဲ့ပြိုင်နဲ့ဒီခန္ဓာကဘာရှိသေးလဲမရှိဘူးအပြင်ရောက်မကားဖို့တည်းဝိရိယပြညာနဲ့သောစိတ်တွေပဲရောက်သောပြန်ရအင်းရောက်အကြေဘလုံးဝေဝါဒနာဘလုံးဝေကြည်အဲ့ဒီခန္ဓာကဘာဖြစ်တော့ပြန်ရ နော်အရာအလုံးမြည်လာမမြည်ဘူးအဲ့ဒါပဲခန္ဓာအိ္သခန္ဓာဒုက္ခဒီလိုမြည်ရမှာအရာအလုံးပါနော်ကြံဒီလောက်သို့ရဲ့အထာဒီပါဘီပြရသွားအာရနာစိနဘာကြံအလုံးကြီးဒီဘာပါအာရနာစိနဘာ အဲဒါကိုဆက်မပါဘူးနော်ဒီမှာပဲဆက်ပြောလိုက်မယ်ပတ္တာဒရုပ်မှန်သမျှဟိုတော့ငါပြောကြည့်ပြီနော်ဒွါရယုံနဲ့ဝတ္ထုရုပ်ကိုဦးစဉ်ပြောခဲ့ပါပြီပကင်းမြိုင်လုံးကနော်စကုဒွါရသောတာဒွါရဂါနာဒွါရစင်ဝါရဒကာယဒွါရမနောဒွါရဒွါရ၆ပါးဝိတ္တမှာစကုဝိတ္တသောတာဝတ္တုဂါနာဝတ္တုစင်ဝါဝတ္တုကာယဝတ္တုဟတ္တိယဝတ္တုမနောဝတ္တုမလို့မဟုတ်ဟတ္တိယဝတ္တုအဲ့ဒီချင်းမှာ6နံပါတ်ဒွါရမနောဒွါရကိုပြုပ် ဒီဘက်က6နံပါတ်ဝတ္ထုရုံအထရာဝတ္ထုကိုဖြောက်အထက်က5ပါးစီ5ပါးစီကိုဒီမှာအာယတနအနေနဲ့ခွဲလိုက်။ဝါဒ္ဒဝါထုကိုဖြောက်လိုက်ရင်7ခုပဒါရယုံစီဟိုဟာ7ခုဒွာရဆိုဒီကဘယ်လိုဖြစ်လဲဆိုတော့7ခုပဒါရယုံစီ7ခါယာရနာစသည်ပြန်အမိပေးလိုက်ရင်ဘာမှမခက်တော့ဘူးနော်။အဲ့တော့မနယာရနာဆိုတာကဟောတော့ငါမနောဒွာရမှာပွင့်6စစ်ကိုးပါးကိုပဲမနောဒွာရလို့ခေါ်တယ်။အာယရနာအနေနဲ့သုံးတဲ့အခါမှာပွင့်6စစ်ကိုးပါးသာမဟုတ်ဘူး။ site 89ပါလု faith, ံးကိုပဲနေပါတော့မနာရနာတာပဲကြွားတယ်အဲ့တော့အဲ့ဒါဆိုတာဘာမှမခဲပါဘူးသုစံစကုပဒါရယုတ်သည်စကုပဒါရ နေ premises, vanity, ာက <스가 silly> ်တမြင်နာနောက်တမြင်နာဆိုင်းမြနာ6ဘုဒ္ဓဘာသာယန္တနာဤသေတ္ไต92ပါးသူကမာယ66ပါးဣဗ္ဗံတိဓမ္မယန္တနာဤအဲဆို요ညောမခြင်းမသွာတဲ့အဲ့ဒီဓမ္မယန္တနာကိုမှတ်ထားဖို့အရေးကြီးတယ်အထက်ကဟာအကုန်လုံးသိပြီးဖြစ်တယ်နော်ဓမ္မယန္တနာကိုသေတ္ไต92ပါးလုံးဒီဓမ္မယန္တနာယုတ်မျိုးစားတဲမှာသူကမာယ66ပါးလုံးဒီ ဓမ္မယရဏ97ပါးဒီကဗာစေတိုက်ပဲဖြစ်စေတယ်။လုံးနေဒီအရာကောင်းအလဲအဲ့ဒါဓမ္မယရဏပဲသုက္ကမထင်းမာလဲပဲတဘာဘာမှန်သည်က်တဘာစီတဘာစီလိဓမ္မယနာသေနိဗ္ဗာန်ကလိဓမ္မယရဏစေရသိကသုက္ကမရူပါနိဗ္ဗာန်နာဝဒိနာဧကုဏ္ဏသတ္တိတ္တမဓမ္မာနဓမ္မတာဓုဝိသင်္ခန်ကိစ္စတီဆိုတဲ့ပါဠိကိုကြည်ပြီးတော့ဒီမှာမြန်မာပြန်ထားတာဤတော့သရိထာမှာကရုပ်မျိုးစသည်မှာအထက်မှာ ယုတ်အယနာဘုကိတားစကုပ္ပတာရယုတ်သကန္နာသောဒဗတာရယုတ်သောဒဏာကန္နာပတာရယုတ်ကန္နာနာဇင်ဝပတာရယုတ်ဇင်ဝနာကာယပတာရယုတ်ကာယနာရူပယုံကရူပနာတတယုံကတတနာကန္နာယုံကကန္နာနာရသယုံကရသနာပတဝီတေဇောဝါယောလို့ဆိုတဲ့ အဘောဓာတ်နဲ့အဲ့ဒီစစ်နှပတ်ကနှုတ်လိုက်လို့ရှိရင်ကြံရုပ်၁၆ပါးလုံးကိုဘာလို့ခေါ်တော့သူကုမာရုပ်လို့ခေါ်တယ်။အောလာရိကသာយုံရင်ကြံတန်းတဲ့ရုပ်ကြံတဲ့ရုပ်တွေကိုပိန်မွဲတိတို့ရောကြောင့်သူကုမာရုပ်လို့ခေါ်တယ်။အောလာရိကရုပ်အမျိုးအစား3ပါးအဘောဓာတ်တစ်ခုသီးသားလျင်ဓမ္မယရဏဖြစ်တယ်။အဘောဓာတ်မှာတော့ကြံစစ်နှပတ်ကအဲ့ကြံစစ်နှပတ်ကပါလားအယရဏ ပါစက်ခရဏစာတိပေါ့เนาะဒီတိုင်းတွေတိတော့တတိတာဘောကဒီဘက်ကသူကမအောင်စ6ဘောဆိုရင်ကျင်းနေပါပြီအရင်ကအောဠိကနှုတ်ကျန်တဲ့ရုပ်မှန်တည်းများသည်စ6ဘောရှိတယ်အဲ့ဒါကိုဟောသည်ရှင်အာဘောအိတ်တင်နေဘူးတင်တည်းအရိယောဇီဝိတအာရယုတ်စာတိဖြင့်နောက်ဆုံးဖြဲသွမ်းပါเนาะလက္ခဏာ4ဘောတန်အောင်သွားစုစုပေါင်းဘယ်လောက်လဲစ6ဘောဒါကြောင့်အောဠာရိကရုပ်မှန်တဘ်ကျန်စ6ဘောအလုံးပဲတည်းမှာသုံးရအောင်တမယရဏအဲ့ဒါတွေကို ကျန်တဲ့ဟာသူဟာနဲ့သူဆိုရိုးစံလို့ကစေတဲ့90နှစ်ပါးသူကမယော16ပါးနေပါသည်တမဟာနာထိမှာသွယ်အဲ့ဒီအာရဏဆင့်နှစ်ပါးကကမ္မထံတရားပွားများကြို့အထောက်တဲ့အခါမှာအာရဏကမ္မထံကိုခေါ်တဲ့အခါမှာဘုရားကဒီဟာတွေပဲပြန်ပြီးတော့ခေါ်တာအာနာဒပင်ဒီကောဝါဒတုတ်တန်ကိုနာမလားတာမမဟုတ်တခြားတခြားသောအပုတ်တန်တွေမျိုးမျိုးသောရှိတယ်ရာဟုလဝါဒတုတ်တန်တို့စန္နဝါဒတုတ်တန်တို့အလုံးထဲမှာအကုန်လုံးရှောက်ပြီးတော့ခြေလိုက်အာရဏကမ္မထံတွေရှိပဲ နောက်ပြီးတော့ပုဂံမြတ်စွာသာသနာထေမဥရုလာတော်မှာယန်း1000ရဲတဲ့1000ရှယ်1000လောက်ခေါ်တဲ့ယန်းတို့1000အိဟိဘိက္ခုဖြစ်ဖြစ်သာသနာထေရောက်လာပြီတို့မာသဂရိတရား5ခုတစားမုန်းအပြဆိုလာပြီနဲ့ဂယာသီတာကြောက်ဖြာပေါ်မှာအာရိတ်တပရိယာယသုတ်တန်ကိုနာရလို့တရားထူရတဲ့အာရိတ်တပရိယာသုတ်တန်စွနာတီးအာရာဏာ12ဘာအပေါ်မှာမိစိတဘာလုံချွန်းပုံကိုအသေးစိတ်ဖော်ပြထားတဲ့သုတ် ပုတ်တံဆိုပေမဲ့ဒီအမိမာရှေခံတရက်ကိုမသိဘူးဆိုရင်ပုတ်တံကိုနိုင်ရတဲ့အခါမှာအပေါ်ရန်လောက်ပဲပြီးသွားမှာဘယ်လိုမှအသေးစံမဖြစ်နိုင်ဘူးဒါကြောင့်ဆိုရိုးတွေကိုကျွေးပြောင်းလှုပ်ပါအဲ့ဒီအာရဏထေးမှာရုပ်အာရဏစုစုပေါင်းဘယ်လောက်ပါလဲလို့ဆိုရင်အထက်ကဆက်ခာယရဏသောဒနာဂန္နာနာစိမာနာကာယယတနာယေရူပယနာတဒနာဂန္နာနာရသယနာဖောတပယရဏယေဒီ7ပါးကတော့ရုပ်သက်အာရဏတွေနောက်တမယရဏထေးမှာလေးပဲ ကျန်တဲ့သူခွန်မယုတ်တွေပါတယ်ယုတ်တရားတွေမှာအာရဏမျိုးစာဘယ်လောက်ရရလဲဆိုရင်စစ်တပတ်ရတယ်။အောလာဒီကတွေမှာပါတယ်ဆေခာနာသောဒနာဂာနာနာဇင်ဝနာကာယနာရူပနာသဒ္ဒနာဂာနာနာရသနာဖောဒပယရဏဒါကအောလိုက်ကယနာကျန်တဲ့ယုတ်6မျိုးလုံးဒီဓမ္မယရဏယုတ်တဲ့တွေကိုအာရဏဖွင့်ရင်ဘယ်လောက်ရအောင်စစ်တပတ်ရတယ်။စိုက်ကတော့မနာယရဏတွေမှာသွားတယ်စစ်တပတ်မှန်သလား မနာတိမှာပြောတယ်။နှိဗ္ဗာန်ကလည်းဒီမှာသွားတော့တမယန္တ။ဒီကတယုတ်ကိုဒီလိုကြေးပွန်ခေမ။ဥစဉ်တော့ပုတ်တန်ကိုဟောတဲ့အခါမှာအကုန်လုံးအစဉ်ပြေးသွားမှာ။မဟုတ်ဆိုရင်ဥစဉ်ဒီမှာရာကလဝါရသုတ်တန်ကိုဟောဖို့ကိုယ့်ကတာစုကြည့်နေတယ်ဟောလို့ရမရဆိုရင်အာရဏခံဓာတ်ကမကြည့်သေးသေးတယ်။ပုတ်တန်ကိုစကမစရည်ဘူးနော်။သူကဝေးသုတ်တန်ဟောပေးပါဗျာ။ဓမ္မစက်ချဟောပေးပါဗျာ။အနတ္တလကဏသုတ်နာဟောဗျာ။ဒီကအခြေခံမရဥစဉ်ဟောလို့ကမရဘူးနော်။ဒီတိုင်းပဲဆွေးတင်နေရတာကြိုက်တိတ်လေးတယ်။အောက်က ปอกออกแล้วตู้อะเน้ตู้ฉีดตองเน้ตู้มันหรั่งเน้ตองหรั่งซอป้อตัวป้อหึละอคูไอหลอตုတ်ตานเน้คักๆแกงตုတ်ตานเน้โกอภิธรรมสันดอตုတ်ตานမျိုးเรโกไข้นตาญาญยาตုတ်ตานမျိုးโกห้อแดอะคามลุยเลกูกูเนะนาอยู่แดพั่วด้วยเนาะตบอบพั่วด้วยติอาคันติยาตัยเยจีเดไอดีไอนาสินิบมปัดเลยบ่านาตุกุ ကျိမ့်ပိုင်မှာအဲ့ဒီဝတ္တုသင်္ကအာရမနာသင်္ကနဲ့တွေးပြီးတော့ဒီတက်တွေကိုအတိုင်းတာတစ်ခုအနေနဲ့ပြောခဲ့ပြီးအာရဏကိုသဘောပေါောက်လို့ရှိရင်ဒီတက်တွေကလည်းဘာမှမခက်ဘူးအာရဏမှာကုပါတဲ့အဲ့ဒီရှိကအာရဏတွေအတူတူလုံးတူနေတယ်ဟိုကအာရဏဖြုတ်ဒီကတက်ပြောင်းရင်ပဲဟိုကဆက္ခာနာဒီကဆက္ခုတ္တ၊ဟိုကသောဒါနာဒီကသောဒတ္တဆက္ခုတ္တကပဲနေပြီးတော့ဖောတတ်ပါတတ်တိုင်းအောင်စူးစူးပေါင်းဆေပါဆိုရုံဘာမှမတို့တော့ သေကူဓာရဒီဝဆေခနာဒီကဆိုင်ဘူဓာရယုတိဆေကူတန်ပြီးစသည်ဖြင့်အဲ့ဒီစေဘာဘာမှပြောင်းလဲမှုရှိဘူးအောက်ကထူချလာတာကဆေကူဝဉာဏဓာတ်သောတာဝဉာဏဓာတ်ဂနာဝဉာဏဓာတ်ဇီဝဝဉာဏဓာတ်ကာယဝဉာဏဓာတ်ဒီရာရဲ့အလုံးဟာတွေးပြဆောင်ဉာဏ်တစ်စိပဲဆေကူဉဏ်တွေသည်ဆေကူဉာဏဓာတ်သောတာဝဉာဏ်တွေတော့တာဝဉာဏ်ဂနာဝဉာဏ်ဂနာဝဉာဏ်ဇီဝဝဉာဏ်ဇီဝဝဉာဏ်ကာယဝဉာဏ်ကာယဝဉာဏ်ဒီတိုင်းသွားမှာပြီမှမနောဓာတ်နဲ့မနောဝဉာဏဓာတ်ဓာတ်ကြာမှာမနောဓာတ်ဆိုတာပြင်စားရတာဝိဇ္ဇာနဲ့ မနရဆိုင်တွဲကိုမနောဓာတ်လို့ခေါ်တယ်။အဲ့ဒီပြင်စားရတာဝိဇ္ဇာပမ်မဲ့ဆိုင်တွဲမှာတစ်ပါးကျန်နှုတ်ကျန်တဲ့စိတ်မှန်သမျာသည်မနောဉာဏဓာတ်ဒီတော့ဒီဝိဇ္ဇာဉာဏတစေနဲ့မနောဓာတ်၃နှုတ်၁၀၃ပါးနှုတ်လိုက်ရင်စိတ်၈၆ပါးပဲဘယ်လောက်ကျန်တော့86ပါးကျန်တယ်အဲ့ဒီ86ပါးသောစိတ်ကိုပဲလင်ဘာလို့ခေါ်တော့မနောဉာဏဓာတ်ဒီတော့အာယတာဏဆင့်နပန်းနဲ့၈၀ရှိပါးပြောင်းရွေသွားတာက ဟုတ်ကဲ့မနာယရဏစိတ်69ပါလုံးကိုမနာယရဏတပါအနေနဲ့အာရဏထိမှာသွင်းခဲ့တယ်။အဲ့ဒီမနာယရဏတပါ၄ကိုပြန်လိုက်ရင်ဒီမှာဝิญညာဓာတ်နေဒီဖြင့်ပြန်မှာပြောင်းလိုက်တော့98 98ပြောင်းလိုက်တယ်98ခွဲလိုက်တယ်ပေါ့နော်မနာယရဏတစ်ခုပဲလင်းတက်ဖွဲ့တဲ့အခါမှာ9ပါဖွဲ့တယ်နော်မနာယရဏဆိုတာစိတ်69ပါအာရဏနေတဲ့တပါဒီကတက်ဖွဲ့တဲ့အခါမှာစကုညာစိတ်ကစကုညာနာဒတ်သောတာဝညာတွေကသောတာဝညာနာဒတ်စသည်ဖြင့် ဒါကိုပဲလေပါဠိမှာမနာယရဏမေဝတတဝဉာဏဓာတုဝတိနာပစ္စတိမနာယရဏမေဝစိတ်တစ်ခုရကိုယ်ဆေကိုအရကောက်ထားသောမနာယရဏတခုတည်းကိုပဲနဲ့တတဝဉာဏဓာတုဝတိနာဉာဏဓာခဏပအမျိုးစံရနေချင်းပစ္စတိခွေရှားပြီးတော့ယူထားတဲ့အတွညာတတ်ဗေနမပြလာတော့စိတ်ဆိုင်မျိုးပြလာတယ်ဒီလိုတော့တာ gain so yoga တကူအကိုဆိုကြည်ပါစကုဗတာရယုတ်တီစကုတတ်မီ ဘာစကွန်ကျေဒီဝိညာဉ်ရာစေမနောဓာတာဝိသံသာဝတ္တစဉ်ဒီမှာတပားလို့ဆိုရတဲ့ဆိုကြပြီးဒီမှာတော့ကြံစိတ်86ပါးသည်မနောဉာဏဓာအတူတူပဲเนาะအဲဒါကိုဒီမှာဆိုရုံအနေနဲ့စာပြတဲ့ပုဂ္ဂိုလ်တွေပြည့်စုံရေးထားတာမထတဲ့ဘုရားကစိတ်18စီ9ပါးတွေမှာစေကုညာစိတ်2ပါးကစေကုညာနာတ္တသောတာဝိညာဉ်စိတ်2ပါးကသောတာဝိညာနာတ္တကာနာဝိညာဉ်စိတ်2ပါးကကာနာဝိညာနာတ္တဇိဝဝိညာဉ်စိတ်2ပါးကဇိဝဝိညာနာတ္တကာယဝိညာဉ်စိတ်2ပါးကကာယဝိညာနာတ္တ ပြင်းစရတာဝေစနသမထိဆန်ဒွဲ့တိ၃ဘာခါမနောတာကြံ96ဘာခါကမနောဝိညာနာတ္တစိတ်89ဘာကိုအာရာဏဖွင့်ရင်မနာရဏတက်ပြပြရတယ်ဝိညာနာတက်ဖွင့်ရင်ပြန်ပါရတော့9ဘာရတယ်တက်ပွေးတဲ့ခါပြန်ပါရတော့9ဘာအဲ့ဒါအရေးကြီးဆုံးပဲတက်ပွေးတဲ့ခါအာရာဏနဲ့တက်꿰ပြတာကကြံတဲ့စေရတိုက်တို့ရုပ်တို့သိဗ္ဗံတို့မှာဘာမှမ꿰ပြဘူးအတူတူပဲ꿰ပြတာက ใสมากวยปยาได้อายตนะภွေราภွေในคําใส89บางลงมีที่ใสไม่สู้มารายตนะตะบ่าฤอยู่อะตะภွေได้คําไอ้นี่มนายตนะตะบ่าฤก็เป็นเนี่ยขนမျိုးควยพี่တော့ภွေอยู่ได้มีนไสดโหลโซดใสกุญญา2บางก็ใสกุญญาณฎ์จาใสดโหลก็ได้ตทวุญญาณใส2บางก็ตทวุญญาณณฎ์สาดีเพียงวุญญาณณฎ์မျိုးสับ2บางบารุ5บางธรรมายตนะธรรมะได้ก็ทุติยล่ะไม่ถูกต้องอายตนะภွေตรงก็เลยเสด็จทั้ง51บาง သူကမယောစေချောက်ဘဝနိဗ္ဗာန်တက်ပွေတဲ့ခါမှလေစေတိုင်၅၀နှစ်ပါသူကမယောစေချောက်ဘဝနိဗ္ဗာန်ဓမ္မဒါတာပဲရှိတဲ့ဒီတော့ဥစဉ်ကိုကိုကကိုဖွင့်ကြည့်အောင်နည်းစမ်းကြည့်အောင်မြတ်စွာဘုရားကခေါ်လိုက်တယ်ပြောရမယ်နော်ကုသလာဓမ္မအကုသလာဓမ္မဗျာရာဓမ္မပြီမှာပါဠိကိုတန်ဆာဟောတယ်နော်ကုသလာဓမ္မအကုသလာဓမ္မဗျာရာဓမ္မကုသလာအပြည့်မရှိကောင်းသောဂျူကိုပြည့်ရှင်လက္ခဏာရှိကောင်းသောဓမ္မနိတ္တာဓနိစီဝသဘာဝ ပတ္တလီမောဇီဝလီမဟုတ်ကုန်သောကုသတရားတို့သည်သာဝေစံတိအမှန်တကယ်ရှိတယ်။အဂုတလာသာဝေစသုခအိပါကလည်းကနာအပြိဏေတဝါဖြစ်ရှင်းမကောင်းသောဂျူကိုပေးရှင်လက်ကနာရှိကုန်သောဓမ္မနိတ္တတဏိဇဝသဘာဝပတ္တလီမောဇီဝလီမဟုတ်ကုန်သောသဘောတရားတို့သည်သာဝေစံတိရှိတယ်။အာပြာကရကုတလာကုတလာဘာဝနာခရိတာအိညာဘာဝေနာခရိတာကုသိုလ်အဂုတိုလ်တို့၏ပြေအပြင်ကိုမောကြကုန်တဘာသာပြေအပြင်သောဟောကြအဂုုံသောဓမ္မနိတ္တတဏိဇဝသဘာဝပတ္တလီမောဇီဝလီမဟုတ်ကုန်သောသဘောတရားတို့သည်သာဝေစံတိရှိကုန်၏ဘုရားဟောတယ် ကုသလာဓမ္မာရတ္ထရောက်ရင်စိတ်မှာကုသစိတ်21ပါးကုသစိတ်21ပါးဆိုတာမကုသိုလ်10ပါးမဲကောကြီးပဲကိုပါမကုသိုလ်4ပါးပေါင်ရ21ပါးကပြောတာအဲ့ဒီမကုသိုလ်10ပါးမဲကောကြီးပဲကိုပါမကုသိုလ်4ပါး21ပါးသာစိတ်21ပြလို့ရှင်းပါ38ပါပဲဟုတ်လားကုသိုလ်မှာစိတ်အများဆုံး30နဲ့8ပါဆိုကြပြီတော့အញ្ញာသမားစိတ်3ပါဘောနာစိတ်20နဲ့5ပါ

အေးမလားကုသိုလ်ဆိုင်မှန်သည်မနာယရဏစေနေတဲ့သုံးဆယ်ရှစ်ပါလုံးသည်ဓမ္မယရဏကုသလာဓမ္မယအာယရဏဝိနဘာသာယနပ္ပိရရသတိတာနောနောက်တခါ댓ပွင့်မြကုသိုလ်စိတ်ထင်မှာစက်ခွန်ညာစိတ်ပါလားမပါဘူးတောတာဝဉာစိတ်ပါလားမပါဘူးကာနောဉာစိတ်ပါလားမပါဘူးဒါရီဝိပ္ပစိတ်တွေပဲနော်ဇီဝဉာစိတ်ပါလားမပါဘူးကာယဝဉာစိတ်မပါဘူးမပါသည်တွဲရဝိညာဏဒါငါမပါပြလားမရဘူးပြန်စားတာတော့ဝိဇန်သံမလဲစံရကုသိုလ်စိတ်ဟုတ်ပြီလား မောတီတော့じゃမနောတ္တကောရလာမရဘူးဒီတော့စိုက်တိမှာအဲဒီစေတုံဘာမပါဘူးဆိုရင်ကျန်တဲ့စိုက်တွေပါစိုက်တာဖြစ်ပါတဲ့တာဖြစ်တော့မနောဉာဏတ္တတမျိုးပဲရတယ်ဒါကြောင့်ကုသလာတံမာလို့ဘုရားရှင်ဟောကြားတော်မူလိုက်တဲ့ပရမတ္တတရားကိုအ యా ကောက်ပြီးတော့တက်ဖွဲ့လိုက်တဲ့အခါမှာကုသောဆိုင်20ပါးတိမနောဉာဏတ္တသူနဲ့ရှင်ပဲစေတေတုံ30ရှင်ပါတိဓမ္မတ္တတက်နှစ်ပါးပဲဘုရားဟောလိုက်တဲ့ပါဠိတော်အတန်း တိုင်ကနေတိုင်ကနေရောက်အောင်ပါပြီးမှခန္ဓာအာရဏတတိုင်ကနေတိုင်ကနေဖွေးရမယ်ဒီတော့ဥစံလိုဖြစ်စင်တာကအဘိဓမ္မာသဘောတရားရတကယ်အဘိဓမ္မာညာယဉ်ပန်လာတဲ့အခါမှာဘာရောက်ရတဲ့ဗာတိတို့တုတ်တန်လာကိအဘိဓမ္မာလာကိလာရှင်းနေဟလားဒီစားပဲရမှာဒီပိတ်ရပရမိတ္တတရားဘယ်တော့ပါဝင်လဲပါဝင်တဲ့ပရမိတ္တတရားခန္ဓာအာရဏတသေစာတိုင်ကနေတိုင်ကနေဖွေးဘာမှမခဲဘူးဟုတ်လားမဟုတ်အခုမှစတဲ့နေလို့ခဲ့နေလို့ထင်တာ တကယ်ကြဘာမှမခက်ဘူးเนาะအာကုဒလာတ္တမသကားပဲကျူးနွယ်နေငါပဲပြည့်ရှိတယ်အကျိုးပေးတော့လေမကောင်းကြိုးကိုပေးတယ်ဒီတရားတွေကဘယ်သူတွေလဲလို့မေးရအာကုဒိုလ်72တူနဲ့ရှင်ပဲဇေတိုင်29ပါရှိတယ်တူနဲ့ရှင်ပဲဇေတိုင်ဘီလားเนาะ29ပါ29ပါဆိုအညသမန်စေတဲ့73ပါနဲ့အာကုဒိုလ်72ပါပေါင်း29ပါတီတော့ဖယားကအာကုဒလာတ္တမအပြည့်နဲ့တကွမကောင်းသောကြိုးကိုပေးခြင်းလက္ခဏာရှိ군သော အာဟုသောတရားတွေရှိတယ်အရာတွေကိုခန္ဓာနာတသစ္စာကိုပြန်လေးတဲ့ခါမှာခန္ဓာဖွင့်ရင်အာဟုသောစိုက်7ဘာဒီဝိညာဉ်နဲ့ခန္ဓာစေတသိက်28ပါးကဝေဒနာကဝိနေခန္ဓာ၊တဏ္ညာကတဏ္ညာခန္ဓာဝိနေတဏ္ညာမှာကျွတ်တော့ကြံအာဟုသောစနေဆိုင်သောစေတသိက်25ပါးကသင်္ခါရခန္ဓာဒါပဲရှိတယ်။ဟုတ်ပြီအာဟုသောကြောင့်ဖြစ်တဲ့စိတ်စားရုပ်ကိုဒါထောင်းဒီမှာအသေးတစ်ခုယင်ပြောပြလာ။အာယတနာဖွင့်ရင်အာဟုသောစိုက်7ဘာကမနယရနာ စေတသိ29ပါးဓမ္မယရနာအိုင်နာပင်ပါရနပါတိုက်ပွေပါဆိုလို့ရှိရင်အာဟုသောစိနပါကမနောဉာဏတစေတသိ29ပါးကဓမ္မတတက်2ပါးပါရအပြာကရဆိုရင်ဝိပယကရိယာအသီးပြန်ယုတ်တိအကုန်လုံးတွ ಾಯ ုံပဲနော်မကက်ဘူးပထမကြားတဲ့အခါမှာကုသလတန်မောကုသလသဓမ္မသာအာဟုသလတန်မောအာဟုလသဓမ္မသာအပြာရောတန်မောအပြာရောဓမ္မသာပြညာဝရပါဠိတော်ကြားနေတွားပါအဲ့ဒါလည်းဒီကပဲရှင်းအောင်ပြီးတော့နားလေးတွားမကက်ဘူး အခြေခံကြံ့ကြံ့ကျန်းတာနားလေပထမသင်ရတာလေမခက်တဲ့ဘုနော်အဲ့ဒီအခြေခံနားမလေးဘင်းနဲ့ပိုကြိုတက်တဲ့ခါကြတော့ပို့ပြီးတော့အလှွန်ဝင်ပါအခုဒီမှာအောက်ကစိုက်စေတဲ့မကျေဘူးဆိုရင်ဒီမှာကတက်တယ်လဲတော့သွားလို့မရဖြစ်နေပထမဆိုပို့ခက်တော့မှာအဲ့ဒါကြောင့်ဗုဒ္ဓစာပဲလေးလားမကြောက်တော့ကြောက်သွားပြီအခြေခံကသွားတာခေါအောင်ကဲနောက်ပေးသွားမှာသေစာလေးပါကဲအလုံးဖားပါသေစာလေးပါသေစာ မချက်3 8 9 10တမာဒိဋ္ဌိတမာတိတ္တပ္ပတမာဝါစာတမာသမန္တတမာဝါစီပတမာဝေမတမာဒိဋ္ဌိတမာတမာဒိဋ္ဌိဟုတ်ပြီအဲ့ဒီမေကန်ရှိပါတမာဒိဋ္ဌိဆိုတာဒီကောင်ရင်ပညာတမာဗင်္ဂပါစတာဒီကောင်ရင်ဝိတ္တတမာဝါစာကတမာစေတစိတ်ကိုပိုင်မြည် ပါမကမရာတမ္မာဇီဝလဲသူကိုပိုင်မြရှိတယ်တမ္မာဝายမကတော့ဒီကောင်းရင်ဝိရိယတမ္မာတတိကတတိစေတသိက်တမ္မာသမာတိကเอกကရစေတသိက်တမ္မာတတိကပဲစပြီးတော့တမ္မာသမာတိသည်စေတသိက်အမိနဲ့ပြောရင်ပညာဝိတေတမ္မာဝ asa တမ္မာကမရာတမ္မာဇီဝဝိရိယတတိเอกကရဘယ်နေလုံနော်စေတရှိလုံးလဲမငံရှိပါစပါမှာစေတရှိလုံးဘောဟုတ်ပါလားအဲအဲ့တော့ဒီမှာစာသဘောရပြစ်စား၄ပါကို ဘာမတည်းရအနေနဲ့အစိုက်စိုက်စက်ပြီးတော့ယူတဲ့အခါမှာစိတ်၈၉ပါးခြေမှာလောကီစိတ်၈၁တပါးကိုပဲဒုက္ခသိက္ခာလို့ဖွေးရတယ်။လောကရစားရှင်းမပါလား။မပါဘူး။စိတ်၈၉ပါးတွေမှာဒုက္ခသိက္ခာခြေမှာသွင်းရမင်းစိတ်မျိုးစားကလောကီစိတ်၈၁ပါးကိုဒုက္ခသိက္ခာဖွေးတယ်လို့မှတ်။ပြီးမှသူနဲ့ချိန်ပဲစေရတဲ့မျိုးစားခြေမှာလောဘကိုခြင်းဆိုတဲ့နေရာမှာညအကြည့်ဖြစ်နေတယ်။ညတရှမ်းပတ်ရမှာဟုတ်လား။လောဘခြင်း ဒါတိုက်90တပါးထိမှဘယ်လောက်ကြမ်း90တပါးကြမ်းတယ်အဲ့ဒီလောကီစ80တပါးမှာရှင်တဲ့စေတသိမြို့စားတွေကလောဘကိုနှုတ်ကြမ်းစေတဲ့90တပါးကလည်းဒီထိမှသွားတော့ဒုက္ခသိဆာထိမှတွင်ပါတဲ့ပြီးမှယုတ်28ပါးလုံးကိုလေးပါတယ်ဒုက္ခသိဆာထိမှတွင်ပါပရမတ္တတရား4ပါးထိမှအဲ့ဒီဒုက္ခသိဆာထိမှမပါတာကစိတ်ထိကဘာလို့ကြမ်းတော့တောဂရစ8ပါးကြမ်းနေစေတသိမြို့စားတွေကပါလဲလောဘကိုမပါနှုတ်ထားလိုက်ယုတ်ကလည်းဒုက္ခသိဆာ နေမှာပါလားမပါဘူးပรมိဋ္ဌာတရား၄ပါးထိမှာဒုက္ခသေစာအမိမရသောပรมိဋ္ဌာတရားဆိုရင်လောကရစိ18ဒါပဲအဲ့ဒီလောကရစိ18ပါမှာချိန်နေတဲ့စေတသိက်ကြဘယ်လောက်ဖြစ်တော့မှာတော့36ပါပို့ပြီးမှနေပါအဲ့တော့တတိထားမှာကလောကီစိ21ပါဒုက္ခသေစာလောကီကျင်သောစေတသိက်9စိတ္တပါးကလည်းဒုက္ခသေစာကျန်28ပါးကလည်းဒုက္ခသေစာ နောက်တကနံပါတ်2ကလောဘဆေတသိ य တမှုတရားသစ္စာထိမှာတွุนရတယ်တမှုတေလောဘတဏှာကိလေသာဒီလိုတွုန်တယ်အဲ့ဒီလောဘဆေတသိ य တမှုတရားသစ္စာရတယ်ယောကောင်းရလောဘဆေတသိ य တစ်မျိုးကိုသာတမှုတရားသစ္စာဖွေးရတယ်ဒါကိုပါဠိမှာတဏှာပမှုတေရပွေလို့ခေါ်တယ်ဒုက္ခသစ္စာကြရတဲ့အခါဒုက္ခတိပုမကံဝဋ်တန်လို့ဒီနဲခေါ်ရပြိမာနိဗ္ဗာန်ကြရတဲ့အခါမှာនិရောဓနာမှာနိဗ္ဗာန်နိဗ္ဗာန်ကတော့ဘေးထိမှာသွားတော့ နိရ <re pe ed> ောဓပိဿတိမှာတွားပါပြီးမှမက်စိတ်လေးပါးမှာရှိနေတဲ့အမေကန်ရှိပါဆိုတာမြန်မာလိုပြောရင်တေဂုနဲ့ပြောရင်ပညာဝိတ္တသမ္မဝါစာသမ္မာကမ္မရာသမ္မာအာဇီဝဝရိယပတိအကကရာပါဠိနဲ့ပြောရင်သမ္မာရိတိသမ္မာသင်္ကပ္ပစာဟိုက်တော်ရှိပါအဲ့ဒါမှလည်းခေါ်တော့အမေကသိဿာလို့သုံးတယ်ပါဠိကလာတာကဒုက္ခတေဘုမကံဝတ္တံတဏှသမှုတရောဘဝေ นิโรธนามานิพพานาเมก่อโลกุตตโรมโดโหวาทีโลละเตเตภูมกังกามรูปะอรูปะละโซเรมุงตุมปะเนဖြစ်သောวฑัณโลกิสัย80တခုလောဘခြင်းသောเสยไต90တဘယုံ20ရှိပါသည်ဒုက္ခဒုက္ခသိษาမိဒီလိုသွားတာตณหาโลภะ70ไตก็รมุเดยอตมุเดยอသိษาမိดีဟောติဖြစ်ဤนิพพานานิพพานากานิโรธนามานิโรธาသိษาမိดีဟောติဖြစ်ဤโลกุตตระโลกุตราဖြစ်သော မေဂောတမ္မာတေသိသံမေကေရှိပါဟုအိမေဂောမေဂာသိသာမိအဲ့ဒီဒုက္ခတေပုမကံဝတံတဏသမုတ္တယဘဝေနိရောဓနာမနိဗ္ဗာဏမေဂောလောကုတ္တရမတောပါဠိလောကလေးပိတ်ပဲမှတ်ရတော့သိ့လွေတယ်အဲ့ဒီပါဠိကိုပဲကြည်ပြီးတော့လောကီဆိုင်ရှင်စံတော်လောဘကျင်သောဆေသင်္ကဆေတပါယုံ၂၀ပါသည်ဒုက္ခသိသာလောဘကသမုတ္တယသိသာနိဗ္ဗာဏကနိရောဓသိသာမေစိန်လေးပါးမှာရှိနေတယ်မေဂံရှိပါကမေဂာသိသာပရမတတတရားထင်းမှာကြည်သိသာထင်းမှာမပါတာက ဘသုကြာနေတော့လောကရဆရှိပါကြာနေတယ်ဟုတ်လား။ဥမာလောကရမက်ဆေ့၄ပါကိုမေဂာသိစာလို့ဆိုတာမဟုတ်တော့မက်ဆေ့၄ပါမှာရှိနေတဲ့မေဂန်ရှင်မျိုးကိုတားလိုက်။မေဂန်တူရှင်မျိုးကိုတားလိုက်။မက်ဆေ့၄ပါနဲ့ရှင်တော့ပမ္မာဒိဋ္တိဆိုင်သောစေရတဲ့ရှင်လုံးကိုတားလိုက်ရင်မေဂာသိစာဖွေးတာ။မက်ဆေ့ကိုဖွေးတာဟုတ်လား။မဟုတ်ဘူး။ဖွေးစိုက်လေးပါလုံးဝမပါလား။မပါဘူး။ဖွေးဆိုင်ကလည်းသိစာမထိုက်ဘူး။သိစာထိမှမသွင်းရဘူး။မက်ဆေ့ကလည်းသိစာထိမှမသွင်းရဘူး။ပြီးတော့ သူတော်နဲ့ရှင်နေသောစေတသိက်တွေမဲဆိုင်မှာရှင်နေသောစေတသိက်ကအလုံး36ပါရှိတယ်။38ပါးထိကအဲ့ဒီမဲခန်တေကို10ပါးလို့မြည်ရသောပညာဝိတ္တသမ္မာစာသမ္မာကမ္မတာသမ္မာသေယဝရိယတ္တိเอกကရာဆိုတဲ့ရှိတ်မျိုးကိုသာလျင်မဲခန်တေဆာခွေးရတာမဲဆိုင်မှာရှင်နေတဲ့အဲ့ဒီစေတသိက်ရှိလုံကိုနှုတ်လိုက်ဘယ်လောက်ကြံနော်36က10ပါးနှုတ်လိုက်တော့ 26ဟမ်28ပေါ့နော်28ပါမက်စိတ်၄ပါကိုအာရမဏဝိဇာနာလက္ခဏာအပြင်တပါပေါင်ထေလို့29ပါအဲ့ဒါမက်စိတ်တို့ပါ29ပါလို့ခေါ်တယ်မေယောသူနဲ့ရှင်ပြသေရတယ်အမက်စိတ်တို့ပါ29ပါကိုပြီးတော့မသိစာမဖွေရဘူးပြီးမှ4စိတ်၄ပါနဲ့သူ့မှာရှင်နေတဲ့စတေတေ36ပါကိုလည်းပဲသိစာမဖွေရဘူးဒါကြောင့်သိစာမဖွေရတော့ပရမတ်တတရားဆိုတာမက်စိတ်၄ပါနဲ့အဲ့ဒီမက်စိတ်မှာရှင်နေသော မဲကန်တုံရှိပွားကျင်သောစေတသိမှန်သမျှသိစာမခွေရ။ဖိုးဆိုင်တဲ့သူနဲ့ရှင်ပဲစေတသိမှန်သမျှကိုသိစာမခွေရ။သိစာမခွေရတဲ့တရား။ဒါကြောင့်အပိဓိမှာသဘောကြရ။ဒီလောက်အချင်းချင်းမှတ်ထားရင်နောက်ပိုင်းမှာသဘောရှိပင်ကြရတဲ့အခါအစဉ်တဲ့သားသွားမှာဟုတ်လား။အခုညီကအတန်ရယ်ထားပါတော့ဘယဝရတဲ့ကုသလာဓမ္မအကုသလာဓမ္မပြရာဓမ္မကုသလာဓမ္မရကုသောဆိုင်ရရ။နစေတဘာစေတတိုင်း 38ပါရည်အဲ့ဒီကုသိုလ်စိုက်21ပါဆယ်တဲ့38ပါကိုသိစ္စာဖွေပြပါဆိုလိုရှိရင်ကုသိုလ်စိုက်21ပါကလည်းပဲလောကီစိုက်ထိမှမပါဘူးလားပါတိတရားဗေဒိစ္စာထိမှုံရတော့ဒုက္ခသိစ္စာထိမှပဲအဲ့ဒီတွေမှာမေစိ4ပါထည့်သွင်းလို့ရလားမရဘူးဟုတ်လားမေစိ4ပါသူကမေစိကဓာတ်ပဲသူထိမှပါကောမပါဘူးသူကလောကီထိမှ twin တာတာကျန်တဲ့ချိန်ဘဆေတသိက်ကြီးကလည်းပဲမပါလဲ ဒုက္ခသစ္စာဒီထည့်မှဆိုရင်လားလောဘပါလားကုသိုလ်စုံမှတော့လောဘဆိုတဲ့ပါသေးလားမပါသေးဒီတော့ကျကုသလာဓမ္မရထေးမှဒုက္ခသစ္စာထေးမှကုသိုလ်တရားကိုသွင်းလို့ရလားမရဘူးတာတွေကသမုဆေပင်ကြတဲ့အခါဥစဉ်အသေးစပြန်ပြုံးပြီဒီမှာဆိုရိုးဒီလောက်ပဲမှတ်ထားခေနော်အဲတော့ခန္ဓာအနတာသစ္စာဝင်ကိုကြိုတင်ပြီးတော့အချိန်ရှော့အောင်ပြင်ဒီလောက်ပဲမှာအောက်ကကုသိုလ်ကံနဲ့အကုသိုလ်ကံအကြောင်းတွေကိုဒီမှာနေနေသိအောင်ပြောလိုက်မယ်ဒီအပိုင်းတွေပြီးပြီနဲ့တပြန်နဲ့ဥစဉ်တော့သမုဆေပင်ကိုသွားမှာပြီးမှဒီထည့်မှ သောဆဲ့တပုံခန်းခန်းသားတဲ့အကျဉ်ချုပ်ပြောစီရကြံသေးတယ်နော်စာအထိမှရေးထားတယ်အခုလက်ရှိကုသိုလ်ကံနဲ့အကုသိုလ်ကံအကြောင်းကိုဦးဇင်းကိုဆက်သွွားလိုက်အောင်ဖတ်ပါကုသိုလ်ကံနဲ့အကုသိုလ်ကံကုသိုလ်ကံ အရာကတော့စိတ်အမျိုးစတဲ့ပိုင်းရင်တော့လွေးသွားပါပြီ။ကာမသနာကုသိုလ်ကံသမာကုသိုလ်စိတ်ရှိဘက်ကိုပြောတာ။ရူပကုသိုလ်ကံစတာရူပစတာကုသိုလ်၅ခုကိုပြောတာ။အရူပသနာကုသိုလ်ကံစတာအရူပကုသိုလ်၄ခုကိုပြောတာ။လောကရာကုသိုလ်ကံစတာမယ်ဆိုင်၄ခုကိုပြောတာ။တယုတ်နဲ့ပြောရင်တော့ဒီလောက်ပဲကျင့်ဆောင်မှတ်ခဲ့။အရင်နောက်တစ်မျက်နှာသွားမယ်။ကာမောသတ်တုတ္တတိကာမကုသိုလ်၌ယုပိတိရူပ အအဲဒါပဋိသံတွေနှင့ပတ်သက်ပြီးတော့ဒီတိင်းသွားတာကိုင်အောက်ဆဲပါအိုင်ုတိုျိုအကျိုပေးလောဂေ္တရကုသိုလ်ခန်သညလောဂုတရဖိုအကျိုးကိုပေးည်စအရနစာရသောအကျိုရာယလောကောက်တရာကုသိုလ်ကန်ဖိုအကျိုးကိုပေးဆိုတာကသောတပ္တိမယ်ရရင်သောတပတိဖိာ်သည်အကျိုးတရားအနေနဲမု့်ရှမယ် eh, ပရဂါမိမရတဲ့ပုဂ္ဂိုလ်ဟောမဲချောင်းဗာလဲပရဂါမိဖိုလ်ဆိုတာရရတယ်ဟုတ်လားမေဂရံဖြည့်တည်တဲ့တပြိုင်နဲ့စိတ်တခဏတစ်ချက်ပဲဒီပတ်မှာဗာလဲဖလနာပုဂ္ဂိုလ်အစင်ရ거든요ဒါကိုပြောနေတာအဲအောက်ဆက်ဖတ်မယ်ကာမဝဆသကုသကံတိကာယကံသုံးပါးဝစီကံလေးပါဘောဂံလုံပါအာဟင်စေဝါရှိတိအဲအဲ့ဒီဘိုင်းကိုကာမသနာကုသကံပါကာယကံသုံးပါးဝစီကံလေးပါ မနေ han, a, a. K k udo, ro, ာကံ၃ပါးဆိုတာကုသိုလ်ကံနဲ့ပတ်သက်လာပြီးစဉ်ဥစင်အားကုသိုလ်တူဇရိုက်ကိုပြင်ဘာရှိရောဆေဘာရှိတယ်တူဇရိုက်ဆေဘာရှိတော်တော့တူဇရိုက်ပြင်ဘာရှိတော်ဆေဘာရှိတယ်တူဇရိုက်မှာကာယကံနဲ့ပတ်သက်ပြီးတော့တူဇရိုက်၃ပါးပါဏာတိပါဒသူညာတဲ့ကိုတတ်ခြင်းဒီမကောင်းတဲ့တူဇရိုက်တစ်ပါးအာရဏဒံသူညာဥစားကိုကျင်းသည်မကောင်းတဲ့တူဇရိုက်တစ်ပါးစသည်ဖြင့်ကာယကံနဲ့ပတ်သက်ပြီးတော့ပြင်ဘာရှိ၃ပါးဝစီကံနဲ့ပတ်သက်ပြီးတော့မုသဝါဒပိဒုနာဝါစာပုဒါဝါစာသံပါပလာပါဆိုပြီးတော့ အာကုသိုလ်နဲ့ပတ်သက်ပြီးတော့၄ပါးမနောကံမှလည်းပဲတော့တူပဲအာကုသိုလ်နဲ့အရာမအပိစ္စာပြပါတာမိစ္ဆာဒိဋ္ဌိဟိုနေ့ကတည်းကပြောပြီးနော်အဲ့တော့ကာယကံနဲ့ပတ်သက်တော့ဒုစရိုက်၃မျိုးဝစီကံနဲ့ပတ်သက်ပြီးတော့ဒုစရိုက်၄မျိုးမနောကံနဲ့ပတ်သက်ပြီးတော့ဒုစရိုက်၃မျိုးအဲ့ဒါကိုဒုစရိုက်၁၀ပါးလို့ခေါ်တယ်အာကုသိုလ်က၁၀ပါးလို့ဆိုရင်လည်းအတူတူပဲနော်အာကုသိုလ်က၁၀ပါးဆိုတာနဲ့ဒုစရိုက်၁၀ပါးဒီတိုင်းပဲမှတ်လိုက်အခုကာမစတာကုသိုလ်ကစတာကအဲ့ဒီဒုစရိုက်၅မျိုးပေါင်းမြန်ယူလိုက် ဟုတ်ကသူမြတ်တဲ့ကိုပိုက်တယ်ဆိုဒီကသူမြတ်တဲ့ကိုပိုက်ရှင်မှာရှင်ကျင်းတယ်ဒါကုသိုလ်တော့ပါဏတိပါဒဝရတ္တိလို့ခေါ်တယ်ဝရတ္တိနဲ့သုံးရတယ်။သွားသူမြတ်ဥစာကိုချင်းကိုဒုဆိုင်နေသွင်းတယ်သူမြတ်ဥစာကိုချင်းမှာရှင်ကျင်းနေဆိုရင်ပါလဲဒါကုသိုလ်ကဖြစ်သွားပြီနော်အဲ့ဒါဝရတ္တိနည်းနဲ့အာရဏတာဝရတ္တိလို့ခေါ်တယ်ကာမိတုမေဆာသရာသူမြတ်ပါမယကိုကျွန်လိုက်တယ်ဒီကရှင်ကျင်းနေဆိုတော့ကာမိတုမေဆာသရာဝရတ္တိဆိုပြီးတော့သုံးတဲ့အခါမှာကာမောသနာကုသိုလ်ကံကာယကံနဲ့ပတ်သက်ပြီးတော့သုံးပါစွာပါဏတိပါဒဝရတ္တိ အရဏဒဝရတိကာမိတုမေစာစာရဝရတိဟုတ်လားသူမြတ်တဲ့ကိုတိုင်ရှင်းမှရှောင်းကျင်မှုသူမြတ်ဥစ္စာကိုရှောင်းကျင်မှုသူတို့ကပန်းမြောက်ကျူးလွန်ဆောကရှင်းမှရှောင်းကျင်မှုကာယေကိုင်းနဲ့ပတ်သက်ပြီးတော့သုံးပါရှိတယ်တော့ဝစီကိုင်းနဲ့ပတ်သက်ပြီးတော့လေမူတာဝရဝရတိပိသူနာဝါစာဝရတိပုရုသာဝါစာဝရတိသံဘာဗလာဘာဝရတိနော်အရဒီဝရတိပါပါစတာဟောမှာမင်္ဂလာတုတ်ကိုကြည့်ရင်ပာမန်ရွရထင်ရတယ်အဲ့ဒီအရဒီဝရတိဆိုတာဘေရာကရှောင်းကျင်တာလေဆိုတိအပိတမနာလိမှာဟိုကအကုန်လုံးပွားမှာမင်္ဂလာတုတ်ကိုနော်နောက် ဘိဇာပြာရမိဇာတိကြီးမာလေထုတ်တူပဲသူကလေပဲပြောင်းပြာဟဟလာအဘိဇာမဖြစ်အောင်ရှောင်ကြင်းရမယ်အပြာဗာရမဖြစ်အောင်ရှောင်ကြင်းရမယ်ဒါကမိဇာတိမဖြစ်အောင်ရှောင်ကြင်းရမယ်မိဇာတိဖြစ်အောင်ဆိုတော့သမာဓိတ္တိဖြစ်အောင်နေလို့ပြောတာနော်အဲ့တော့ပါဠိလောဆိုတော့အနာဘိဇာအပြာဗာရသမာဓိတ္တိပေါ်ဟောကအကုသို့ဘက်မှာသူစာရေးပြမှာဘိဇာပြာဗာရမိဇာတိကုသို့ဘက်မှာကြာတော့အနာဘိဇာအပြာဗာရသမာဓိတ္တိဒီလိုသုံးတယ်ဒီစကားလုံးတွေကို ယဉ်အဉ်ကြေးကြေးဖြစ်အောင်နားလေးအောင်သဘောပါက်အောင်လုပ်ထားနောက်ပိုင်းမှာသုံတန်ဟိုထကါပြန်ဖ်ပြန်ဖ်လိကမစတကုသို်ခန်သည်စုသိုလ်ခန်သည်ိရန်ုံရှေးုံအားဖြင့်ဆယ်ရှိသည်ကိုယ်ကိုောင်းောြေ်ြညြု <tosan> ควรน่ะขนาดပြောနေလေသူစရိုက်သူစရိုက်ဆိုတာဒီစေဘောက်ကိုပြောတာเนาะပါဠိတော်ဟောပုံဟောနေကိုဥစ္စာပြန်ရှင်းပြမြင်အကုသသူစရိုက်ဆိုတာဒီစေဘောက်ရယ်ပြောင်းပြာเนาะကျူးလွန်တာကသူစရိုက်အဲ့ဒီအမှုမကောင်းမှုတွေမှာရှောင်ကျင်တာကိုသူစရိုက်ရယ်ဒီလောက်တော့ခွဲရှင်းအောင်ဆက်ဖြန့်လေပါ ဒီတရားတော်တင်ကြတာမှတ်တဲ့စာလုံးအမိနဲ့ပြထားတာသူ့စရိုက်ဆိုတဲ့စကားလုံး ਨੇ ကုသလကာမပတ္ထဆိုတဲ့စကားလုံးဟာအတူတူပဲအဲ့ဒီသူများအတဲ့ကိုတိုင်ရှင်မှာချောင်းကျင်းချင်းစသောကာယဒုစကာယသူ့စရိုက်ပုံပါဝစီသူ့စရိုက်လေ va မနုသူ့စရိုက်ပုံပါဆိုတဲ့သူ့စရိုက် सेवा တရားကိုပင်လျင်ကုသလကာမပတ္ထတရား सेवा လို့ဒီလိုသုံးတယ်ဆရာတော်ကြီးတွေရေးတဲ့အခါမှာတချို့ပုဒ္ဒံတွေမှာသူ့စရိုက်ဆိုတဲ့စကားလုံးနဲ့သုံးပါတယ်တချို့နေရာမှာကုသလကာမပတ္ထစကားလုံးနဲ့သုံးပါတယ် ဘာမှမတူဘူးအတူတူပဲကုသလကာမပဋ္ဌဆိုတာကုသလကံဆိုတဲ့အဲ့ဒီကုသိုလ်တရားမှန်သမျှကုသိုလ်ကံတရားမှန်သမျှဒီပဋ္ဌလူပြေနှက်ပြေဒီလိုအတွဲကုသလကာမပဋ္ဌပဋ္ဌဆိုတာရောက်စေတတ်သောလံခီကောင်းလို့ဒေဝီထွက်ရတယ်နော်မေဂောပန်သောပထောအတ္တအန်စတဝဒုမန္တတာ ပါဠိသဘေတိမှာခီလန်ဆိုတဲ့နဲကိုဟောတာမေဃပန်တော်ပတော်အတ္တအစ္စပန်ဝတုမစသဖြင့်အပိဓာန်ပုတေကနော်ဒီနေရာမှာဘာနဲ့သုံးတာနော်ပထနဲ့သုံးထားတယ်မေဃလို့မသုံးဘူးကုသလကာမမေဃဆိုရင်လည်းပဲအတိပ္ပေတူတွေ့ပါဒါပေမဲ့ဖခင်ဟောတဲ့နေရာထဲမှာမေဃတော့မသုံးဘူးဘာနဲ့သုံးတော့ပထထ라နဲ့သုံးထားတယ်ဒါကြောင့်ကုသလကာမပထဆိုတာတရင်ကိုအပြင်ဘုသူကိုပြောတာသူစရိစေဘာလို့ပြောတာ သူသရေ၄၀ဆိုတဲ့သကလုံးနဲ့ကုသလကမ္မဗရာတရား၄၀ဆေပါဆိုတာအတူတူပဲသူသရေ၄၀အတိုင်းကြင်ကြံကြူကအာရုံရပုဂ္ဂိုလ်ဟာလည်းပဲသူသရေ၄၀ကြောင့်လူပြည့်နိုင်ပြည့်စတဲ့သူတိဘုံဘွားတို့ပဲရောက်ရတယ်။ကုသလကမ္မဗရာအမီရတော့ဒီတရား၄၀ကိုပြည့်စုံကြင်ကြံကြူကအာထုရတဲ့ပုဂ္ဂိုလ်ဟာလည်းပဲသိပ္ပိဒနာမှာလူပြည့်နိုင်ပြည့်စသောသူတိဘုံဘွားတို့ပဲရောက်တဲ့သူတိဘုံဘွားတော့မရောက်ဘူးဒါကြောင့်သူကိုကုသလကမ္မဗရာတရား၄၀လို့ဒီတိုင်းခေါ်လေ။အောက်ဆေပါပါကုသိုလ်ကံတူတွင်ကုသိုလ်ကံ တော်위အဲဒီမှာပမာဒိတိလိုခေါ်တဲ့အယူမှန်ကန်ခြင်းကံကံရဲ့အကျိုးကိုယုံကြည်မှုဆိုတဲ့မနောကံတီကံတရားတွေမှာဗါလဲအရေးကြီးဆုံးတဲ့ကုသလကမ္မပဓာတရား၆ပါးလို့ပဲပြောပြောသူသရဲ၆ပါးလို့ပဲပြောပြောအဲ့ဒီ၆ပါးချင်းမှာအရေးအကြီးဆုံးသည်အခြေခံကံသည်ဘယ်လိုလဲပမာဒိတိဟုတ်လားပမာဒိတိတရားမြတ်စွာဘုရားကမိက်ခင်၈ဘက်ကိုဟောတဲ့အခါဗေမက်ခင်ကိုရှင်းဆုံးတင်ထားတယ် ပာမတိဒိဋ္ဌိပာမတိဒိဋ္ဌိဆိုတာဒီလိုကောင်ရင်ပညာအကြောင်းအကျိုးအပေါင်းဆိုကိုခွေးရှင်စိတ်ဖြာပြည့်မြတ်တတ်သောပညာစေတသိက်ကိုပဲနေပာမတိဒိဋ္ဌိလို့ခေါ်တယ်။ပန်ရုံမှာမြတ်စွာဘုရားရထဏိတာပုတ်ဆိုတာရှိတယ်နော်ရထဏိတာယထာတည်းကြီးတကူမောင်းမောင်းသွားတယ်အဲ့ဒီချိန်မှာပာမတိဒိဋ္ဌိမိခင်ကိုဘာလဲဒီပြန်စက်ကောင်းကောင်းတွင်းထဲတူပြထားတယ်ဟုတ်လားကောင်းတွေကလမ်းကိုမှန်းမှန်းကန်ကန်ပွားနေသဖြင့်နောက်ကအတွေးတွေကြီးတွေပါလဲ ပါမမာကအဲ့ဒီလိုပဲပုဂ္ဂိုလ်ဒုတိယနဲ့တဏ္ဍမှာသမ္မာတ္တိမက်ကံအုသိဘီဟဲ့ဆိုရင်အဲ့ကသမ္မာသင်္ကပ္ပသမောဇာသံဃာမန္နစီအကုန်လုံးပဲပါမမာဒေသတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဒီအောက်မှာမကောင်းတဲ့အကျင့်စတဲ့လောကကြီး ਦੇ မကောင်းတဲ့အကျာကိုဘယ်တော့မှမပြောတော့ဘူးဒါကြောင့်ပုဂ္ဂိုလ်ဒုတိယတဏ္ဍမှာကုသတ္တရာဖြစ်ဖို့အတွက်အဓိကပါပါမမာဒေသရဲ့အရေးကြီးဆုံးတိုင်နာတုဆေအောင်အကုသုကံအကုသု အဲအဲ့ဒီမှာအကုသလကာမဆိုကြပြီးဖြစ်တော့အကုသိုလ်ကအမျိုးသား7မြို့တိပဋ္ဌငရေတ္တ္ဆံပိတ္တအသူရကေအပေဗူမိဒုဂတိဘေးသောရောက်စေတတ်သောလန်ခီဖြစ်သည့်အတွက်သူကိုအကုသလကာမပဋ္ဌဒါကြောင့်သူစရိတ်ဆိုတဲ့အမိနယ်ပဲ3 3အကုသလကာမပဋ္ဌအမိနယ်ပဲ3 3ဘွားရစားကလုံးကကြွေးတာအတ္တိပဲကြတော့ဗါလဲအတ္တူတွေအောက်ဆဲဖားလိုက်ပါ အဘိကံဒီခြင်းမှာဟိုဘယ်ဆိုင်များမှာမလှမ်းတဲ့ဒီမှာပဲထေပြုံးမယ်။ကာမပဋ္ဌဆိုတဲ့သက္ကလုံနဲ့ပတ်သက်ပြီးတော့ကာမပဋ္ဌမမြောက်သောအကုသိုလ်ကံသည်အပေပရိဒိတန်ရဲ့အကျိုးကိုပေးတယ်။ကာမပဋ္ဌမမြောက်သောအကုသိုလ်ကံဖြစ်ခဲ့ရင်တော့ပရိဒိတန်ရဲ့အကျိုးကိုမပေးဘူး။ပဝတိအကျိုးကိုသာပေးတယ်။ဒီနေရာမှာတိက္ကသမေရှက္ခလုံကိုဦးဇန်ထေပြီးပြောတယ်။ကာမပရမမြောက်တယ်မမြောက်ဘူးဆိုတာနဲ့ပတ်သက်ပြီးတော့ဦးဇန်တို့လည်းပြောပြမယ်။ မုသားဝါရမဟုတ်မှမမှန်လည်းပြောဆိုတာကသူများအကျိုးစီးပွားပြည့်စည်စေလောက်အောင်လျင်ညာခြင်းသည်ကာမပထမရောက်တယ်ဟုတ်လားပြည့်ရပြုတဲ့ပုံစံမျိုးနဲ့ပုသာဝါရသုံးတာတည်းရှိတယ်နော်အဲ့ဒါမျိုးတွေကလည်းဗါလဲကာမပထမမရောက်ဘူးသူတစ်ပါးအကျိုးရုပ်တော့အောင်ပြည့်စည်တဲ့သဘောမဟုတ်ဘူးနော်အဲ့ဒီလိုပဲကြံတဲ့နေရာတွေမှာလည်းပဲ ကမ္မပထမရောက်တာနဲ့မရောက်တာကိုဒီတိုင်းပဲသုတဝအကျိုးစီးပွားပြည့်စုံအောင်ဥပမာပါရတိပါတာဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲဒီတိုင်းပဲကမ္မပထမရောက်အောင်တေအောင်တတ်လိုက်လို့ရှိရင်ဘာဖြစ်သွားမှာလဲသခွိကိုတေသွားတယ်ပေါ့ဆိုပါစို့နော်ပါရတိပါတာအင်္ဂါနဲ့အာလုံးနဲ့ညီရဲ့ကမ္မပထမရောက်တဲ့မညီဘူးဆိုရင်ကမ္မပထမရောက်ဘူးပေါ့ဆိုရပါတော့တရားဝတ္ထကောင်ကိုကိုက မဟုတ်ဘူးရှင်းသေးပါသေးတယ်ဒီမှာတော့ရှင်းသိမ့်မပေါ်တဲ့နိုင်ငံဆိုတော့မသိဘူး बोले เนาะကိုယ့်နိုင်ငံတို့တို့ဒါရှင်းတဲ့ဥပမပြအောင်ပါပဲနင်းလေးတော့ဆိုရင်အဲ့ရရပြီးတော့တိုက်တာတော့မဟုတ်ဘူးမသိဘူးသားရလာဘက်ပိတ်လိုက်အော်ပိတ်ပါသွားတာသိစိတစဆိုင်နဲ့ပါလားမပါဘူးအဲ့ဒါကမ္မပ္ပတံမကြောက်လားမကြောက်ဘူးကမ္မပ္ပတံမကြောက်တဲ့အတွဲကြောင့်အပေပရိဒန်ကိုပြဲရလားမပြဲဘူးအဲ့ဒီလိုပါနာတိပါနာအင်္ဂါနဲ့ညီမမညီသားဘူးเนาะအဲ့တော့မှတ်ချက်ကိုအဲ့လိုပြောဒီမှာဥစဉ်နေတဲ့လောက်ပြောမယ်အခုအပိဓမာသဘောတရားရဒီ သူစရိုင်းနဲ့သူစရိုက်ကိုသဘောမပေါဘူးဆိုင်တောက်တန်လာတဲ့အခါမှာဘယ်လိုမှသဘောမပေါဘူးဥပမာပါရဂတုထုတ်တယ်မင်းငွေနေမှာဆိုလို့ဒီမှာအသိတမားတွေလည်းနိနေပါမပါတာတွေ့တယ်အပိဒီမှာစကလုံးတွေလည်းတော့ညင်းငွေတော့ပဲတောက်တန်နေနိနေထ ෝජ ိအောင်နော်တောက်တန်ထ ෝජ ိအောင်ဒီမှာသူစရိုက်ဆိုတဲ့စကလုံးနဲ့သူစရိုက်ဆိုတဲ့စကလုံးတွဲပြီးသူစရိုက်ဆိုတာကာယသူစရိုက်ပါဏာတိပါရာဝရတိအညာနာဝရတိကမင်းသူသာသရာဝရတိနော်ရှင်းကျင်တာဝစီဒု သူဇရိုင်းမူဒါဝရမရှောင်းခြင်းချင်းမမ္မပလမရှောင်းခြင်းချင်းစသည်မနောသူဇရိုင်းကြားတဲ့အခါမနောသူဇရိုင်းကြားတဲ့အခါမှာလေကောင်းတဲ့မေတ္တာကံနဲ့ပတ်သက်တဲ့စေဘာဒီလောက်တော့သဘောပေါက်ပြီနာအဲ့ဒီမှာသူဇရိုင်းเนี่ยသူဇရိုက်ကိုဖညာဟောတာတဲ့ပါဠိတွေကိုသုတ်တန်တကူဆောင်းခြင်းရအောင်တခြားကမပြောနဲ့ဒီမှာ तू เนี่ยဆက်ဆိုင်တာပဲပြောလိုက်မြင်ဖခင်ဘရင်သုတ်တော်ဒနာမင်းကြီးညဇာဘုရားတရားဟောတဲ့အခါမှာပောတာပန်ဖြစ်ဖို့အတွက် ကာရမင်္ဂတာဟောရတာဟုတ်လားမြည်ရတယ်ဟုတ်လားမသိရင်မသိဘူးဗောကိစ္စမှရှိဘူးဟုတ်လားကိုကမသိမသိရင်မသိဘူးပုံမှန်လည်းပြောရသည်မှန်ကန်သားဒေသအေးမှန်ကန်သားဒေသဆိုကြပြီဒီမှာတရားကိုခဏလေးနဲ့နားលေရပါလို့ ਈ ခတ်တယ်သုသာအဲအဲ့လိုသွားတယ်ဟုတ်လားဟုတ်လားဒါမှမဟုတ်မြန်မာနိုင်ငံတို့ကြီးအားလုံးအောက်ရှောက်သူရလူတန်းစားတွေရအောက်ရှောက်ခံရအားလုံးတပြည့်ညီဟုတ်လားတကယ်ကိုမှန်ကန်သောပိုင်းတွေတော့မျက်နှာမူပြီးတော့အားလုံးဒီတိုင်း လူသားပြည်ပြည်၆လိုင်းပဲရပါလို y ကံကံနဲ့တမမပါလာစေနဲ့ဒါမျိုးစုတော့เนาะအဲ့လိုဆုတောင်းလို့ရတယ်ကဲကိုကဆုတောင်းမှုမှာကျွန်တော်အားလေးစားအခုဦးဇင်ပြောချင်တာကမိကဘယ်လိုထွက်သလဲပုဘယင်းသောတရနာကသွားတာเนาะမြတ်စွာဘုရားရဲ့ခပါကမိတော့ဘယင်းသောတရနာမင်းကြီးဘယင်းသောတရနာမင်းကြီးပေါတပန်ဖြစ်တဲ့အချိန်မှာအပက်ဘယ်လိုရှိပြီနော်ကိုစင်နဲ့မှန်လိုက်ဟုတ် ဟုတ်နေတာဟဲ့ဟိုနေတာပြောလိုက်တယ်ဟောစင်နဲ့ဟောပြန်တွေ့မယ်အဲ့လိုဆိုရင်အဲ့ဒီတော့ပြန်ပြောမယ်သာပညာသာငါမာသာဝယ်၃ရပ်ပဲအကဲမရွက်မေးလို့သေးတရားသံတွေမထိပ်ပေးလိုက်မှပိုကောင်းမထင်ဘူးစာချတဲ့ဟိုဆရာကတပည့်ကိုအမိပေးတဲ့ပုံစံမျိုးနဲ့သင်ရတဲ့အခါကျနင်းနေညင်းဝင်လာထင်တယ်နင်းနေဓမ္မမန္တန်ထိပ်ပလိုက်မယ်မုံရဲဆရာတို့ရဲ့တမန်တစက်ကူဒီဗနီထိပ်မှနိုင်ငံတပုတ်ပါ သပညာသငါးမာတာဝင်3ရဲ့ပေအကဲမရွက်မီလိုတယ်သပညာသဆိုတာ96၌ငါးမာတာဆိုလား9လအဲ့ဒီ9လထဲမှာ3ရဲ့ပေဆိုတော့လေလာနဲ့29ရဲ့ပေကျန်တယ်ဟုတ်လားသပညာသငါးမာတာဝင်3ရဲ့ပေဆိုကားသပညာသ96၌ငါးမာတာက9လအဲ့ဒီ9လထဲမှာ3ရဲ့ပေဆိုတော့3ရဲ့နှုတ်လိုက်ရင်လေလာနဲ့26ခုရေ စာပညာသားငါမှာသားဝယ်3ရပ်ပဲအကယ်မဲ့ရွက်မေရိုတဲ့ဆိုမေရိုမာယာဒီအလောင်းတော်တိုက်တတာမင်းသားကိုပေးအသက်ရွေးမှာမွေးဖွားတဲ့ဆိုလို့ရှိရင်56နှစ်လေလာ29ခွန်ရက်အတွေ့မှာအလောင်းတော်တိုက်တတာမင်းသားကိုမွေးဖွားခဲ့ပါတယ်ဟုတ်လားအခုခဲ့ရှိမရှိတို့ဟောကိုတွေ့ကြဥစ္စာမသိဘူးစာချင်းမှာပါတဲ့အတိုင်းပြောတာနော်အဲ့တော့ညဇဝဘုရားကလေးပဲလူပြေမှာ ပရိသန္နေနေဖို့အတွက်တောင်းမတောင်းပါဆက်ကြပါလားတိတ်မရောက်ရှိလာကြအောင်တော့နတ်မြန်မာတွေကလူပြေမှာဖျားပြေဖို့အရှင်းတမ်းပါပြီးတော့လျှောက်ထားတဲ့အချိန်ပါတုတိတာနတ်ပြေကသေတ္တကေတုနတ်သားဘွားကစွတီပြီးတော့လူပြေမှာဆင်းတော့မှာကာလာဒီပါဒီတာကုလာမတုအယုပရစေတာကြီးရှင်ကြီး၅ပါအဲ့ဒီတည်းမှာမေရိုရဲ့အသက်ကိုလေးပဲကြည်ရသေးတယ်သူမွေးဖွားပြီးတဲ့နတ်ပြေနဲ့နောက်ထပ်ပုဂ္ဂိုလ်တူတရာပရိသန္နေ เนรุไม่ยัดอัตถยวยရှင်းရသေးတယ်အဲ့ဒီအချိန်မှာမေတော်မာယာရဲ့အတဲ့က90 9နိုင်နဲ့ธรรมวิชุกตุပါတင်เนี่ยခဏလာလျှောက်ပါလားဘောခတ်လိလာမစင်လှနှောက်လိုက်ပေါ့ဒါပဲရှိတာဟန်လားဝဲွားတဲ့တိမစင်လှနှောက်လိုက်အဲ့ဒီအတဲ့ပဲမလားပြင်သားအဲ့ဒီအတဲ့တပ်ပိုင်ချော်ကြည့်ရသေးလာအဲ့တော့အလောင်းတော်သိတ္တနာမင်းသွားဝဲွားပြီးတိနေတဲ့ဒီပြင်เนี่ยမေတော်မာယာနဲ့ရဆိုင်းရပါမဟုတ်နောက်တဲ့ပုဂ္ဂုတုတ္တိယ ပရိနိသေယမှ no <S <s ာစောင် well းနိ evet ုင်ဘူးအဲ့တော့ဒီကိုပြောလိုက်တဲ့တရားကဒီပြစမ်း lambda စီရောက်တော့တာဟိုဘက်ကမရောက်ဖြစ်နေတယ်မေရမယာဒီလောက်တော့သိတတ်တာမင်းသားကိုဝွေးဝါးတဲ့အချိန်မှာ96နှိုက်ကြိုးနေပြီးလှဲလာတော့ကြိုးနေပြီးဆိုပဉ္စသရနာမကြီးအတဲ့ကိုလည်းတိတိကျကျမတွေ့ပြပေမဲ့အဲ့ဒီအတဲ့လိုပဲမှတ်ထားလိုက်မေရမယာနဲ့သက်တံအတူတူတော့မတွေ့ဆန်းနိုင်မကောင်းဘူးလားအဲ့တော့96နှိုက်ကြိုးပြီးတော့အောင်းမိတာ96နှိုက်ကြိုးပြီးမြတ်စွာဘုရားဖခင်ဖိဒါအတဲ့ဘယ်လောက်မှဖြစ်တယ် ပေါင်းစင်9၌ကဲအဲ့ဒီ96မှာပေါင်းစင်9၌ကိုပေါင်းလိုက်စမ်းပါ91နှစ်ဖရာဖြစ်တော်မူတဲ့နှစ်မှာအကင်းရဲ့မေတော်မာယာတာရှိခင်မယ်ဆိုလို့ရှိရင်92၌လီလာနစနေခွနေရရှိမှာဘုရင်သောရဏမကြီးလည်းဖရာဖြစ်တဲ့ရှင့်မှာဒီလောက်ရှိနေပြီနော်ပဉ္စောရဏမကြီးသောတာပန်တည်ဖို့ဆိုတာဘယ်ရှိမှာတည်လဲဆိုလို့ရှိရင်မြတ်စွာဘုရားက မရှိမွေးဘွားတော်မူတဲ့ကပိလဝါပြည်သောဖခင်အဖြစ်နဲ့ကြွတာကဖခင်အဖြစ်ပြီးတနှိတ်တင်းနေပြည်တဲ့နေ့မာသဂရတရား၄ခုကဆောင်လာပြည်နေကြမှာဏိဘီရိုးသောရောက်တယ်ပြည်တော်ဝင်ခန်းဟုတ်လားဘေရတော်ကပိလဝါသောရောက်တယ်အဲ့ဒီကပိလဝါသောရောက်တယ်လာပြည်နေကဆောင်လာပြည်နေညမှာမြတ်စွာဘုရားကဝိတန္ဒရာစတ္တူကြီးကိုဟောတယ်ဘသူမှသောတာပန်မတီးဘူးနော်အဲ့ဒီမှာနောက်တဲ့နေမနဲ့စွမ်းခံထွက်တယ် စွမ <ess> ် <S <S းကတော့အချိန်မှာစွမ်းကတွေ့ပုံတွေ့နေလေကိုဒီအမှကြည်နော်ရွှေနှန်းတို့တို့သွားပြီးတော့စွမ်းမဟုံပေးဘူးဒီလိုပဲစွမ်းကတွေ့တယ်ရှေ့နောင်တော့နောင်တော့ဘုရားရှင်ကိုရမြတ်ကြီးတို့ရလေးပဲမိမိမွေးဖွားတော့ဘူရနေရတာနာရောက်တဲ့အခါမှာဒီလိုပဲစွမ်းကတွေ့ပုံပေးတယ်ဒါကြောင့်မြတ်စွာဘုရားကဝန်သားနုရခိတအဲရှေ့ကဗုဒ္ဓရဲ့အစူစုတော့ရင်ကျင့်ကြံကြုပ်အာရုံနဲ့လမ်းဆိုင်တိုင်းမှာကြံ့မယ်ဆိုပြီးတော့သူကစွမ်းကတွေ့တယ်နောက်ပါဒီပေပြိတာသင်္ခါဘယ်တော့မှမတော့နှသော လာပါတော့2000အဲ့ဒီ2000ဇိုင်းလန်ဒီကလေးနောက်မှဟောမယ်တခါကျုံတဲ့အခါမှာဒီမှာအဲ့ဒီပြည့်တွားရင်ဇိုင်းလန်ပဲရောက်သွားမှာအဲဒီကပိလိုကတော့ဘာလို့လဲလာတော့နောက်မှတပည့်ပြတိုင်းတင်္ဂါ2000နဲ့အတူလာဖင်ရမရောက်မိကပဲနင်ကြောင်တောင်ကြောင်းစောက်ထားတယ်အဲ့ဒီမှာတညာပတင်းသုံးနောက်တနေ့မနေ့အဆောင်ခံတွတ်ကြွားတယ်ဆောင်းခံကြွားတော့လမ်းလေးခွာဆုံးပါပတင်းကဘယ်လိုဖြစ်လာတချင်တွုံးကတိုက်ပြီးအောက်ဆုံးမင်းတို့ခေးတော့ ไตด่า่หมินดาดีกะนี้นอกมาตบะประยตน์2000น่ะอูคว่ำเมจีโกเล่นเวนซ้วยไปတော့อินวอยซ์ต่องกันไปณีเด้อตีตะเน่ยောက်ล่ะเนาะบะใบโกตบะไหล่มาบ่ควยได้တော့คว่ำเมจีเด้อเนาะเอไอ้อีบงละမျိုးเออส่องงานเนี่ยละบ่ดีดีแล้วเว่บ่อะกูเลยเว่ตีนักงานยောက်ล่ะบ้งนี่แลให้ซอไอ้หลือส่องงานซอไอ้หลือပြောหิ่นပြောมาเว่เนาะเออแล้วเว่บ่เนาะแก่อะกูเลยเว่ไอ้นี่หลือเว่ส่องงานถั่วเดถั่วတော့ไอ้ตะแหน่งกะ ဘဉ္ဘုဒ္ဓနာမယကြီးရဲ့နားထည်ရောက်တော့တဲ့အခါဘဉ္သုဒ္ဓနာမယကြီးကနောက်တဲ့နေ့ကြာတဲ့အခါငါအင်းစွမ်းလာပုံပေးလိမ့်မယ်လို့ထင်တာ။ဖခင်ကတော့ပြင့်လို့မပင့်ခဲ့ဘူး။ဒါပေမဲ့အဲ့ဒီလိုမပင့်ခဲပဲမဲ့ဘဉ္သုဒ္ဓနာမယကြီးကပင်ဃပရိဒတ်200အတွက်အကောင်လုံးရှက်ပြုတ်ထားတယ်။ဒါပေမဲ့သူရဲ့မပင့်လျှောက်ခဲသည့်ပြင်းသည့်ပြင်းလည်းရဇာဖျားအတွက်အခွင့်အရေးတစ်ခုရတယ်။စောင့်ခံကြွားလမ်းလေးဝါဆောင်ရောက်တဲ့အခါမှာဒီလိုပဲပရ ೇನೆ ကပြန်နှံသွား။ဘဉ္သုဒ္ဓနာမယကြီးရဲ့နားရောက်သွားတယ်။ ချလိုက်တာသူကငါလိုဘရင်တဦးရဲ့သားတော်ဖြစ်တဲ့ပုဂ္ဂိုလ်ကငါအုတ်ချုပ်တဲ့နိုင်ငံထိပ်မှာဒီလိုတောင်းခံပြီးနေရမလားဆိုတဲ့စကားကြတော့နေမရိတ်ထိုင်မသာညွှန်နိုင်လို့ထိမှာ။ဘာမှမစည်းပင်နေချီချင်းတောက်လာတယ်ဟုတ်လားအသက်ဘယ်လောက်ရှိပြီတော့60တနေဟုတ်လား60တနေຢູ່တခါလေးပြက်စွာပြန်ဆောင်ရတယ်လမ်းလေးခွာဆောင်မှာတွေ့တယ်။ရှားတယ်တပည့်တော်တယောက်တည်းရှိပါလျက်ရှင်ဘုရားကိုယ်တိုင်း ទីណံសោសានពីរ០3ថ្ងៃតែអោជុកីទោណៃងានទៅဖြစ်បាលីជឿនានទៅលាពីរស្មុំបេទិនដែរបាភិលោជីលោស្ងការនេះយារតែឆ្លောက်តើអីនេះម្យសွာបះការថាទបុកហោដែរអីនេះការថាទបុកណាល័យយងណេបញ្ញន្តរណាមេជីពោធិប័នទីដែរអេមណានញ្ញាកောင်းលិអីរ៉ាពាឌីកអង្គរិតិដានយុពុកគោទេអេមណានញ្ញាទេដែរការថាទបៃណាល័យយងណេបាលេពោធិប័នទីណៃនេទូក៏លិបិហៅកកបាទិញណូ ပန်းရီဖြစ်လာ ती အတွဲကြောင်းဒီလိုဘိဓမာတဲ့အားလုံးနိုင်ပြီးဖြစ် ती အတွဲကြောင်းအပန်းကိုကြားလက်ရုံနဲ့ဘေလိုနှလုံးပေးရမယ်ဘေလိုစင်ရင်ရမယ်ဆိုတဲ့အကြောင်းလုံးသိသွားတယ်အဲဒီမှာဘုရားဟောတဲ့ကာတာဘာဂာတာတော့ဆိုရဟຸນကြာလားမကြဘူးစအမင်းရှိပါအောင်ဘုရားဆိုတာနဲ့မကြဘူးပါဘုရားဆိုတာအတူတူပဲတမ်းတရတော့မှာပေါ့နော် ပဲရင်သုဒ္ဓနာမေယီသောတာမဖြစ်တဲ့ကာထာလေးကိုမြတ်စွာဘုရားလမ်းလမ်းခွလေးခွဆုံးတာမတ်တပ်ဟောတယ်နော်အဲ့ဒီသကကလုံးကအခုသင်ထားတဲ့သူစရိုက်ဆိုတဲ့သကကလုံးနဲ့သူစရိုက်ဆိုတဲ့သကကလုံးဒီသကကလုံးကိုသုံးထားတာပဲရင်သုဒ္ဓနာမေယီကသူစရိုက် సే ပါကိုလေးသိပြီးဖြစ်နေတယ်သူစရိုက် సే ပါကိုလေးသိပြီးဖြစ်နေတယ်ဘဝပေါ်မြတ်စွာဘုရားကတာပနာနဲ့အမတန်ရင်းနှီးခဲ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့တယ်။အဲကြောင့်လည်းဆိုရင်ဟောဘက်ကမြတ်စွာဘုရားကနှစ်ကျိပ်ပုံစုသော ဖယောင်းရှင်သာသနာမှာရဟန်းဘဝကိုကိုဘဝရခဲ့တယ်။အဲ့ဒီဘဝပုံများစွာမှာဘုရင်သုဒ္ဓနာမင်းကြီးကပြဇာတ်ဖျားရရဲ့ဗါလဲဖခင်ကြီးတို့ဖြစ်ခဲ့တယ်။အဲ့ဒီဘဝနဲ့ဘဝတိုင်းမှာကိုကအပိဓာန်တရားတွေကိုနာကြားခဲ့ရတဲ့ကိုယ်ကောင်းမှုကုသိုလ်ကံကြောင့်နောက်ဆုံးဘဝမှာသူစရယ်ဆိုတဲ့စကလုံးသူစရယ်ဆိုတဲ့စကလုံးကိုကြားလိုက်တဲ့နေတဲ့ပေးလို့ရှောင်းရမယ်ပေးလို့ပွားများရမယ်ဆိုတာသိပြီးတော့ဆင်ရင်တကားထားရဲ့အဆုံးပါပဲ။သောတာပန်ဖြစ်ခဲ့တယ်နော်။ဒါတွေကိုရေမှတ်ပြီးတော့စုတောင်းပါလေ။ဒီတော့ဥစဉ်ကားလေပဲအဲ့ဒီကာထာရွေးရှင်တယ်နော်။ ပညတ်စာပြာကဘုရင်သုဒ္ဓရဏမင်းကြီးကအဲ့လိုသူတုတ်တယောက်လုံးအသက်ထံချရှိနေပါလေရဲ့နောက်ပါတပေပရိသတ်နဲ့အတူကျွင်နှမ်းတို့သမကြွားပေးနဲ့အိမ်ပေါက်စစ်လဲ့လေပြီးတော့နေတာကိုသဘောမကြတဲ့အတွက်ကြောင့်ဘုရင်သုဒ္ဓရဏမင်းကြီးကအဲ့ဒီမှာမြတ်စွာဘုရားအပြစ်တင်တဲ့ပုံစံမျိုးနဲ့မိန့်တဲ့အခါဘုရားရှင်ကတကားထာရေပဲဟောတဲ့ဒါမင်းစရေသူစရိတ္တနာနန်ဒုစရိတံစရိ ဓမ္မစရိတုခန္တီတိအသည်ဝင်လောကေပရာမိစာတိုက်ကြတာပဲဓမ္မစရိတဓမ္မစရိတသုစရိတာဏာဏ္ဍုစရိတံစရိဓမ္မသာစရိတုခန္တီတိအသည်ဝင်လောကေပရာမိစာမဟာရာဇအကမိတော်မင်းများသုစရိတာဏာမှာသုစရိတ సే ဘာလို့ဆိုတဲ့ကောင်းမြတ်သောတရားမျိုးကိုပုစရိတာဏာမှာသုစရိတ సే ဘာလို့ဆိုတဲ့ကောင်းမြတ်သောတရားကိုစားရင်း စရိစရိယကျင့်ကြံကြုက္ခအရုပါလေဏ္ဍုစရိတံသူစရိစေပါလို့ဆိုတဲ့မကောင်းသောအကျင့်ဆိုးမှန်သမျှတွေကိုနစရိဘေတော့မှမမြင်လိုက်ပါနဲ့နှလုံးမသွင်းလိုက်ပါနဲ့တမသာရိသူစရိစေပါလို့ဆိုတဲ့ကောင်းမြတ်တဲ့တရားကိုသာလိုက်ရင်နှလုံးသွင်းပြီးနေတဲ့ပုဂ္ဂိုလ်ကျင့်ကြံကြုက္ခအတုံနေတဲ့ပုဂ္ဂိုလ်သည်သူခံကိုယ်ဆိုင်တဲ့ပြျှန့်သာစွာတေတိအ య్య ာနေတိုင်းရ ại အာမရီလောကေစားဟောဒီပြည့်စုံပံလောကပြည့်စုံပံဘဝ၌၎င်းပရမီလောကေစားတမလွန်လောကတမလွန်ဘဝ၌၎င်းသူခံကိုဆိုင်နေပြရှင်းသားစွာတေတိအိယာနေဆိုင်ရည်ဖခင်ကဒါပဲဟောတယ်လုံငန်းမင်းဆိုင်ရာဘာတွေနှလုံးပွင့်ရမယ်လို့ပြမပဘူးဒါပေမဲ့ဘဉ္ညံသောတော်နာမကြီးကရက်စွာပြဟောလိုက်တဲ့တရားကခမီးတော်မင်းများဘဝတကူလူရင်တော့ဖြင်လာတဲ့ပုဂ္ဂိုလ်ဟာသူစရိမှန်သမျမကျင်းရဘူးဝေးကရှောင်းမှာမင်းသူစရိမှန်သမျကျိုးစားအာထုံနေထိုင်နိုင်ရမယ် ဒီလ er um pues ိုက nah ြံ့ကြံ့ကျုပ်အာရုံနေတဲ့ပုံစံတရားတိပည်စုပံဘဝမှာလည်းပဲဒုက္ခနဲ့ပြည့်စုံနေရရှိနေတယ်တမလွန်ကြပြန်တော့လည်းဒုက္ခပဲပြန်ရမှာဒုက္ခတော့ဘယ်လိုနေနေမှာမရဘူးဒီတရားတွေပဲနှလုံးသွင်းလိုက်ပါဖခင်ကဒါပဲမင်းကြားတယ်အဲ့ဒီချိန်မှာသူ့ဆိုတဲ့10ပါးချိန်မှာနောက်ဆုံးဘုဒ္ဓဘာသာပါမတ္တိဋ္ဌိပါတယ်သူ့ဆိုတဲ့ဆိုတဲ့အပန်းကိုကြားလက်သေးတိုင်းတဲ့ဘရင်သုဒ္ဓနာမင်းကြီးကဩမကောင်းတော့အာကုသောဒီမှာသူများတဲ့ကိုတိုင်ရှင်းမှာရှုံကျင်ရမယ် သူများဥစ္စာခိုးယူခြင်းမှာချောင်ကျင်းရမယ်။သူများပိုင်များကိုကျူးလွန်ဆိုးခဲ့ခြင်းမှာချောင်ကျင်းရမယ်။စသည်ဖြင့်ကာမိတုမေဆာစားတာ။အဲပါရတိပါဒအာရဏဒကာမိတုမေဆာစားတာသုံးပါးမှာချောင်ကျင်းဖို့ကာယတုဆရိအလုံးစုံသောပေါ့။ဘာလို့မှမလညာပြောဆိုခြင်းမှုတာဝါရမကျင်းသုံးရဘူး။ရုံရင်းကြံရတဲ့စကားကိုမပြောဆိုရဘူး။ပင်ပြင်းတဲ့စကားကိုမပြောဆိုရဘူး။ဂုန်းတိုက်တဲ့ပိတနာဝါစာစကားမျိုးကိုမပြောဆိုရဘူးလေလို့ဝစီတုဆရိနဲ့ပတ်သက်ပြီးတော့လေဘယံသောတမီးသဘောပေါက်သွားတယ်။တုဆရိဆိုတဲ့အပံကိုကြားလိုက်တဲ့တပြိုင်နဲ့နောက်တခါ အဘိဇာမဖြစ်အောင်နေထိုင်ရမယ်ပြာပါတာမဖြစ်အောင်နေထိုင်ရမယ်မိဇာတိကြီးမဖြစ်အောင်နေထိုင်တတ်ရမယ်လို့မနောသုစရေပတ်သက်ပြီးတော့လေဘယံသုဒ္ဓနာမကြီးသဘောပေါသွားတယ်။ဟောလိုက်တာကဒါမန်စနေသုစရိတာသုစရိတရမှန်ရင်ကြင်ကြံကြူကိုအားထုတ်နာနံတောသုစရိတာသုစရိတမှန်ရင်မကြင်ကြံမကြူကိုမအားထုတ်နဲ့ဒီစကားနှစ်ခွံပဲဖခင်ဟောတာအဲ့ဒီချိန်မှာသုစရိစေပါချိန်မှာသမ္မာဒိဋ္ဌိညာဥသိတဲ့ပုဂ္ဂိုလ်အဖို့ နာက္ကပမတွင်ကပါဆိုင်သောမေကံတရားတွေကတခါလေးလိမ့်လာတယ်။လိမ့်လာတော့ဘဝမောင်များစွာကပဲအပိဓမ္မပဖို့တရားလေးလိမ့်လာသင်ချပိဖြစ်ခဲ့သောဘယံတုဒ္ဒနာမင်းကြီးသည်တာမန်စရေသူစရိတံဆိုတဲ့သူစရိတေဆိုတဲ့သကကလုံးနာနံဒုစရိတံဆိုတဲ့ဒုစရိတေဆိုတဲ့သကကလုံးဒီသကကလုံးနှစ်ခုကိုကိုယ်ကိုပြပြအပန်ချလဲသည်နဲ့တပြိုင်န။သဘောပေါက်တယ်။ဒီကနေ့ဒီမှာပြိဿတ်တီရာဂုံမှာမြောင်းမြောစွာနေခဲ့တယ်။ရွှေတကုံဆိုတဲ့အပန်လေးကိုချလဲသည်နဲ့တပြိုင်န။ တောင်ဖဲပေါောင်မှာမာရှိတယ်စာအုပ်ဆိုင်နေရှိတယ်ဟာလာအရှိပဲပေါောင်မှာမာရှိတော့ဟာလာဖရဆိုင်နေရှိတယ်စသဖြင့်ကျွေးတော်ုံတိုင်းကြားလေဒီနတဲ့ပြိုင်နဲ့အကောင်လုံးတိနေတာပဲเนาะအဲ့ဒီလိုပဲဘယံတောက်တော်နာမင်းကြီးကလည်းပဲဒီဖရပါဒနာကုဋေဒတာမဟုတ်ဘူးဟောတိတ်ဝါကလည်းမြတ်စွာဘုရားအောင်ရဲ့ဖခင်ဖြစ်ကြီးတယ်เนาะရဟပခင်ဖြစ်ကြီးသည်တွေပဝါတိုင်းပဝါတိုင်းသူအဘိဓမ္မာတွေကိုလေ့လာခဲ့ဖြစ်သည်တွေကြောင့်သူဆိုလေဆိုတဲ့စကလုံးသူဆိုလေဆိုတဲ့စကလုံးကိုကြားလေဒီနတဲ့ပြိုင်နဲ့ ပဲလိုကျင့်ကြံကြိုးကအထောက်အကူအလုံးသဘောပေါက်ပြီးဖြစ်တည်တို့ကြောင့်အဲ့ဒီလမ်းပေါ်မှာမတ်တက်လမ်းလေးကဆုံးမပဲကာထာရဲ့ဆုံးမပါဖြစ်ခဲ့တော့ဟောတာပါဖြစ်ခဲ့တယ်ဒါကိုဩဂ္ဂရိတန်ယူပုဂ္ဂိုလ်လို့ခေါ်တယ်အလွေလာရှိလာဆိုပြီးတော့မလုံးနဲ့ဟိုပါရင်ဖြစ်ခဲ့တဲ့နေတာမဟုတ်အလုံးလို့တာနော်ဒါလည်းရှိသေးတယ်ဒီတော့အလုံးအတိုင်ဓာတ်ကူအနေနဲ့တန်မင်းစရိတ္တစရိတ္တနာနတုစရိတ္တစရိဓမ္မစာရိတ္တခံသေးတိအသမိလောကပရမိစာဆိုတဲ့ကာတာဘိတ်ကိုနာရတဲ့ဆုံးမပဉ္စသုဒ္ဓနာမယीပါဖြစ်ခဲ့တော့ ဘောဓဘာပြီးမှအဲ့ဒီနေ့တပည့်တော်ကနေတဲ့နေရာဌာနမှာအရှင်မြတ်တော့ဆွမ်းခံတယ်ဆိုတာကတော့ဥဒ္တပဝိနီဆိုတဲ့လုပ်ငန်းတစ်ခုလိုလက်ခံတယ်ဆွမ်းခံပြီးတဲ့နောက်တပြိုင်နက်ရွှေနန်းတော်သို့သွားကြပါတော့ဘုရားဆိုပြီးတော့ဘုရားကိုပင့်သွားတယ်ဆွမ်းခံပြီးတဲ့နောက်ရွှေနန်းတော်မှာဆွမ်းခံတယ်နေ့တိုင်ချင်းကြတော့မြတ်စွာဘုရားအနုမောဒနာတရားတွေပို့ဟောတယ်။အဲ့ဒီအနုမောဒနာတရားအဆုံးမှာနေ့လေးပိုင်းတနာယီမှာဘုရင်သုဒ္ဓနာမကြီးတက္ကရာကန်တည်တယ်။မိကျိုတော်ဂေါရမီကဘောဓဘာဟုတ်လား ပေးနေမှာဖြစ်ပါဖြစ်တယ်ဒါကစပြီးတော့သိရမှာဤမှာလာပြရပုံရည်နေမှာနန္ဒမင်းသားကိုရံပြုတ်ပစ်လိုက်တယ်ဒါပြရခုန်ရည်နေမှာရဟူလာကိုရှင်ပြုတ်ပစ်လိုက်တယ်လာပြရဆရာစိတ်တရရှင်ကြမှာမာရမပါလာဇတ်ကိုအောလို့ပဉ္စတော်နာမကြီးအနာဂံတီးတယ်ဟုတ်လားဒီမှာဦးဆိုင်ခေါ်ပါရခေါင်းစည်းတိုက်ထတာအများကြီးပဲမာရမပါလာဇတ်ကိုဆွေးတောင်းနေတဲ့အကြကြီးခေါ်ရတယ်မနော် အဲ့တရားလေးတွေကိုနင်းနေလောက်ခေါင်းစီတက်ပြီးတော့မဋ္ဌိကဆင်ပြားသွားတာပဲရှိတယ်။အဲအခုဒီညဘေကသွားတယ်။ဦးဇင်ပြောနေတာကဖခင်ဖြစ်တော်ဘရင်သုဒ္ဓတနာတိဘောဝဘောင်ညာစွာကဘုရားအလောင်းတော်ဤဖတ်ဖြစ်ခဲ့သည်အတွက်ညာစွာဘုရားရဟန်းဘောကကိုဘောဝရခဲ့တဲ့နေရာဘောဝဘောင်တူတော်ညာမြဘုရားရှင်ရဖခင်ပြီးတော့အဖြစ်ဖြစ်အသက်ရှင်ခရတယ်။ဘောကကိုရရှိခရတယ်။ရရှိတဲ့ဘောဝနိုင်ဘောဝအတိုင်းမှာလဲပဲအဘိဓမ္မာသဘောတဲ့ရောက်တော့ တရားတော်များကိုလေ့လာသင်ကြားခေပြီသည့်အတွက်ကြောင့်နောက်ဆုံးဒီဘုရားသာသနာပါပင်လျင်တုဿရိတံတုဿရိတံဆိုတဲ့ဒီသက္ကလုံးပါတာနှစ်ပါတာကိုကြားလိုက်တဲ့နည်းတစ်မျိုးနဲ့ပြောလို့နှုံးပွင့်ရမယ်အာထောက်ရမယ်စတာကိုသဘောပေါက်ပြီးသားဖြစ်ပါတယ်။ဒါကြောင့်သူသည်ခနာကလေးတွင်ပါပဲမေညာဖုန်ညာကိုရရှိပါတယ်။တရားများစွာအာထောက်မှုသောကမရာနာသရိယာပေါင်းများစွာနဲ့တွေ့ထိပြီးသောဒီတေဂာရမတွေဟာလေပဲ အနာမနတတိဆိုတဲ့စကလုံးတစ်ခုကိုကြားလိုက်ဒီနဲ့တပြိုင်နက်ဒါကိုပြလို့ရှုမှတ်ရမှစောအာရုံသိပြီသားပဲဟုတ်လားအဲ့ဒီတော့သဘောပေါက်တော့ဘုရင်သုံးနာမင်းကြီးလေဘဝဘုံများစွာကအပိဓမာကိုလဲလာသင်္ကြန်ဖူးဖြစ်ဒီအတွက်ကြောင့်သူကခဏလေးနဲ့တရားထူရရတော့တယ်ဦးဇင်တို့လည်းပဲစုတောင်းအားမှာပါရီဖယားသာသနာမှာဘုရားဟောတော်မူတဲ့အပိဓမာကြရားတွေကိုအတိုင်းအတာတစ်ခုအနေနဲ့မအားတဲ့ကြားလိုက်ကြားထေကအချိန်တစ်ခုယူပြီးတော့လဲလာသင်္ကြန်ခွင့်ရရှိလိုက်ပြီ အယျာပွင့်မှာသိခွင့်ရသောအမိမာတရားဒေသနာကိုငါတို့အခုလိုကြိုပန်းအားထောက်လျက်သည်တို့ကြောင့်ဘရင်သုဒ္ဓနာမင်းကြီးတို့မျက်မှောက်ပြုအပ်သောနိရောဓတေဆာမအာသင်္ဂတာတတ်ကိုသိဗာနာတတ်ကိုရရပါလို၏လို့အဲ့လိုဘရင်သုဒ္ဓနာမင်းကြီးစုတောင်းတဲ့တူသောစုတောင်းမျိုးကိုရအောင်စုတောင်းတယ်ပေါ့အမှန်တမ်းမှအရေးကြီးတယ်။ကို့မှာအရင်ညီရှိသားသည့်တို့ကြောင့်စုတောင်းလို့မရနိုင်ဘူးလားရတာပဲစုတောင်းတယ်ဒီလိုစုတောင်းတာလဲလို့ချင်းအဲ့ဒီကုသိုလ်စီအဲ့ဒီဘက်ကိုအဓိကဥတည်ပြီးတော့ အကျိုးပေးတော်မှာပဲအဲ့ဒီအကျိုးတရားကိုမရမရှင်ပဲလို့နင်းနေမှာမကုံခမ်းနိုင်ဘူးဟောပုဏ္ဏစာပိထိမှာပါတဲ့ဌာနသားတို့တချာလဲနိုးသောဘန္ဒသာတို့ဝဲကူလီနာသားတို့ပို့လေသူတို့တော့မှနော်တရိသံဘဝကဒီလို nabla ပြီးတော့စိတ်ကြည်လင်တဲ့အရှိန်ခါကာလမှာသုတေချ်ကြရတဲ့ပုံကိုယ်ဒီအဲ့ဒါနဲ့ပဲဘဝကူတဲ့အခါသုခတိဘဝဆိုရောက်သွားတယ်မိမိတို့အနေနဲ့ဒီဗုဒ္ဓမြတ်စွာသာသနာထဲမှာအမတန်လေးနဲ့လှပါရဲဆိုတဲ့ အကြောင်းကျိုးတွေကိုဖော်ပြထားတဲ့အပိဓိမတရားတွေကိုလ ీల ခွင့်ရရှိထားသည့်အတွက်ကြောင့်ဒီဓမ္မရမဏပီတီတေဟာကိုယ်တန်တမှာမကြမကြအမြင့်သာဝရထုံဝန်းတောင်းနေတဲ့ပြေပြီရုပ်မြင်ရယ်အမြင့်သာဝရထုံဝန်းထားတဲ့ကုသိုလ်မျိုးကိုပါလို့ခေါ်တော့ဓမ္မာနှုတ်တတိပါဝနာမရကောင်းမှုကုသိုလ်ကိုခေါ်တဲ့တရားကတရားထေးမှာအဲ့ဒီကုသိုလ်ကအမတန်မှစွမ်းအားထက်တယ်နော် တမနာရမနာပီတိနဲ့ရှင်သောကုသိုလ်မျိုးနဲ့ဘဝကူးသွားတဲ့ပုံပေါ်တိုင်းပုံပေါ်တိုင်းဒီအပေတကာပြိုက်တယ်အဲ့ဒီကုသိုလ်ကောင်းမှုမျိုးကိုဦးဇင်းတို့ဒီနေ့ရအောင်ယူရမှာဖြစ်ပါတယ်အကကပြေးပြီးသွားပြီလားသူအကုသိုလ်ကံဒီပြီးသွားပြီလားပြီးသွားပြီနော်ကဲဟိုဖဲကိုနောက်၅နာရီ7နာရီနောက်တော့တွားလေအောင်နော်ကျကဲကံအစီမံခန့်ခွဲမှုအပိုင်းကိုနေနေလောက်လေးလာကြည့်အောင်ဒီ31ပုံခန်းခန်းတားတွေရောအလုံးဖြိုက်ပါ lo cả vùng bá တကယ်ကိုဟောကောကျက်စရာတော့မလိုပါဘူးသဘောတရားပိုင်းကိုသိမှတ်အောင်เนาะအကကငရဲဘုံဆက်ပါငရဲဘုံတန်တာဘူလေးယူစေစရာရှိသောเออငရဲဘုံဆိုတာအကကငရဲရှိတဲ့ကိုသာတောင်းငရဲဘုံဆိုတာတဘုံလေးသာမဟုတ်ဘူးအဲ့ဒီမှာအကြည့်အငေးလေးလျှောက်ပြီးတော့ခွေးရအောင်ပါပေါ့เนาะလူပြေဆိုမတဏျာတင်းမှာမဟုတ်တာနိုင်ငံပေါ်များစွာပဲအဲ့ဒီလိုပဲဒီမှာလေးပဲငရဲဘုံမှာ ပုံမျိုးစားတရှိတယ်ငရဲ့သဘောမှန်သမျှကိုငရဲ့ဆိုတာပါဠိလောကပါတယ်နိရယလို့သုံးတယ်ငရဲ့ကဘာလဲနိရယပါပြင်းလို့နိငရဲ့ကိုနိရယလို့ခေါ်ရတာလည်းဆိုရင်ဒီကဖွင့်တာ natthi ayo attaro ida di nirayo အဲ့ဒါအဲ့ဒီပုံဌာနာ၌အဲ့ဒီပုံဌာနာဆိုတာငရဲ့ထရိသံပိတ္တာအသူရကေဆိုတဲ့အပေလေးဘုံမှာငရဲ့ဆိုတဲ့ပုံဌာနာ၌လို့ပြောတာ ayo attaro ပါရနှဲ့တဲ့ဝေကောင်းသောပဘုတ္တရာမှန်သမျှသည်အယောသူခေါ်ချမ်းသာခြင်းမှန်သမျှသည်နိုင်တီတစိုးတစီမှမရှိအဤတို့ကြောင့်နိရယနိရယမိငရဲ့ကိုဘာကြောင့်နိရယနိရယလို့ခေါ်ရတာလဲဆိုပါဠိမှာနိရယအဲ့ဒီကိုငရဲ့လို့ဘာသူကပြန်နိုင်မှာမသိဘူးဟောပါဠိကပါလဲနိရယနိရယနိရိနိရေဆိုရင်ရပဲလဲကောအပိုင်တည်းနိရိဒီတဲ့အဲ့ဒါကိုဟိုကလပိုင်လဲဆိုရင်နိရိဆိုတော့ นิรญาสระปาลีก็ไปตูรู้ว่าไอ้นี่ละไปมาบ่เนาะเอ้อห่าก็ดีกว่าบะเลยงเยซොบิจะเปลี่ยนได้เองเยอย่างตะโบก็ชั่นตาทุกข์ไม่ရှိแต่ปงฐานะก็ว่าละก็เนาะงเยบုံโหลขอได้เนี่ยคั่นตากูมากุตัวตะเซมะไม่ရှိတော့วุตัตตันกวนเอาတော့คั้นกูคั้นได้ยะนะงเยบုံย่อชี้ตัวได้ปุ๊กโกดิ่ได้จังဒီมานี้ๆละแซลันนี่ပြောมั้ยอุสานတော့ลุเปฐานะดิ အမဒန်ကောင်းတဲ့ဘုံဌာနာတဲ့ပန်ဝေကညာဖြစ်သောဘုံဌာနာလို့တိထာရဆရာဖွင့်ပြောတာဘုရားရဲ့အလိုသိတဲ့ရှေမဘုရားဟောတာဖွင့်ဆိုတယ်စကားလုံးကိုပြောမြှောက်သူကတိကောင်းတဲ့ဘုံဌာနာရှိတယ်ဒုဂတိစရာမကောင်းတဲ့ဘုံဌာနာမကောင်းတဲ့ဘုံဌာနာမှာငရေကဘုเจ้าဆရာကောင်းတာပေါ့နော်ကြံတဲ့တရိစ္ဆန်တို့ဆိုတာကလည်းလူပုံတွေမှသိနေကြတာသူကနေတိုးသေးတယ်နော်ဒီနိုင်ငံရောက်နေတဲ့တရိစ္ဆန်တွေဆိုပေါ်တော်ပူးမှအခွင့်ရေးတွေရှိတယ် కొన engagement အကြာတော့ခွင့်မရှိဘူး။ కొని အရဲစားအောင်ရနေသူတော့လိုက်ပြကြတယ်။ပြကြတာဥစဉ်သွားကြည့်။ဟောလွယ်လလပဲ။လူလာလည်းပဲသူတော့ခယူဆိုင်စီ။သူအခွင့်ရအပြည့်ဝရတာဟော။အဲ့တော့အခွင့်ရဆုံးရှုံးနေတာငရေနေနီးလို့ဖြစ်နေတယ်။ဒီမှာအဲ့တော့နတ္တိရောအေထာဒီနီးရောဘုရားလောင်းတို့ကြီးများကတုံ့ပြန်တာကလူပြေလောကမှာရောက်ရှိနေသောပုဂ္ဂိုလ်သည်နတ်ပြည်မြတ်မပြည်မှာရောက်ရှိနေသောပုဂ္ဂိုလ်သည်တန်လျင်တားတယ်။ ငရဲဘုံမှာရှိနေတဲ့ပုံကိုယ်တွေထဲဒါမှမပြောစရာမလိုဘူး။ဘာကြောင့်လဲ?ကုသိုလ်တရားတိုးပွားဆုံးနေရာဒီလူဘုံပဲတယ်။衲ပြမြန်မာပြည်သို့ရောက်ရှိသွားကြသောပုံကိုယ်တွေကလူဘဝတုန်းကသူတို့ကျောပန်းအရုခေတုကုသိုလ်ရိတ်္ခာတို့ကိုယူပြီးသွားကြတာ။ဟောဘုံဌာနတွေမှာသူတို့မရောက်ကြတော့။အဲဒီရိတ်္ခာတို့ကိုကုံဝေါပေါင်းကြတာ။ရိတ်္ခာကုံပြန်ဆင်းလာပါပဲ။နော်။အဲ့တော့ဒုက္ခလောကနာဘုံလို့ခေါ်တာ။ငရဲဘုံကြပြန်တော့လဲပဲ။ အမြဲတမ်းပူလောင်ပြီးတော့နေရတဲ့ဘုံဖြစ်တဲ့အတွက်ကြောင့်ဒုက္ခလောကရဟန်တသက်နေပီကျုံတရတဲ့ဘုံလို့ခေါ်တယ်။ဥပမာဘာနဲ့ပြလဲဆိုငရေဘုံဆိုတာပန်တွန့်ပန်ခွေးကြီးကိုမိဘုံထိထဲမှာချစ်ထားလိုပဲရတဲ့မှာချစ်တာအကြာကြီးမ ilang တို့လေဒီတိုင်းတည်းအရေးပြပြီးတော့နောက်ပိုင်းမှာပျောက်သွားတာပဲ။ညပြမြန်မာပြည်ဆိုရောက်ရှိတော့တဲ့ညပြမာတို့ရဲ့ခန္ဓာကိုယ်ကြပြန်တို့လည်းပဲအရိယာအဆင့်တို့မရောက်ဘူးဆိုရင်တော့ပါမပုတ္တစဉ်ဖြစ်နေရောက်သွားရင်တော့ ပါနဲ့သွားကြည့်လဲဆိုလို့ရှိရင်ရေထဲမှာနှိပ်ထားတဲ့ပံတုံးပံကဲကြီးလောပဲတဲ့ကြာတော့တန့်ရှိတဲ့ပြီးတော့ရေတိတ်စတာနည်းကုံသွားတာပဲတဲ့ပါတခုမှကုတ္တရေဟာမတော်ဘွားဘို့နော်ပါဒနာကရှိရင်တော့တိုးသေးပါယေပါဒနာမရှိဘူးဆိုရင်နှဲ့ပြနှဲ့ရောက်တာသူတို့မှာအဲ့ဒီရုက္ခဝေဒဥယျာဉ်အဲ့နန္ဒဝဥယျာဉ်ပေါ့နော်နန္ဒဝဥယျာဉ်လိမ့်ပါပဲအရှင်ကုံသွားကြတာရမြရတယ်ဒီတော့နှဲ့ပြမြန်မာပြည်ဆိုရောက်ရှိသွားကြတော့ 衲ติပြမာကြီးတွေကဒုက္ခလောကဒရိုင်နဲ့ပဲသူတို့စုံစေးည iyati တို့อย่างသူတို့ฐานะမှာကုသိုလ်မဖြစ်ဘူးအာယုံ၅ဘတ်ကာမကုန်တရားတွေနဲ့ပြုံးွေးပြီးတော့လူ့ပြည်ကပါတော့တဲ့ရိခါတို့ကုန်ရယ်ပြန်ပြီးအောက်ကြတယ်ငရေပြန်ရောက်ရှိသွားကြကုန်တော့ငရေသားတွေမှာလည်းအများတော့ပူလောင် ủi နေတီတို့อย่างကုသိုလ်အာယုံဆိုတာတစ်စက်မှမတူဘူးအထက်ကလည်းမကောင်းဘူးအောက်ကလည်းမကောင်းဘူးလူ့ဘုံကြားတဲ့ခါမှာတော့အဲ့လိုမဟုတ်ဘူးတဲ့ရှမ်းဆန်းရရောရှမ်းသာရောအမျိုးဆုံးကြုံတွေ့ရသည့်တို့တော့ ဆိုင်နေ tion တဲ့ခါမှာပန်ဝေကညာဖြစ်တယ်။ဟုတ်လား။ရှမ်းသားနဲ့တွေ့တဲ့အခါတည်းပဲပန်ဝေကညာယူလို့ရတယ်။လူပြေကြတဲ့ခါမှာကုသို့တရားတွေတိုးပွားပါတယ်တဲ့။ဥပမာပြထားတာကပန်တွန်းပန်ခဲကြီးတကူရေထဲမှာကြီးအငြိမ်းအငြိမ်းနှိုက်ထားလျင်လည်းပန်ကြီးတွေတက်ပြီးတော့မအားတစ်ခုမှလူုံဆောင်ဖြစ်မလား။မိင်းသေးမှာပြဖို့တော့ပြန်တော့လေမိတိတ်စားပြီးတော့လူုံဆောင်ပါတော့မှဖြစ်မလားပဲနဲ့ပျောက်ွေသွားတယ်။လူပုံုံတွေမှာရှိနေတဲ့ လူဒန်းစားတွေကြားတဲ့အခါမှာတော့ပါနဲ့အသွတ်တူလဲဆိုရင်ဒုက္ခလောကတိုင်းနဲ့တမျိုး၊ဒုက္ခလောကတိုင်းနဲ့တမျိုးနှစ်မျိုးရှိသည့်အတွက်ကြောင့်ပေပေသမတဥတျာစီပန်းလုံးပန်ခဲကြီးကိုမိဖောက်လိုက်ပေပေါ်မှာတင်ထူလိုက်ရေနှိုက်လိုက်ပြီမှတခါမိဖုံလဲပေပေါ်မှာတင်လိုက်ရေနှိုက်လိုက်စသည်ဖြင့်မိတလေးရေတလေးပေပေါ်တလေးအဲ့ဒီလိုထူလိုက်တဲ့အခါမှာလူသားတွေရဲ့အသွုံအဆောင်ပေါ့ပြတို့ဒယွန်းတို့ဒါတို့ဖြစ်လာပါတယ်တဲ့။အဲကြောင်လူပြေလောကမှာရှိနေတဲ့ပုံကူရီဟာဒုက္ခလောကတိုင်းနဲ့ကျုံလိုက် ဒုက္ခလောကရနဲ့ကျုံလိုက်။တန်ဝေကညာရလိုက်။ဒုက္ခကမှာညလုံးပြအောင်ကုသတရားတွေပွားလိုက်ဆိုတော့ဘာဖြစ်နေလဲ။ကုသရိုက်ခါထုတ်ကိုရရှိနေတဲ့ပုံဌာနာသည်လူ့ဘုံလောကပဲဖြစ်တယ်။ဒါကြောင့်ရရှိကြတဲ့ဘောဝကိုတန်ဝေကညာနဲ့အသိဉာဏ်ထုတ်ပြီးတော့ကုသရိုက်ခါထုတ်ကိုဉာဏ်များကြီးရအောင်ယူမတကေမနုဿသာဘောဝထုံတို့ဖြစ်မြင်ဆိုတဲ့အကြောင်းတိက္ခာမှာအကောင်ဖွင့်ထားတယ်။နောက်တစ်ခုရှင်းကျင်တာကအပေလေးပုံတဲ့။င اية ရော တရိဆိုင်ရောပိတာရောအသူရကေရောဒီလေပုံလုံးကိုပေါင်းပြီးမှပါလို့သတ်မှတ်တာအပယအပေးလို့ပါပြင်းလို့အပေးလို့ခေါ်ရတာလဲဆိုပုံညပါမတာအရာရေပုံရင်အပ္ပဂရတိပါရောငရေ ਨੇ အတူတူပဲပုံညသာမဏေကောင်းမှုလောသမှုအသောအရာရှင်းသာမှာရေပုံရင်များတာအဖြစ်အပ္ပဂရတော့ကင်းသောပုံဌာဏဟာပါရောအပေးအပေးဆိုတာကကုသိုလ်ဆိုတဲ့ဘာလဲရှင်းသာဒုက္ခမှာများတာအချင်း กินနေတဲ့ဘုံဌာနာကိုအပေဘုံလို့ခေါ်တယ်အဲ့ဒါရှင်သာကင်းတဲ့ဘုံဌာနာအဲ့ဒီတိမ်ငရဲရောတိရစ္ဆာန်ရောပိတ္တာရောအသူရကေရောအကုန်လုံးပါတယ်ရေဘုံယင်နာဆိုတဲ့စကလုံးကတခြားကိုပြောတာမဟုတ်ဘူးတိရစ္ဆာန်ဘုံရောက်တဲ့ပုဂ္ဂိုလ်အဲ့တိရစ္ဆာန်ဘုံရောက်သွားတဲ့တိရစ္ဆာန်နေကြတဲ့အခါမှာသူတို့ရဲ့အတိတ်ဘဝအပရာပရိယကောင်းမှုကုသိုလ်ကံအထောက်အပံ့ပေးလိုက်လို့စာယင်တောင်းရင်နေရင်ထိုင်ရင်အခက်ကြီးမရှိတဲ့နေရဌာနာကိုရောက်ရင်တော့သူတို့ရဲ့စိတ်တရား yunyen ကြံ့ကြိုးတဲ့စိတ်မဖြစ်ဘူး အစညီငယ်ရောင်းနေနဲ့ခွေးတယ်သောသားမဖြစ်ဘူးထင်မရဲ့နော်စာဝရနေအဆိုင်ပြနေကြတာကိုကြိုးနေရကြအဲ့အရာတွေကစားပြီးတော့ပါသေးတယ်နော်ပဝန့်ကျင်အလျောစာဒီစိတ်တက်ဒီရုံရင်ကြမ်းကြုတ်သွားတယ်ဆိုတဲ့အကြောင်းကိုဒီသုလကံမဝိဉာဏ်ကတုတ်တန်ကြားတဲ့အခါအကုန်လုံးပါလာတယ်ဒါကြောင့်တရိဆန်မျိုးစာထဲမှာသောသားအာကြီးတဲ့တရိဆန်သောသားအာမကြီးသောတရိဆန်အဲ့လိုနှစ်ပိုင်းခွဲရတယ်ကြံတဲ့ဉာဏ်မှာလေအာကုသို့သောအာကြီးသောတရိဆန်အာကုသို့သောအာမကြီးသောတရိဆန်နှစ်မျိုးထီမှာ တကယ်အပ္ပရာပရိယကောင်မကုသိုလ်ကံထောက်ပံ့ယက်ရှိလာသောတရိသံမြင်သည့်အနိကဆုံကုသိုလ်အကုသိုလ်စိုးကပရိသတ်နဲ့ကြိုးပဲ့လိုက်လို့သာတရိသံဖြစ်သွေရပါပဲ။သူတို့တို့တွေဟာတကယ်သူတို့ကောင်အညီသားမှာလာပြီးတော့ဖြစ်လို့ရှိရင်သူတို့တို့ဖြစ်မှာလေ။စိတ်တိုင်းတယ်။နုံညာပြီးတော့ကုသိုလ်အရှင်ဝါကအပ္ပရာပရိယကောင်မကုသိုလ်ကံပြန်ပြီးတော့လူပြေတော့တွန်းပေါ်လိုက်တယ်။အဲ့လိုမှမဟုတ်ဘဲနဲ့တကယ်အပ္ပရာပရိယကောင်မကုသိုလ်ကံကလည်းပဲထောက်ပံ့အာနေနေတယ်။ ဆိုရင်တော့သူတို့တတိယဘေလိုနီယာမျိုးမှများတာဖြင့်ရောက်တဲ့တရိတ်ဆိုင်ရှင်တူပဲမဲ့အဂုသို့တိုးပေါ်အောင်နေရတဲ့နေရဌာနမျိုးမှာပဲရောက်နေကြတယ်ဒုက္ခလောကရဟန်းတွေပဲဂျုံရတယ်ဘောဆရာပေါ့ဆရာအကုန်လုံးအခေကြီးနဲ့ဂျုံကြရတယ်မြန်မာနိုင်ငံဆိုတော့ကုသကောင်းမှုအထောက်ကပါတဲ့ဒါနကောင်းမှုပါတဲ့ပုဂ္ဂိုလ်များခွေးဖြစ်ရင်လည်းဘုန်းကြီးကြောင့်မှခွေးဖြစ်တယ်လို့အော်မင်းရမှာအဲလိုများများစားရတယ်အဝစားရတယ်နော်အဲ့လိုမှမဟုတ်ဘူးစခွေးလေခွင်းလည်နေဖြစ်နေရတာအဲ့ဒီပုံစံမျိုးတွေ ဒါတော့ကမ္မနိယဘာသဘောတရားရဥစဉ်တကတိတီကြာဖွင့်နေတာအကောင်တော့ပြန်ကြည့်ရတယ်။အဲဒီတော့ဆင်ငရေဘုံကဏ္ဍပြီးကြဆိုဟောငရေကြီးချိန်တကကတော့ရှောက်ပြောနေလည်းမထူးဘူးကိုယ့်ဟာကိုဖတ်သွားလို့ရတယ်။ဟုတ်လား။ငရေကြီးချိန်တကိုကောင်းစင်လာပဲဖတ်နေမှာသင်ဇီဝငရေရဲ့နောက်ဟောပဲနောက်တစ်မျက်နှာ နာလေ။အဲ။နာဘူးလား။ဟုတ်ကဲ့။ပြီးသွားပြီလား။ပြီးပါပြီ။အဲ့ဒါဘာလို့ခေါ်တော့ငရဲ့ကြီးရှိထားလို့ခေါ်တယ်။အဲ့ဒါမှအဝေးကြီးငရဲ့ကြာသွားတဲ့ပုံကိုယ်ကြီးရဲ့အမျိုးအစားကဘယ်လိုပုံကိုယ်လဲဆိုတော့အောက်ဝင်လှမ်းကြည့်လိုက်မှကြာခံရသူများ။အော်မပီးသေးဘူးလား။ဟောနေဦးလို့ဟောပဲဆမ်းပြေတာမရောက်သေးဘူး။ရောက်ပါပြီလား။အဝေးကြီးရောက်ပြီလား။ရောက်ပါပြီ။ ပါဘာဘူးစားစားပြောတာပါလေနော်ကြိုင်ဖားဘာအဝိဇ္ဇငရဲကစားဖားလဲအဝိဇ္ဇငရဲ သဘေအဲ့ဒါအထုသတိထားမှာနော်အမိတ်တဲ့ပုံကိုယ်တွေပြောသွားမှာအဝိဇ္ဇအဖေးတတ်တဲ့ပုံကိုယ်တွေရဟန္တာတတ်တဲ့ပုံကိုယ်တွေသင်္ခါသင်္ခွေအောင်ပြုလို့တဲ့ပုံကိုယ်တွေဖရာသွေးစဉ်အောင်သွေးစဉ်တရားလုတ်တဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေအားလုံးဟာအဝိဇ္ဇတွေ့ပါလေလက်မှတ်ယူပြီးတော့ပုံကိုယ်လို့သူကဒီနေ့သတ်မှိုက်တာနောက်ထဲမှာလဲကျန်တဲ့ငရေတွေကိုလေးပြုသူတ္တဖြစ်အောင်ကိုယ့်ဟာကိုယ်ရှောက်ပြီးတော့ဖတ်ကိုဖတ်ထားမှာမပိုင်းလို့မဖြစ်ဘူးအဲ့ဒီအချိန်မှာ ကိုကပေပုံကြောက်ရောင်းတယ်လေကိုယ့်ရဲ့အမူအရတဲ့စတာအဲ့ဒီမှာထိပ်ပြထားတာဒါကသားမန်ရိုးရွဖတ်ရင်လေပဲပါလဲနားလေနိုင်တယ်နော်အမျာမီခိုးတဲ့အနေထင်ရတိတ်တာအိမ်ရည်တွင်စရိုက်တစောင်းမန်ဒစတီကိုမိချိုဖြစ်စီတဲ့ပုံကိုယ်တွေနော်ဒီနေရာကနေပြီးတော့ပါစီမကိန့်တဲ့မလွက်ဘူးဆိုပြီးတော့ဘုရားစည်တီကိုဖြစ်စီတာတဲ့အဲ့ဒါဒီအာလုံးကပေထင်းသွွားတော့တာပနာထေသွွားတယ်ဟုတ်လားအဲ့ဒါဒီကစားပြီးတော့နော် ကဲကြံတဲ့ဟာတွေကတော့ကိုဝကုတ်တာဖတ်ပြီးတော့ဖိုင်နေနေပြီအွန်လိုင်းထဲမှာပဲကြံလိုက်မှာဒီထဲဖိုင်နေနေသီးပါတယ်ကဲအဲ့ ra ပြီးတော့ဘေဘုံသွားမှာတော့တရိုက်ဆန်ဘုံဖတ်ပါတရိုက်ဆန်ဘုံ အဲဒီမှာဒီမှာကြရေးထားလေဖီလာကန့်လံပွားတတ်ဒီအတွက်ကြတရိစ္ဆာနော်သူတော်သွားမသွားနေကြနော်လေးပဲထားပြီးတော့ဖီလာကန့်လံပြီးသွားတယ်အဲလိုပဲဘဝတစ်ခုမှာဖီလာကန့်လံပွားနေတယ်လူတန်းစားတွေမှန်သမြလူတရိစ္ဆာဟဟဟလာမမှာသွားပါပြောင်ပြောင်သွားပါကန့်လံမသွားပါနေကန့်လံသွားရင်လူတရိစ္ဆာဖြစ်သွားမယ်တတိပိစာတန်းနေတွေ့ခေါောင်းနေပါဠိကတော့ တိရောအန်ဇိတာကတာဝဋိတာတိတိရေသနာတိရောအန်ဇန်တီတိရေသနာအဲ့ဒါတိရေသနာဝိယာတိတရေသနာတိရေသနာဝိယတရေသံနေတူအီဒီရောကြောင့်တရေသံတရေသံမြေတရေသံနေတူတဲ့လူတန်းစားတွေနော်ဥစံတော့ဟောလုံကအေးလုံကစာတွေဖိုက်မှုတယ်ဒါမနုဿပေဒ်ဗေဒ်ပွေးတယ်ကိုယူထားတဲ့ပုဂ္ဂိုလ်တချို့တိုင်မှာမနုဿကျော်ဝဲန်ဆိုပြီးတော့ဟောလုံကဆောင်းပါးတွေရေးတယ်ပြန်စဉးကြမနုဿကျော်ဝဲဆိုသူနခကျော်ဝဲမြန်ရှိသေးလားမသိဘူးလို့သူနခဆိုတော့ပါတယ် မပြောတော့ပါမြန်မာလေရရင်သွားမှဆုံးလို့အဲဟုတ်ပြီအဲ့တော့ဟောကတော့ဒီတိုင်းပေါ့အမိခံထားတဲ့ပုံစံດີနော်ဒီတော့တရိတ်ဆန်းဆိုတာကဖီလာကန့်လပွားတတ်သူလို့ခေါ်တယ်ဒီမှာလောကဏီတိစကလုံးနဲ့အပိဓမ္မစကလုံးကမတူဘူးလောကဏီတိသုတ်တံမင်ကယူထားတာကဘောဇနာမေတုနာနေတာဘောဇနာစာခြင်း မေတုနာမေတုံမီကိုရှင်နိဒာအိပ်ပြိုရှင်ဘောဇနမေတုနာနိဒာကောဏီပေါ်သေးပြီဝိစတိတဲ့ကောဏီစတာပါလဲကောနာစတာနွားပေါ်တာဆိုတာလူဟာလားဘောဇနံစာခြင်းဆိုတဲ့သဘောတရားနိဒာအိပ်ခြင်းဆိုတဲ့သဘောတရားမေတုနာမေတုံမီဝေရှင်ဆိုတဲ့သဘောတရားဒီသဘောတရားအကြိမ်သုံးမျိုးဒီကောဏီပြီနွားဒရယ်စံနေ၎င်းပေါ်သေးပြီလူယောက်ျား၌၎င်းလူတို့၌၎င်းပို့ ဝိဇ္ဇာဒီအမှန်တကယ်ရှိတယ်။ဝိဇ္ဇာဝိသိသောပောဒသတာတဟိနောကောဓမဘုေအသိဉာဏ်အကြောင်းအစကိုခွဲခြားသိဖြာသိမြင်တတ်သောတနည်းကုသိုလ်နဲ့အကုသိုလ်ကိုခွဲခြားသိဖြာသိမြင်တတ်သောတနည်းအပြစ်ရှိတာနဲ့မရှိတာကိုခွဲခြားသိသိဖြာသိမြင်တတ်သောတနည်းအကျောင်းဟုတ်တာနဲ့ခွဲခြားသိတတ်သောဉာဏ်ပညာတစ်ခုတည်းသာလည်းရန်လူကထိဋ္ဌိဆံတဲ့ထုတယ်အဲ့ဒီအသိဉာဏ်ကဲမရင်တော့အဲ့ဒီဘက်ကိုပါလဲလူတရိษ္ဆန်လို့ခေါ်တယ်နော် အရာကလောက nitride ဆရာကြီးပြောတာအဘိဓမ္မာသဘောတရားအရကတော့အခုပြောထားတဲ့အတိုင်းပဲဟုတ်လားဖီလာကန့်လသွားတတ်တယ်ဆိုတာကမှန်ကန်သောလမ်းကြောင်း회ကိုဖြောင်းဖြောင်းမမသွားပေးနဲ့ကန့်လသွားနေတဲ့ပုံစံတွေเนาะစာထေးမှာမောဂပုရိတာတဲ့ဒီလိုသုံးထားတာဥဒ္ဒယီလို့ပုဂ္ဂိုလ်လို့ပြောတာငါဖျက်ဒီဟူသာလမ်းညွှန်မှုပုဂ္ဂိုလ်တဘာရှိနေပါလေ။နေဆိုင်နေတဲ့ငါဖျက်ရဲ့အဆုံးမှာဩဝါဒကို နေဆိုင်နေတဲ့나유ရပါနေရပါလေမှန်မှန်ကန်ကန်လမ်းကြောင်းကိုဖြောင်းဖြောင်းတန်းနေတာမသွားဘဲနဲ့အမြဲတမ်းဘာလို့လဲတော့သွေထိုးသွားနေတယ်အဲ့ဒါကြတဲ့အခါမှာယဟန်တရိသန်ဖြစ်သွားရောနော်အဲ့လိုမျိုးတွေတရိသန်လို့ဖီလာကန်းလာသွားတဲ့ပုံကိုမှန်သည်မှာကုသလမ်းကြောင်းကိုမှန်မှန်ကန်ကန်မသွားဘဲနဲ့အကုသဘက်ကိုသွေထိုးတဲ့ပုံကိုဟာတယ်ဒါလူတရိသန်ဆိုတဲ့ပုံလမ်းမျိုးတွေနော်အဲ့လိုသုံးတာတယ်ဒါပြီးဒီမှာသကလုံးရသူတို့ကောင်းလက္ခဏာဖက်ကိုပြည့်စုံစေဖို့အတွက်ဗုဒ္ဓကဤဥပမာမြောင်များစွာဖြင့် ဟုတ်ကြညွှန်ပြထားတဲ့သုတ်တန်တွေရှိတယ်အဲ့ဒါဒီတိရိသနာစတဲ့ပုံတွေပတ်သက်ပြီးတော့နောက်တစ်ခုဆက်ပါပိတာဘုံပိတာဘုံ ဘီဂိုင်ပိတ္တအမျိုးသားကပုတ္တရာအနေနဲ့မအမြတ်တန်ပြေးဝေလို့ရတာကဒီပိတ္တဘုံဘဝအပေလေးဘုံထဲမှာပိတ္တဘုံဘဝကိုရောက်ရှိနေသောပိတ္တအမျိုးသားကိုတာလေးဒီဘဝကကိုလှောက်ထရတဲ့ကုသိုလ်ကောင်းမှုရပ်ဖို့ဘာကကိုအမြတ်တန်ပြေးဝေလို့သူတို့ရရတယ်။ဟောတရိတ်ဆန်ဘုံဘဝရောက်နေတဲ့ပုဂ္ဂိုလ်တွေကမရာဘူး။ဒီဘဝကသူတို့တွေရင်းညွှန်းပြီးတော့ရောက်နေဥပမာဒီဘဝကကိုရဲ့ဆွေတွေမျိုးတွေနေပတ်သက်ပြီးတော့ အမြတ်တန်ပြေွေတဲ့အခါမှာအပေလေးပုံမှာပိတ္တာဘုံဘွားကိုရောက်ရှိနေသောပုဂ္ဂိုလ်အတွက်သားလည်းအကျိုးတရားမျိုးရှိတယ်ဒါအရောင်မှပိတ္တာအလုံးမှမဟုတ်ဘူးเนาะဝေမာနိကပိတ္တာဆိုတဲ့သူတော်ဘာပြေွေအမြတ်တန်ပြေွေမှသာရင်စားွေတောက်ွေပြည့်စုံနေတဲ့ပိတ္တာမျိုးသားကိုနောက်ပါဠိတမျိုးကြတဲ့ကဝေမာနိကပိတ္တာလို့သုံးတယ်ဒီထင်းမှာတော့သုတ်ပါထေယသတာပါဌိကဝေကပါဠိတော်သုံးစုံကြမှာနောက်ဆုံးကျမ်းအဲ့ဒီကျမ်းထင်းမှာလာတော့ပိတ္တာမျိုးသားကိုဖော်ပြထားတာဒီလိုပိတ္တာမျိုးသားနဲ့ပတ်သက်ပြီးတော့နေနေလဥစဉ်ပြောခြင်းသေးတယ် ပိတ္တမရောက်ပြီအသူရကေရင်ဖတ်ခိုင်းလိုက်မယ်ပြီးမှပိတ္တပြန်ပြောမယ်နော်အဲအသူရကေပုံဖတ်လိုက်ပါအောင်အသူရကေသတိမဘုံတိတာမရှိတောမို့ကျစ်စားရပိဒါများပြီအသူရကေဘုံဖြစ်သည်အသူရကေမျိုးမှာနတ်သူရာပိဋ္တမျိုးသူရာဖြစ်သည်ဟဲ့သူကနတ်သူရာလို့တစ်မျိုးပိတ္တသူရာလို့တစ်မျိုးအခုအမြတ်တန်ပြေးဝင်လို့ရတယ်ပိတ္တမျိုးစားကြောင့်နေနေလို့မပြောမယ် ဒီပါရဂနာပြောရရင်ဝေဠုဝန်เจ้าโตကြီးရေဆက်ชะตุงกะปะย ен บิหมิธาระเมญะปพาวังกาสุเหงမျိုးฮองเตปิตตะบพะวะมาเบาะละจ๋า90เนตะกะบาดิตีพะยา vartheta นากะตวันเก้อตะ90ตะกะบาอะเทศกะพุทธะสอมีสีตอพะยาทะสุปวนเกดิปะย ен บิหมิธาระเนตะวะจั่นเดสวยหลุမျိုးรอดิกุโตกามุอะหลุลุจ๋าเดอะไรเทมมาปาลุถะไลเลซอโรชีเย နောင်နေဖခင်မှုသာသင်္ကားတို့ရှင်သူမြတ်တွေကိုကတ်ရအောင်ဆိုပြီးတော့အဲ့ဒီမှာအလုတ်သမားတွေရောတို့မျိုးတို့တွေညမှာသူတို့ပြိုွဲစားကြအောင်ကြပါတယ်ပြိုွဲစားကြတော့စားဆရာတောက်ဆရာတီးသန်းတွေရှင်းထားတာမရှိတော့ဖခင်မှုသာသင်္ကားတို့ရှင်သူမြတ်တွေကတ်ဖို့တို့တွေမိမိသาราတို့ဖွေကရှင်းပြုတ်ထားတဲ့ဟာမှန်သူမြတ်ကိုဖားလဲအကောင်လုံးယူစားပြီးတော့အဲ့ညကြာနောက်ညကြာဖခင်ဆွမ်းကစားရမရှိတော့ဘူးเนาะအဲ့ဒီလောဖခင်အတွက်စက်ကလှူဒန်းထားတာကိုဖခင်မသုံးဆောင်ဘူးငါသိမြီ တခါရတယ်နဲ့ယူပြီးတော့သုံးသွားခဲ့တဲ့အဲ့ဒီအာဟုသောဆိုရောကြောင့်သူတို့တွေမဖြစ်ကြတော့ပိတ္တဘဝမှာဘယ်လောက်ကြာသွားလဲဆိုရင်60တက္ကပါဆိုတွေ့ကြလိုက်ဒီဖယားဒီဘဒကဘာမှာကိုပဲဖယားပဲသူဆွပွင့်သွားပြီလားအလုံးလေးစုပွင့်ခဲ့ဟုတ်လားလေးစုပွင့်ခဲ့ပြီအဲ့တော့ဒီဘဒကဘာသားမှာခိုးရှိကပါလေကဘာပေါင်း60တက္ကပါတိတိကြအဲ့ဒီ60တဝါအထက်ကဘုသဖယားရှင်သာသနာမှာအဲ့ဒီအလှကြီးလောက်ခဲ့တုံးက ပိတ္တဘုံဘွားကိုရောက်ရှိသွားကြတဲ့ပုဂ္ဂိုလ်တရားတိဖုယပါဒနာမိမိသာရမင်းကြီးစဝေလုံဝန်ចောင်းတော်ကြီးကိုရေဆက်ရှာတယ်မစာရမတော်ရငှက်ပြဲနေဘောရမှာပဲစာလုံးဘွဲတဲ့စားနေရတယ်အဲ့တော့စာလံကတော့ဝေလုံဝန်ဥယျာဉ်တော်ကြီးចောင်းတော်ကြီးရေဆက်ရှာတဲ့အချိန်မှာဗြဟ္မယုသာရမင်းကပီတိတရားလွှမ်းမိုးပြီးတော့တိုက်ပြောနေတယ်ပျော်ရွှင်နေတယ်။ဟောကာပိတ္တတွေကမျောလင်းရှဲက ငါတို့ကိုယ်စတဲ့ကဘာတိုင်တိုင်တခါမှငါတို့ကိုယဉ်ညွှတ်ပြီးတော့ကုသိုလ်ကောင်းမှုအလှူပေးမယ့်ပုံက္ကိုမရှိဘူး။ငါတို့ဆွေတော်မျိုးတော်တွေကပယင်ပြိလာပြီဟဲ့။ပယင်ပြိလာတော့တူတမ်းပေးပုံက္ကိုကလည်းလူကံပုံက္ကိုကလည်းဖယားရှင်။ဒီဖယားမူသားသင်္ဃာတော်ရှင်သူမြတ်တို့ကိုဝေလူဝန်ဥယျံကြီးနဲ့ဝေလူဝန်ចောင်းတော်ကြီးကိုဆောက်လုပ်လှူတမ်းတဲ့အချိန်မှာငါတို့ကတတိယပြီးတော့ဒီတခါတော့မိမိသာရအမ ్య ဒန်ပေးဝေတံကောင်းရဲ့ဒီအချိန်မှာငါတို့ဝမ်းမြောက်ဝမ်းသာဘာတို့ခေါ်ပြီးတော့ဟောဒီပိတ္တဘဝကနေပြီးတော့ကြွလာအောင် မတော်တာတွေ့ခုံးမဲအလုံးပြေဆုံးသွားဟုတ်ပေါ့နတ်ဘဝရောက်သွားအဲ့လိုမျိုးလမ်းချင်းဆောင်းလေတကယ်တော့ဘုရားမြင်းဒါရကဝမ်းမြောက်ဝမ်းသာပြည့်ပြီးတော့အမြတ်တမ်းမပေးဝင်လိုက်ဘူးเนาะအမြတ်တမ်းမပေးဝင်ဘူးပဋိဒါနာသူ့ကိုမလုပ်လိုက်ဘူးပေါ့เนาะအလူကတော့ပြေးလိုက်တယ်အမြတ်တမ်းမပေးဝင်လိုက်သည်အတွက်ကြောင့်သူရဲဆွေးတို့မျိုးတို့တွေကမျိုးလမ်းချင်းမပြည့်ဘူးမရဘူးပေါ့မရတော့ညနန်းတို့ဘာလာပြီးတော့စံတထုတ်ပို့ရတယ်စံတပြရတယ်ပေါ့เนาะစံတပြရတယ် ဖញ្ញမိသားရာကြီးအဲ့လိုမရဘူး၆လန့်ရတယ်ဗောခင်ဗျပြောအဲ့ဒါနဲ့ပြိမိသားရာကြီးညာအဲ့မရတော့နောက်နေဖရာထံကိုအစိုးထတောက်ချလာတယ်မြတ်စွာဘုရားတပည့်တော်ညာအဲ့တဲ့ခါတ냐လုံးအဲ့လိုမရဘူးဒီတိုင်းပဲကြုံတွေ့ရပါတယ်ဒါဘာကြောင့်လဲဘာသဘောလဲဆိုတဲ့အခါမှာဖခင်ကပြန်ပြီးတော့ဒီဝတ္ထုเจ้าတွေကိုပြန်ပြောတယ်အဲ့ဒီညာအဲ့မရအောင်ဒုက္ခပေးနေတဲ့အကောင်အကောင်တွေကတခြားဘုက္ခုမဟုတ်ဘူးသန့်ရဲ့ဆွေတွေမျိုးတွေတွေတဲ့အားလုံးဆွေမျိုးတွေပဲ ဘုရားပြည့်ရှင်တာသနာမှာဒီတိုင်းဒီတိုင်းသူတို့ကြင့်ဖြုပြုကြံခဲ့မှုတဲ့အာကုဘုကံဆိုရိုးတွေကြောင့်ဒီဘဝတိုင်အောင်မကြွမလော်ဖြစ်နေတယ်သင်္ထန်မှအနောက်ရှင်းပေးဖို့အတွက်မဟုတ်ဘူးအမြတ်တန်ကိုလိုချင်လို့ပါဆိုမှဘယံဘိဇာရာကသူ့လူထားတဲ့အလူတို့ပြန်ပြီးတော့ဗါလဲရေရဆက်ရှအမြတ်တန်ပေးွေရတယ်အဲကြောင့်မှသူတို့အာလုံးသူကတိဘုံဘဝဆိုကျွတ်တန်ဝင်တော့ကြတယ်ဆိုလိုတာကကိုယ်ကတာသနာနဲ့ကြုံကြိုက်ပြီးတော့ ရနနာသုံးပါးကိုလက်ကျင်ရတဲ့ကာနဲ့ကံရဲ့ကျိုးတရားကိုလေယုံကြည်တတ်တယ်အဲ့ဒီလိုကာမကာမဖလားတတ်တရားတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တရားပုကုသိုလ်ကောင်းမှုအလုလုပ်တဲ့ကံမှာဘယ်တော့မှအမှတ်တမဲ့မလုံးနဲ့ဘဝဟောင်းကကိုယ်မှာတိုးစားခဲ့ဘူးသောဆွေဟောင်းမြို့ဟောင်းမင်းဟောင်းဖားဟောင်းကျေးသူရှင်တွေကအမျှတံပြေဝေမှသာစားရမယ့်ဘုံဘဝမှာရောက်ရှိပြီးတော့ကတိ၅ပါးမှာပို့လေနော်အမျှတံပြေဝေရမယ့်ဘုံဘဝမှာရောက်ရှိနေရတော့ဆွေဟောင်းမျိုးရနေမြောင်းမြောင်းစွာရှိတယ် အဲ့ဒီပုံစံတွေကလည်းပဲမျိုးလဲရှက်နေမြောင်မြားစွာနဲ့စောင့်ဆိုင်နေကြရရှိပဲဦးစင်းတို့တာမန်ပဂတိမျက်စီပြမမြင်နိုင်ပါဘူးဒါတွေအားလုံးကိုလေကိုယ်ကတာဝန်အားနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုလုပ်တဲ့ကဆွမ်းတော်စွမ်းပဲလောင်းလောင်းကျန်တဲ့ကုသိုလ်ကောင်းမှုပါပဲလုပ်လို့ကိုလှူထားတဲ့ဒါနကောင်းမှုကုသိုလ်ရဲ့ဖူပါကားကိုပါလို့ပြရမှာတော့အမြတ်တန်ပြေွေရမယ်အမြတ်တန်ပြေွေတဲ့အခါမှာလက်ရှိဘဝမှာမိဖပိုးဘဝတိုးဆိုင်ခေဘုသောပုံကိုယ်ကိုသက်သက်ကိုသရယေຊုပြီးတော့မဟုတ်ပဲနဲ့ဘဝဟောင်းက ဆွေမျိုးတို့သာကိဘူးသာဂတိဟောင်းငါးပါးမှာသင်္ချာရှိကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းပေါင်းကျေးဇူးရှင်ပေါင်းတို့ကိုလေကျွန်တော်လှူတန်းထားတဲ့ဒါနာကောင်မှုကုသိုလ်ရဲ့ဖိုပါကအမြတ်တပြေးွေပါဤလို့ဒီဇာကတခွန်းတို့အမြေသာပဋိဒါနာကုသိုလ်အနေနဲ့ပွားများကြကိုအားထုတ်လိုက်ပါဒါကနောက်ထပ်ပြိဿမကုံပါဘူးနော်ကုသိုလ်တမျိုးထပ်တိုးတယ်ဘောပဲကလည်းပဲရသင်ရာတွေတဲ့ဖိုပါကကိုရသောတယ်ဒါတွေကအမြတ်တပြေးွေတဲ့အခါအမှန်တမှအရေးကြီးတယ်ဒါကငရဲတစ္ဆန်ပြစ်တာ အတူရကေနဲ့ပတ်သက်ပြီးတော့ပေလေးပုံကနေပြီပြီ၊ gain ကမ္မတုက္ကရီသွားလို့မရတော့အရှင်နောက်ကျသွားပြီဟုတ်လား။အဲဒါကြောင့်သုံးဆေတဘုံထေမှာငရဲတရစ္ဆာန်ပိတ္တအတူရကေဆိုတဲ့အပေလေးပုံတိုင်အောင်တန်ကြလရတော့ကောင်းမှုကုသိုလ်ကံစေနာဖြာဖြာဝါရကြောင့်ဘုရားစိုက်တော်အရိယာသူတော်ကောင်းတို့မြတ်မပြုအပ်သောနေရွဒာတေဆာမအာသင်္ကရာတနဲ့ဘန့်ရွှေပြမြသောလူကူရှန့်တာတော့အကျံပရိပဒါလျှင်မြန်ထက်မြတ်သောတိညာဤတန်တုံဒအာဒီဘိုရီညာတို့ပြန်ကိုစီကောငါရရပါလိုဤရရပါလိုသောဟူ၍ ဆုဒ္ဓံပတ္တနာပြုနိုင်ကြစေကုန်ရာသီ